မင်္ဂလာပါရှင် Audio Box မြန်မာ YouTube Channel ရနေ့ပြန်လည်ကြိုဆိုပါရရှင်နေ့စဉ်နေ့တိုင်းမှာစိတ်ဝင်စားဖို့ကောင်းတဲ့ဇလံကောင်းတွေကိုရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှာဆိုရင်လေစာရေးဆရာမင်းမြတ်သူရာရဲ့ကြာပန်းမာလာဇလံကိုအစအဆုံးတင်ဆက်မှာဖြစ်ပါတယ်တင်ဆက်မှုမစခင်မှာ Channel ကို Like and Subscribe လုပ်ပြီးဖို့တောင်းဆိုချင်ပါတယ်ဇလံသစ်တွေတင်နိုင်သရှိစေနိုင်မှုဘေးနားမြင်တွေ့ရတဲ့ Notify ခေါင်းလောင်းကိုနှိပ်ထားပေးပါရှင်မြန်မာပြည်မြောက်ဆုံးဒေသရှိတောင်စုံတောင်တန်းတွေအထက်ထက်ဝန်းရံထားတဲ့အရက်မှာတိဘက်ရွာလေးတရွာရှိတယ်။အဲ့ဒီရွာကလေးဟာလွေမြင်ငယ်ကလေးမှတိဆောက်ထားတာဖြစ်ပြီးတော့ရွာငယ်ကလေးပင်ဖြစ်စေကမူဖျားကျောင်းစီဒီပထိုးစားသဖြင့်ရွာတရွာရဲ့အင်္ဂါရက်တွေပြည့်ပြည့်စုံစုံရှိတယ်။အဲ့ဒီရွာလေးမှနေထိုင်နေတိဘက်လူမျိုးတွေဟာတိဘက်ရိုးရာတလိအတိုင်းတသက်ဝီမတိန်လိုက်နာပြီးနေထိုင်ကြတယ်။ဒီရွာကလေးရဲ့ကြီးရခဲ့ရလေရိုးသားဖြောင့်မတ်ပြီးအသည့်ပညာရှိတယ်ဒရမဆိုတဲ့တိဘက်လူကြီးတယောက်ဖြစ်တယ်။တိဘက်လူကြီးဒရမမှာချောမောလှပတဲ့တီတာဒေဝီဆိုတဲ့မိန်းမနဲ့အာကာသဆိုတဲ့သားတယောက်လည်းရှိတယ်။ဒရမကဉာဏ်ပညာအမျိုးအမြင်နဲ့ပြည့်စုံသူလည်းဖြစ်တော့ရွာကြီးအကဲတဝင်းကိုလက်ဆင့်ကမ်းထမ်းဆောင်ရမယ်။သားဖြစ်သူအာကာသကိုလေ့ကျင့်သင်ကြားစေတယ်။အာကာသကိုစာပေဘဟုတုတာပညာရက်တွေသင်ကြားပေးဖို့အတွက်တယောက်ပြည်မှာဆရာကြီးတယောက်ကိုလည်းအခါချင်းဝင်ပေးပြီးတော့ငှားရမ်းထားတယ်ယောက်ျားတို့တက်တင်တက်အပ်တဲ့ဓာခုံလန့်ထိုးမြင်းစီအစရှိတဲ့အတက်ပညာတွေကိုလည်းဖခင်ဖြစ်သူဓရမကိုယ်တိုင်အားကျိုးမှန်တဲ့သင်ကြားပေးတယ်။သူ့ရဲ့သားအာဂါသကလည်းထူးခြားတဲ့လူငယ်တစ်ယောက်ဖြစ်တယ်။သူကတခြားသောရွေးတူရွာသားတွေလိုပဲနွားကြောင်တဲ့အလုပ်စံစဘာစိုက်ပျိုးတဲ့အလုပ်တွေမှာစိတ်ပါဝင်စားခြင်းမရှိပဲတမျိုးတစ်ပါးသားနေထိုင်တတ်သူဖြစ်တယ်။အာဂါသကတရုတ်ဆရာကြီးသင်ကြားပေးတဲ့စာပေပညာအတွေ့အခေါ်ဒသနပညာရက်တွေကိုဝါဒနာလေးထုံနေရွာသားလူငယ်တွေနဲ့အာဂါသရဲ့ထူးခြားချက်ကအာဂါသစာပေနဲ့တွေ့ရခေါ်ပညာရက်တွေကိုဝါဒနာထုံပြီးတော့ရွာမှာမိယိုဖလာလောက်ကိုင်းနဲ့စိုက်ပျိုးမွေးမြူရဲ့အလုပ်တွေကိုစိတ်ပါဝင်စားခြင်းလည်းမရှိဘူးအာဂါသကမမြင်ရတဲ့အဝေးကဘာကြီးကိုစိတ်ဝင်စားတယ်သူတို့ရဲ့မွေးရစားတဲ့သူတို့ပြည်အကြောင်းကိုလည်းအလွန်သိခြင်းနဲ့တရုတ်နဲ့အိန္ဒိယအကြောင်းကိုလည်းလေ့လာစုံစမ်းနေမိမိတို့နေထိုင်တဲ့မြန်မာပြည်ကြီးရဲ့ကိုထီးကိုနန်းကိုကျငန်းနဲ့နေထိုင်သောခေတ်ကိုလည်းအောင်းမေးတရရတဲ့အောက်ပြည်အောက်ရွာကိုတိမ့်ပိုက်ထားတဲ့မျက်နှာဖြူနေချက်တွေအကြောင်းကိုလည်းအလွန်စိတ်ဝင်စားတယ်သူတို့ဟာကဘာကြီးတစ်ခုလုံးကိုတိုက်ခိုက်တိမ့်ပိုက်ပြီးတော့နေမဝင်အင်ပါယာရှင်တွေဖြစ်တယ်ဆိုတဲ့နေချက်မျက်နှာဖြူတွေမြမပြည်ဟိုမြည်တို့အုပ်ချုပ်မင်းလုံးနေသည်ဆိုသည်ကိုလည်းစိတ်ဝင်စားတယ်အာကာသမှာရွာမှာရှိတဲ့လူငယ်တွေရဲ့ကြွားချားချက်ကလည်းအဲ့ဒီအရာတွေပဲဖြစ်တယ်အာကာသရိုးရာမုံတွေလှုပ်ဖို့လည်းစိတ်ပါဝင်စားခြင်းမရှိဘူးတိဘက်နွားတွေကြောင်းမို့လဲပြင်းရင်ကြီးငွေတတ်တယ်တနှစ်ပတ်လုံးအတွက်စားတောက်ရင်ထောဘက်ကျိုးဖို့လဲစိတ်ဝင်စားခြင်းမရှိဘူးဒါပေမဲ့တိဘက်လူမျိုးတွေအလုံးအလေးအမြတ်ထားတယ်မြင်းစီအတက်မှာတော့အာဂါသကသူမတူအောင်ထူးချော်နေတိဘက်တို့ကလည်းမြင်းစီချင်းအတက်ကိုအလုံးအလေးအနက်ထားတယ်တိဘက်မှာအသက်၃နှစ်အရွယ်ကစလို့မြင်းစီနိုင်တာဖြစ်တယ်တိဘက်မှာဟိုဒီသွားလာရန်ရင်းရထားမရှိပဲမြင်းစီချင်းနဲ့ခြေလျင်သွားလာခြင်းသာရှိတယ်တိဘက်ထက်တန်းလွှာတွေကပေါ်မပြီးတော့မြင်းကိုအသုံးပြုကြတယ်။တိဘက်လူမျိုးတွေဟာမြင်းစီအလွန်ကျွမ်းကျင်ပြီးမြင်းပေါ်မှာတပတ်ကျွန်းထိုးခြင်းမိရင်အပေါ်အဝေးရာတွေမှာခိုဆွဲရစီခြင်းမြင်းပေါ်မှာဓာခုံလန့်ထိုးအတက်တွေကိုကစားပြခြင်းစတဲ့အတက်ပညာတွေကိုလည်းကျွမ်းကျင်နေရွာရဲ့အကြီးအကဲဒရမကသူ့ရဲ့ရွာမှာရှိတဲ့ရွာသူရွာသားလူငယ်လေးတွေကိုပညာဗဟုသုတနဲ့ပြည့်စုံစေဖို့သူ့ရဲ့သားကိုတင်ကြားတဲ့တရုတ်ဆရာကြီးဝန်ထမ်းမှလာရောက်ပြီးတော့တင်ကြားစေတယ်ဒါပေမဲ့ရွာသားလူငယ်တွေကတရုတ်ဆရာကြီးဝိုင်းရဲ့လေးနဲ့တိတ်အတွေ့အခေါ်တသနာတွေကိုသင်ယူရင်းနဲ့ပြင်းရည်ညင်းငွေတဲ့ဆိုကစာသင်ခန်းမှာတအူးပြီးတအူးရှောင်ခေါ်ထွက်ပြေးသွားကြတယ်။ရွာမှာရှိတဲ့လူငယ်တွေဟာတိဘက်လူမျိုးဆရာရာမရဲ့စာသင်ခန်းမှာသာတွားရောက်သင်ကြားတယ်။နောက်ဆုံးမှာတရုတ်ဆရာကြီးရဲ့စာသင်ခန်းမှာရွာကြီးအကဲရဲ့သားအာဂါသတယောက်ထဲသာကျန်ရစ်ခဲ့တော့တယ်။မိတို့ပင်ဖြစ်စေအာဂါသဟာပြင်ပကဘာနဲ့အတွေ့အခေါ်တသနာတွေအကြောင်းကိုစိတ်ဝင်စားသူဖြစ်တော့တရုတ်ဆရာကြီးရဲ့စာသင်ခန်းမှာပျော်ရွှင်နေလေတယ်။ရွာကြီးအကဲဒရမဟာရေစွမ်းတက်တည်ရှိပြီးတော့တိဘက်တိုင်းပညာကိုအစင်မြင့်မြင့်တက်ကြွထားသူဖြစ်တယ်။သူဟာငယ်စဉ်ကတိဘက်မှာနေထိုင်စဉ်လာမကျောင်းတိုက်တွေရဲ့ကိုကံပညာပြိုင်ပွဲမှာအနိုင်ရဘိုးဆွေးခဲ့ဘူးတဲ့။လာစာမျိုးတော်မှာနေထိုင်စဉ်ဒရမရဲ့ဂုံတရင်ကလည်းထင်ရှားကြော့ကြားတယ်။ရွာကြီးအကဲဒရမကမိမိတက်ကြွနေကိုကံပညာကိုတရွာလုံးမှာရှိတဲ့လူငယ်တွေအားလုံးကတက်ကြွသင့်တယ်လို့ယူဆတယ်။ဒါကြောင့်လူငယ်တွေ
စီယုံကကိုကံပညာသင်ကြားပေးတယ်။ဒါပေမဲ့သူ့ရဲ့ရွာမှာရှိတဲ့ရွာသားတွေကကိုကံပညာကိုပင်ကျွမ်းကျင်စွာသင်ကြားရန်စိတ်ဝင်စားခြင်းမရှိဘူး။နောက်ဆုံးမှာတော့သူ့ရဲ့ကိုကံပညာသင်တန်းသင်ယူသူတဦးတည်းသာကျန်တော့တယ်။အဲ့ဒီသူကသူ့ရဲ့သားအာဂါတာပဲဖြစ်တယ်။အာဂါတာကအသိပညာနဲ့အတွေ့အခေါ်ကိုစိတ်ဝင်စားမှုရှိတယ်လို့ကိုကံပညာကိုလည်းတက်ကျွမ်းလို့သောဆန္ဒရှိတယ်။အာဂါတာကတရုတ်ဆရာကြီးထံမှပညာသင်ကြားပြီးတဲ့အခါတိုင်းဖခင်သင်ကြားပေးတဲ့တိဘက်ရိုးရာတိုင်းပညာကိုလေ့ကျင့်နေတဲ့အချိန်တခါတလေမြင်းပြူတစီနဲ့လွင်မြင်အနှံ့တကိုယ်ဒီသွာလာနေတတ်တဲ့သူတို့ရွာမှာရှိတဲ့လူငယ်တွေဟာမိဟိုးဖလာလုပ်ငန်းတွေကိုသာစိတ်ဝင်တစားရှိတဲ့အာဂါတာကတော့ရွာသားလူငယ်တွေနဲ့ကွဲပြားခြားနားပြီးလက်ရုံးရည်နဲ့နှလုံးရည်ပြည့်စုံတာကြောင့်ရွာကြီးရဲ့ကဲဒရမကကျေနပ်အားရနေမိတယ်။သူ့ရဲ့သားအာဂါတာကလည်းတနေ့မိမိလိုပဲရွာကိုဥဆောင်နိုင်မယ်လို့ယုံကြည်နေတဲ့သူတို့ရွာမှာရှိတဲ့မဟာယနာကျောင်းတိုက်ကဆရာတော်ကဒရမကိုခေါ်ပြီးတော့တကားရဲ့သားဟာတကားထင်းသလိုရွာကြီးရဲ့ကဲဖြစ်မှာမဟုတ်ဘူးတနေ့နေ့တစ်ချိန်ချိန်မှာသူအလွန်သိကျင်တဲ့ကဘာရဲ့ကျောင်းကိုလေးလာစုံစမ်းဖို့ဒီရဲ့ရက်ကထွက်သွားလိမ့်မယ်လို့မှတ်ချက်ချတော့ရွာကြီးရဲ့ကဲဒရမကထိတ်လန့်တုန်လှုပ်သွားတယ်ရွာမှာသူ့ရဲ့အရိုက်အရာကိုစက်ခံရမယ်သူကလည်းသားဖြစ်သူအာဂါတာပင်ဖြစ်တယ်အာဂါတာရွာရဲ့အုပ်ချုပ်ရေးကိုစိတ်မဝင်စားရင်သူတို့ရွာလေးရဲ့အနာဂတ်မှာတွေးဝင်စရာတောင်မရှိဘူးအာဂါတာအပြင်ဘကဘာအကြောင်းကိုအလွန်စိတ်ဝင်စားပြီးစူဇန်လီလာလိုစိတ်ဖြစ်ပေါ်နေကြောင်းတတ်သိပြခဲ့တယ်။သူတို့ရွာလေးရလေတိဘက်ဒေသနဲ့ဝေးကွာနေတော့လေမိခင်နိုင်ငံရဲ့ဒလိထုံနှံအစီအလာတွေကိုတတ်နိုင်သမျှလီလာတယ်။ဒါကြောင့်တိဘက်ဒလိထုံနှံအတိုင်းဥပုံနေဆိုပြီးတီးကြမရှိဘူး။စင်ကြယ်သောနေဆိုပြီးတော့သာရှိတယ်။လာတလာရဲ့၈ရက်နဲ့၅ရက်ကစင်ကြယ်သောနေ့တွေဖြစ်ပြီးတော့အဲ့ဒီနေ့တွေမှာတိဘက်လူကြီးသူမတွေကထုံကြီးကျောင်းကိုသွားပြီးတော့ဖျားဝှက်ပြူတယ်။စင်ကြဲသောနေ့မှာဒရမဥဆောင်တဲ့ရွာသူရွာသားတွေအားလုံးကလေးလူငယ်တွေကလွဲပြီးတော့ထုံကြီးကျောင်းမှာဖျားဝှက်ပြူတယ်။စင်ကြဲသောနေ့မှာဒရမဥဆောင်တဲ့ရွာသူရွာသားတွေအားလုံးကလေးတငယ်တွေကလွဲထုံကြီးကျောင်းမှာဖျားဝှက်ပြူတယ်။ဒရမကဖျားဝှက်ပြူပွဲကိုတားဖြစ်သူအာဂါတာကိုခေါ်လိရှိတယ်။ယနေ့အထူးဖျားဝှက်ပြူပွဲမှာအာဂါတာကိုမမြင်ရတော့ဒရမကမျက်မှောင်ကျုပ်လိုက်ပြီးသူ့ရဲ့လက်ရုံးတပည့်တွေကိုခေါ်ယူပြီးတော့သားဖြစ်သူကိုရှာဖွေခိုင်းနဲ့ခဏကြာအောင်ရှာဖွေပြီးတော့လက်ယုံတပည့်တွေကအာဂါတာကိုဖုံးကြီးချောင်းပရဝံမှာမတွေ့ချောင်းပြောတော့ဒရမကမျက်လုံးပြူးသွားတယ်။အဲ့ဒီနေရာဒရမကဖျားဟိုတောင်ဖြောင်းအောင်ဝဲမပြူနိုင်မင်းနဲ့အာဂါတာကိုလိုက်လံရှာဖွေလို့တော့ကျောင်းဆက်မှာတကိုယ်ဒီဓာနလက်တိုင်းလေးကျင့်နေတဲ့အာဂါတာကိုမြင်တွေ့လိုက်ရတယ်။ဒရမကသားဖြစ်သူကိုမြင်တော့ဒေါသကိုမချုပ်တီးနိုင်မင်းဟစ်ကောင်မင်းဘာဖြစ်လို့ဖျားဝဲပြူပွဲကိုရောက်မလာတာလဲ။မင်းဟာကြီးရဲ့ကဲရဲ့သားဆိုတာမိနေပြီလားမင်းငါရဲ့မျက်နှာကိုအိုမဲ့တောက်တာလားလို့မေးတယ်အဲ့ဒီအခါအာဂါတာကကောင်းခါရမ်းပြီးတော့အထူးဖျားပွဲကိုကြုံမတတ်တာအဖေရဲ့ဂုံးတိတ်ခါကိုခြားကျင်လို့မဟုတ်ပါဘူးဆရာကြီးဝိုင်းရဲ့တင်ကြားမှုတွေကြောက်မှလို့ပြောတော့ဖခင်ဖြစ်သူဒရမကအံအော်တုံလှုပ်သွားပြီးတော့ဘာဆရာကြီးဝိုင်းရဲ့တင်ကြားမှုကြောက်ဟုတ်လားဆရာကြီးကမင်းကိုဘာတွေတင်ကြားပေးနေလို့လဲလို့မေးတယ်ရွာရဲ့ကြီးရဲ့ကဲဒရမကတရုတ်ဆရာကြီးဝန်ကိုလေးစားကြည့်ညိုသူလေးဖြစ်တယ်။အာဂါတာအတန်းကြအောင်အဝေးစီကိုငေးကြည့်ပြီးတော့ဆရာကြီးဝန်ကအတွေ့အခေါ်တသနာပညာကိုတင်ကြားရင်းနဲ့စူတောင်းရင်းနဲ့ပတ်သက်ပြီးတော့ချုပ်ကိုတင်ကြားပေးတာတစ်ခုရှိသေးတယ်။ဆရာကြီးဝန်ကစူတောင်းရုံနဲ့လူချင်းနာတွေကိုရမလာနိုင်ဘူးတဲ့။လူချင်းနာတွေရဖို့အတွက်စူတောင်းနေရင်အချိန်ကုန်ရုံပဲရှိမှာပဲတဲ့။ကိုဖြစ်ချင်နာတွေဖြစ်ဖို့အတွက်ကိုယ့်ရဲ့လောက်အောက်ကိုတုံးချပြီးအစွမ်းကုန်ကြိုးစားမှလူချင်းနဲ့ခရီးကိုရောက်နိုင်မယ်တဲ့။ဒီအချိန်ကစပြီးစူတောင်းရင်းနဲ့ပတ်သက်ပြီးတော့ကျုပ်သေးသေးချာချာစဉ်စားသုံးသပ်ကြည့်တယ်။အဖေတို့တရွာလုံးဟိုအရင်နှစ်တွေကလေးကအထူးဖျားပွဲတော်မှာလာစဉ်စူတောင်းခဲ့တာပဲ။စပားတွေအများကြီးရခြင်းနဲ့၊နွားတွေအများကြီးပိုင်ဆိုင်ခြင်းနဲ့၊သားကောင်တွေအများကြီးရခြင်းနဲ့။ဒါပေမဲ့အဖေတို့စူတောင်းတွေပြည့်လာခဲ့လို့လား။သားကောင်တွေအများကြီးရခြင်းဒီဘောမှာထိုင်ပြီးနေလို့မရဘူး။တော်တဲ့ကိုသွားပြီးတော့ကိုယ်တိုင်ရှာဖွေဖမ်းနိုင်မှရမယ်။စံစဘာတွေကောက်ပဲတည်နံတွေအများကြီးထွက်ချင်ရင်လေကိုယ်တိုင်စူးစမ်းပြီးစိုက်ပျိုးမှဖြစ်လိမ့်မယ်။ဒါကြောင့်စူတောင်းတဲ့အလုပ်ကိုကြုံမယုံကြည်တော့ဘူး။တလနှစ်ချိန်ဖုန်းကြီးတောင်းမှသွားပြီးတော့အထူးဖျားဝှက်ပြူပွဲလောက်ရတာကြုံစိတ်မပါတော့ဘူး။အဖေပဲပြောဘူးတယ်လေ။စိတ်မပါတဲ့အလုပ်ကိုဘတ်တော့မှမလုပ်လေနဲ့တဲ့လို့ပြောလိတော့ဒရမကသားဖြစ်သူကိုကြည့်ပြီးတော့ပါဇက်အဟောင်းသားဖြစ်သွားတယ်။ရွာအကြီးအကဲဒရမကတရုတ်ဆရာကြီးဝန်ကိုအလွန်လေးစားကြည်ညိုသူဖြစ်တော့ဆရာကြီးစကားအားမှားတယ်ဆိုပြီးတော့လေမပယ်ရှားဝင်မှုဒရမကအဲ့ဒီနေရာစားလို့တားဖြစ်သူအထူးဖျားပွဲတော်ကို
အတင်းအားရမမတက်ရောက်ရင်ဆွဲတရားဟောခြင်းမရှိတော့ဘူး။အာကာသအတိဘတ်ရွာမှာမိတ်ဆွေအများဆုံးဖွဲ့နိုင်သူလည်းဖြစ်တယ်။သို့တော်မိတ်ဆွေတွေကတိဘတ်တွေမဟုတ်ကြဘူး။သူတို့ရွာနဲ့မလက်မကမ်းမှရှိတယ်။ကချင်မျိုးနွယ်ဝင်လီစုတွေပင်ဖြစ်တယ်။အာကာသအားလက်တဲ့အချိန်တိုင်းလီစုတွေထံကိုသွားရောက်၍လဲပတ်လေးလည်းရှိတယ်။တိဘတ်လူမျိုးတွေဟာသူတို့ရိုးရာဓလေ့တွေကိုထိမ့်သိမ့်ပြီးတော့တီးကြားနေထိုင်သူတွေဖြစ်တယ်။သူတစ်ပါးမျိုးနွယ်တွေကိုလည်းစော်ကားကြီးမရှိဘဲနဲ့အေးချမ်းစွာနဲ့နေထိုင်နေရွာကြီးရဲ့ကဲဒရမဥဆောင်တဲ့တိဘက်တွေကအခြားသောမျိုးနွယ်စုတွေနဲ့မိတ်ဆွေဖွဲ့ခြင်းမရှိတော့လေရံပြူကြီးလည်းပြူလိမ့်မရှိလီစုကြီးရောင်တွေကိုစတင်လဲပတ်တဲ့အချိန်မှာအာကာသရဲ့အသက်၁၀နှစ်သားအရွယ်ခန့်ပင်ရှိသေးတယ်။အဲ့ဒီအချိန်ကလီစုမျိုးနွယ်စုဝင်ခေါင်းဆောင်တွေအချင်းချင်းမတင်မတင်ဖြစ်နေသောအချိန်ဖြစ်တော့တောင်ပေါ်မှာရှိတဲ့လီစုဒေသတွေကိုသွားရောက်လဲပတ်ခြင်းကလည်းအလုံးအန္တရာယ်များတယ်။ကံအကြောင်းမလာရင်အာဂါသရဲ့အသက်အန္တရာယ်ကိုတောင်ရန်ရှာခြင်းခံရနိုင်တယ်။တနေ့မှာအာဂါသကပြေးလွှာစော်ကစားရင်းနဲ့လီစုရွာတွေဘက်ကိုရောက်ရှိသွားလေတယ်။တိဘက်တွေရာလီစုတွေရှိရာတောင်ပေါ်ဒေသကိုသွားလေပတ်ခြင်းမရှိဘူး။အာဂါသကနတ်နောက်ကြီးတကောင်ကိုတွေ့ရတော့နောက်သို့လိုက်လံဖမ်းဆီးရင်တောင်ပေါ်ဒေသကိုရောက်မှမသိရောက်သွားလေ။အာဂါသကတောင်ပေါ်ကိုရောက်တဲ့အခါမှပင်လူကြီးတွေမှားချထားတယ်။စကားကိုအမှတ်ရပြီးတော့ကမန်ကရန်တောင်ပေါ်ကနေပြန်ဆင်းဖို့လေကြံစည်တယ်ဒီလိုကြံစည်နေစင်မှာပဲရေတကုန်တစ်ခုအနီးမှာစော်ကစားနေတဲ့မိမိနဲ့ရွယ်တူလီစုမင်းကလေး၃ယောက်ကိုမြင်တော့သူမတို့ကိုတွားရောက်ပြီးမိတ်ဆွေဖွဲ့လို့စိတ်တွေဖြစ်ပေါ်လာတယ်ဒါကြောင့်ရေတကုန်အနီးကိုရောက်သွားပြီးလီစုဘာသာနဲ့နင်းတို့၃ယောက်ထဲစော်နေတာလားငါလဲနင်းတို့နဲ့ဝင်ပြီးတော့စော်ပြရစီလို့ခွင့်တောင်းလိုက်တော့လီစုမင်းကလေး၃ယောက်ဟာအာကာသကိုမမျှော်လင့်မီမြင်တွေ့လိုက်ရတော့အထိတ်တလန့်ဖြစ်သွားတယ်အာကာသကမန်ကရန်လက်ကပြပြီးတော့ငါ့ကိုမကြောက်ပါနဲ့ဟာငါကနင်တို့ရဲ့ရန်သူမဟုတ်ပါဘူးငါကဟိုးတောင်အောက်ကတိဘက်ရွာကပါလို့ပြောတော့လီစုမိမပြို၃ယောက်အနက်တယောက်ကနင်ကတောင်အောက်တိဘက်ရွာကဟုတ်သလားနင်ဘာဖြစ်လို့ငါတို့ဘာသာစကားကိုတက်ကြွနေရတာလဲလို့မေးမြန်းနေတော့အာကာသကဂုံယိုဟန်နဲ့ရင်ကိုကော့ပြီးတော့ငါတို့ကတိဘက်တွေဆိုပေမယ့်နင်တို့အဲ့ရမှာလာပြီးတော့နေတယ်ဆိုတော့နင်တို့ဘာသာစကားကိုထမင်းစားရေတောက်လောက်တော့တက်ကျွမ်းရမယ်ပေါ့နင်းတို့နဲ့ငါတို့ရင်းနီကျွမ်းဝင်တဲ့အထင်းအမှတ်နဲ့ငါတို့တီဘက်မုံတွေကိုနင်းတို့ကိုကျွေးရမယ်လို့ပြောကတရေအိတ်နဲ့ထည့်ထားတဲ့တီဘက်ရိုးရာမုံမဆလာတွေကိုထုတ်ပြီးတော့လေလီစုမင်းကလေးတွေကိုကျွေးတယ်လီစုမင်းကလေး၃ယောက်အာကာသကျွေးမွေးတဲ့ဆလာမုံတွေကိုစားတော့ပြီးအလွန်သဘောကျဟန်နဲ့ချီးမွမ်းကြလေတယ်အဲ့ဒီနောက်အာကာသနဲ့လီစုမင်းကလေး၃ယောက်ဟာခင်မင်းရင်းနီတင်းမြတ်သွားနေတယ်လီစုမင်းကလေး၃ယောက်အနက်တယောက်ကတရွာလုံးကိုအုပ်ချုပ်ရတယ်ဒူဝါကြီးရဲ့သမီးဖြစ်ကြောင်းသိရတယ်ဒူဝါကြီးသမီးကမိန်းကလေး၃ယောက်အနက်ရုပ်ရည်ချုံမော်လှပသူဖြစ်ပြီးအာကာသကျွေးမွေးတယ်တိဘက်ရိုးရာမုံတွေကိုအလွန်သဘောကျနေတယ်အာကာသကအဲ့ဒီနေ့ကမိန်းကလေး၃ယောက်နဲ့အတူပျော်ရွှင်စွာနဲ့စော်ကစားနေတယ်ညနေဆောင်တဲ့အခါမှာဒူဝါကြီးသမီးမိမေဖြိုလေးကငါတို့ပြန်ရတော့မယ်အာကာသနင်းလည်းပြန်ပြီးတော့ရေတကုန်ကြီးမှာစော်ကစားကျင်လို့ရွာကြီးရဲ့ကဲစီမှာခွင့်တောင်းပြီးငါတို့လာကစားတာမကြမီရွာအကျိုးထောက်တဲ့လူတွေရောက်လာလိမ့်မယ်။နေရမုံတွေကိုစားရတာအရသာလည်းတိတ်ရှိတာပဲ။ငါတို့ကချင်ရိုးရမုံတွေလည်းနင်းကိုပြန်ကျွေးစင်လိုက်တာ။လာပြင်းနေရောက်ရင်ဒီဧရကုန်ကြီးကိုနင်းလာခဲ့ပါလား။နင်းကိုငါတို့ပြန်ပြီးတော့ကချင်ရိုးရမုံတွေနဲ့ကျွေးမွေးအိတ်ခံကျင်းနေလို့ပြောတော့အာကာသကမိန်းကလေးကိုဝမ်းသာအားရကြည့်ပြီးတော့နင်းတကယ်ပြောတာလား။နင်းတို့ရဲ့မုံတွေကိုငါ့ကိုပြန်ကျွေးမယ်ဟုတ်လား။ဒါဆိုရင်တော့ငါဆက်ဆက်ပြန်ပြီးလာခဲ့မယ်။နင်တို့ငါ့ကောင်မုံတွေအများကြီးကျွေးဖို့သာပြင်မိတော့လို့ပြောကတောင်ပေါ်မှာဝမ်းသာအားရပြန်လဲစဉ်သက်ခဲ့လေတဲ့ရွာကိုရောက်တဲ့အခါမှာကံကောင်ထောက်မှဆွာနဲ့အာဂါသတောင်ပေါ်ကိုရောက်သွားခြင်းကိုဘယ်သူမှရိတ်စားမိခြင်းမရှိဘူးအာဂါသကလာပြင်းလေးကိုရောက်ဖို့နေ့စဉ်စောင့်မျှော်ပြီးတော့စိတ်စောနေလေတဲ့သူဟာလာပြင်းလေးကိုရောက်တော့မိဘနှစ်ပါးကိုစမ်းကြောင်းထဲမှာတဏီကောင်ငါသွားများမယ်လို့အကြောင်းပြကလိစူးတွေရှိရာတောင်ပေါ်ကိုတက်ခဲ့တယ်တိဘက်ရွာနဲ့လီစုရွာတွေကအလံကွာဝေးလာတော့တောင်ပေါ်သို့ရောက်အောင်တန်ကြအောင်သွားရတယ်။တောင်ပေါ်ကိုရောက်တော့ရေတကွန်ရှိဟာကိုမှန်းပြီးတော့လေသွားလာခဲ့တယ်။ရေတကွန်ကိုရောက်တဲ့အခါမှာမိမိနဲ့ချင်းစုထားတဲ့မိတ်ဆွေမင်းကလေး၃ယောက်ကိုမတွေ့ရတော့မျက်မှောင်ကျုပ်လိုက်မိတယ်။အာကာသကလည်းလီစုမင်းကလေးတွေကျွေးမယ်ဆိုတဲ့သူတို့ရဲ့ရိုးရာမုံတွေကိုစားတော့ဖို့ညာစွာစိတ်ဝင်စားနေမိတယ်။ဒါကြောင့်ရေတကွန်ပတ်ဝန်းကျင်အနက်လီစုမလေးတွေကိုလိုက်လံပြီးတော့ရှာဖွေတယ်ဒါပေမဲ့လီစုမလေးတွေကိုအေးအီအောင်တောင်မတွင်ရဘူး။အာကာသကရေတကွန်တစ်ဘေးမှာစိမ်းပြေနေပြေထိုင်ပြီးလီစုမလေးတွေကိုစောင့်မျှော်နေမိတယ်။အတန်ကြာတဲ့အထိ
李叔妈的瑞要么拿来看嘛？李叔越细伢个，来不及呢。都罗巴罗么拿吧嘞？我和那边的嘛，就要某人追门收皮了，没伢那边啦。我讲咯，都罗那追伢不那边的哦，你要来伢啦？那一个我要来呢哦，真有细伢个没有要往大皮了，先追皮来没路走完嘞。阿个大一个嘛，细细细茶皮，上面那边的，莫得在我要这一天，李叔妈的瑞么拿来看嘛？ 找到长长车卡，李叔月转过来人送撇的。阿个大找到阿里要，李叔月的后大步偏到嘞，来讲路这边转的呢。李叔月问要来来么事了？学的后要远处三片嘛，对家的路转没的。阿个大李叔月你后要找，学后刚一查嘞，得弄这个一百查了，也忙走来没的。阿里请阿李叔月，当然拿钱钱，难免路里再不会的，撇包着找，学是有个得弄的。 开门说：“刚烟查理西的，学问一出，这个嘛有的，名都阿片，碰查理的西的，阿个月问一出，这个嘛有吧被查了。阿个大月的后问不来，没骗人哦。阿个大月是有阿尼嘛，没进门那听查来边，明明有，那边尼嘛有样某尼个，专门收被人家多的。李叔妈的瑞欧，没进门那骗人米的，都阿月的后要多被了，明明有没得表多的。李叔妈的瑞欧，这个是偷钱的米的。” 哎，你也开嘛呗？学校刚一查嘞，这个嘛伊搬多少？阿个大个找状元老嘛，搬过来的。哎，你也看院里嘛，周转人来追个，跟上查嘞。李叔没有打字哈，学校不问这个，他提几转查院，来来实实你讲追下嘞。阿个大，哎，你看一个，那老么看没半年的，他看我，阿个个表也帮俺来的。哎，你那秘密个，李叔的秘密哦，搬过来亲手查嘞，明个里东要个，来人下铺的。 明明的亲手查的，李叔明个里只要个，刘秘书刚上周阿姐，他没撇账低下了，学的嘛是的，陈露露考的，是李阿松爱你哦，来人下铺的，刘秘书刚上周阿瑞哈，陈露露考的，俺拢是李阿的，爱你嘛，你陈露露来是的，阿个大个，明个里东要个原追路道走，你跟江长你，李叔要追我，俺那一个，他起码莫为个来陪陪，俺也顺便问要开钱撇账，都阿得别冲着瑞个。 阿哥，我表皮卢秒数刚上，周阿姐也因俺有亲戚开的，说也阿来嘛，阿些李阿松爱你嘛，面追阿罗周阿姐因撇账，谁啥米多嘞？周阿姐因我内嘛，两个该路瑞阿龙面撇账，追阿里嘞。阿个大爱你哦，这个是可问难言，明明呢亲手查的明个嘞个，追来没路，秒嘞呢。大张，请追我可问边，找你的老妈问要帮过来的，阿里阿开妈咪。 明明帮俺来的，找你阿妞，人家该路瑞要了皮了，找你有硬要个血渣也红黑路标的。阿个大找你嘛，帮俺来的，太难多了。人家该路瑞要个，找路只龙我硬要个血标皮。阿个大帮俺来的，找我马跟别来的。哎呀，看找我来，来了你了，人家该路个，俺龙俺奥大皮，嘿，这找你嘛，哎呀，这条路太皮大哦，今天伢罗俺罗瑞，哎呀，我话到伢罗没黑路标个。 张我朋友们知道呗？哎呀，阿哥带上大礼的，阿哥大找你嘛，你以为来把大礼的？人家干女呀，张我因阿妈吃茶杯，偏来脱裤脱茶的。阿哥大人家干路的，脱大礼看嘛，张我朋友对着口朋友，哎你也不能帮忙做这卡，阿看你这看我这看着，来人下铺的，阿里哎你也听嘛，来人下铺的人，上我这追后面追的看嘛，你也看那我崩溃呀的，哎你也难怕。 松松，我看我，伊拉这看片查西的，伊拉这说的嘛，阿表路表的印尼转文说，最松雅的看片的，阿水白松松我看个，闽南特考的，爱看片片，那不闽南话，那他闽南话，阿啥西的不会个，伊拉老婆嘛真巴的西的，阿个大个嘞，他看我他看出来下铺印尼，伊拉老婆松松是，伊拉这嘛，眉毛眼锐也是个表达我赞扬咯。 阿看那个长期来这卡，明明有亲手查的，周阿大明呢？明个里你要个，没有嘞没追来呀的。阿个大明个里东要个，面追这卡嘛，谁没听那话呗？阿看那个别问大伯，嘿，没弄我有样忙的专门收兵，把皮肉要么拉拉嘞？现在个没嘛，真的用上那边，谁没洗了来拉呀拉路表来着？没嘛皮我阿个大哦，这这阿几位？周阿爷的米呀？嘿，你们老老兵阿都要的哦，小拉拉嘞。 你我陆吉瑞面，阿达看下来面路标了。阿个大棉毛周围，刚看眼那边，陆吉瑞呀，我把路带下马来。
ငါ့ကိုနေတော့ကလာပြင်းနေမှာရိုးရမို့ကျွေးမယ်လို့ဖိတ်ထားတယ်။ရေတကုံအောက်မှာနင်တို့ကိုငါတနေကုံစောင့်နေနင်တို့ရောက်မလာလို့ရွာထဲကိုငါလိုက်လာတာငါမှအပြစ်ရှိသလားငါလက်ထဲမှာလက်နဲ့ဆိုလို့အတူတချောင်းတောင်မပါဘူးနောက်ပြီးတော့ငါဟာလူကြီးလည်းမဟုတ်ဘူးလို့စောတကားထက်တယ်အဲ့ဒီအခါဒူဝါရဲ့သမီးဟာနင်မှာလက်နဲ့မပါပေမဲ့ငါတို့ရွာမှာအနေရတွေနဲ့ကြုံနေရတာနင်မသိဘူးဒါကြောင့်ငါတောင်နေနဲ့ရေတကုံတွေ့မယ်ချိန်ထားပေမဲ့ရွာပြင်ထွက်လို့မရောက်လို့ရောက်မလာနိုင်ခဲ့ဘူးလို့ပြောတော့အာဂါသားကနားမလည်ဟန်နဲ့မျက်မှောင်ကျော့ပြီးတော့နင်တို့ရွာမှာဘလို့အနေရနဲ့ကြုံနေရလဲလို့မေးတယ်အဲ့ဒီအခါဒူဝါရဲ့သမီးဟာငါတို့မျိုးနွယ်စုအချင်းချင်းတိုက်ပွဲတွေဖြစ်နေတယ်ငါတို့ရွာအချိန်မရွေးရန်သူနဲ့လည်းစုံနိုင်နေဒါကြောင့်ဒီရွာတကမကြီးကိုပိတ်ထားလိုက်တာပဲနင်ရွာထဲကိုဘလို့လုတ်ပြီးတော့ဝင်လာတာလဲလို့မေးတယ်အဲ့ဒီအခါအာဂါသားကဂုံယူဟန်နဲ့လက်မထောင်၍နင်တို့ရွာကစီးရိုးတွေဘလောက်လုံလုံငါကတော့မြေရှိုးမိုးပြန်ပြီးတောင်းရောက်အောင်လာနိုင်နေကဲငါတို့ရှိုးရမုံနေကျွေးမယ်ဆိုတာဘယ်မှလဲကျွေးကြလို့မေးတော့မိန်းကလေး၃ယောက်ကအနေရဲ့ကြားမှာရောက်ရှိနေပါလျက်ရှူရမုံတွေကိုသေးကြီးမဲကြီးစားတောက်ချင်နေတဲ့အာကာသကိုအံ့ဩစွာနဲ့ကြည့်ရှုကြလေတယ်။ဒူဝါရဲ့သမီးကလည်းနင်းဒီလောက်တောင်မုံစားခြင်းရင်လောလောဆယ်တော့နင်းကိုကျွေးစီရမိခင်ထားတဲ့တမင်ပေါင်တစ်ချောင်းတော့ရှိတယ်လို့ပြောတော့အာကာသကတမင်ပေါင်ဆိုတဲ့အတန်ကိုကြားရတော့အလွန်သဘောကျသွားပြီ။တမင်ပေါင်ရှိတယ်ဟုတ်လား။ဒါဆိုရင်အမြန်သွားယူလိုက်လေ။တမင်ပေါင်ကိုဟော့ရီမီးလင်းဘိုးလေးပေါ်မှာကင်ပြီးတော့စားရင်မွေးချိန်သွားမှာပဲလို့ပြောတော့အစားတော့အတော်ကိုတည့်ရန်နဲ့ဒီလောက်အသက်အန္တရာယ်တွေများတဲ့ကြားကငါတို့ရွာကိုရောက်အောင်လာပြီးမုံစားဖို့ကြိုးစားတယ်နော်လို့ပြောလေတော့အာကာသကဒူဝါရဲ့သမီးကိုရှက်ကိုရှက်ကန်းနဲ့ကြည့်ပြီးတော့ငါအစားတောက်မတ်လုံးလို့နင်းတို့နောက်ကိုလိုက်လာတာမဟုတ်ဘူးနင်းတို့နဲ့တွေ့ပြီးကစားကျင်သေးလို့ပါလို့ပြောလေတော့မိန်းကလေးတယောက်ကဝင်ရောက်ပြီးငါတို့အိမ်ကြီးထဲမှာတော့စော့လို့မရဘူးဟဲ့အိမ်ထဲမှာလူကြီးတွေအားလုံးအလုံးရှုံနေကြတယ်လို့ပြောတယ်အဲ့ဒီအခါအာကာသကစော့လို့မရရင်လည်းမစော့တော့ပါဘူးနင်တို့ငါကိုကျွေးမယ်ဆိုတဲ့တမင်ပေါင်းသွားယူလေးလို့လည်းခိုင်းလိုက်တယ်။မိန်းကလေးတယောက်ကအေးရဲ့နောက်သို့သွားကတမင်ပေါင်းကိုယူလာတယ်။တမင်ပေါင်းမှာအတော်အတန်ကြီးပြီးစားခြင်းစပွဲဖြစ်နေတော့အာကာသကတရေယူလာတဲ့မိန်းကလေးတယောက်လှမ်းပေးတယ်။တမင်ပေါင်းကိုယူလိုက်ပြီးသူ့ရဲ့ရှေ့မှာရှိတယ်။မီးလင်းပေါ်မှာမီးမြိုင်လိုက်တော့တမင်ပေါင်းကအစီရီတဝင်းဝင်းကျလာပြီးတော့စားခြင်းစပွဲမွေးပြန့်လာတယ်။အာကာသကတမင်ပေါင်းကိုကြည့်ရင်းနဲ့တီဘဲဥပရိသတွေကိုအတိရကျလိုက်နာတဲ့ဖခင်ကိုတတိယလိုက်တယ်။အဲ့ဒီအခါဒူဝါကြီးရဲ့တမီးဟာတမင်ပေါင်းစားခြင်းရင်စားလိုက်လေ။ဘာဖြစ်လို့ကြောင်ကြည့်နေတာလဲလို့မေးတယ်။အဲ့ဒီအခါအာကာသကတက်ပြင်းချပြီးတော့ငါဖခင်ကိုတတိယလို့ပါဗျ။ငါတို့တိဘက်ဒေသကတရိတ်ဆန်တွေကိုတက်ဖြတ်ပြီးတော့စားတောက်လေးမရှိဘူး။တဘာဝအတိုင်းသိဆုံးတဲ့သားကောင်းကိုသာစားတောက်လေးလည်းရှိတယ်။တိဘက်မှာသားသက်ယုံတွေတော့ရှိပါလိမ့်။ဒါပေမဲ့သားသက်ယုံကအသားကိုစားတဲ့လူတွေကိုရှိယူဆန်တဲ့လူတွေကဝေဖန်ကြရကြတယ်။ငါဖေဟာရှိယူဆန်တဲ့လူတယောက်ပဲ။တိဘက်မှာတရိတ်ဆန်တွေကိုအလေးအမြတ်ထားကြတာ။တရိတ်ဆန်တွေရဲ့အသားကိုမစားမီသူတို့ကိုဆူတောင်းပေးကြတယ်။တိဘက်ထိတ်တန်းခေါင်းဆောင်ကြီးတွေစီးတဲ့မြင်းကိုမြင်းတော်လို့ရိုးရိုးသေးသေးခေါ်ဝေါ်ရတယ်။တိဘက်ဟာတရိတ်ဆန်တွေကိုတံမိုးထားတဲ့နေရာမှာကမ္ဘာမှာရှိတဲ့ဘယ်နိုင်ငံနဲ့မဆိုကွဲပြားခြားနားတယ်လို့ပြောတော့ဒူဝါကြီးရဲ့သမီးကစိတ်ဝင်စားစွာနဲ့ဟင်ဒါဆိုရင်တော့တိဘက်တွေကတရိတ်ဆန်ကိုတက်ဖြတ်ပြီးတော့မစားတဲ့အတွက်တမင်ပေါင်းကိုနင်းစားလို့ဖြစ်ပါမလားတမင်ပေါင်းကငါတို့ရွာကမုတ်ဆိုးကငါ့အဖေကိုဆက်သားတဲ့တမင်ပေါင်းပဲငါ့အဖေကပေါင်းစားဒူဝါကြီးဆိုတာနင်းသိတယ်မဟုတ်လားလို့ပြောတော့အာကာသကခေါင်းငြိမ့်၍နင်းရဲ့အဖေကပေါင်းစားဒူဝါကြီးဆိုတာငါသိပါတယ်ဟာနင်းတို့စီမံရောက်နေတဲ့တမင်ပေါင်းကိုသရဝါအတိုင်းသိဆုံးနေတမင်ပေါင်းမဟုတ်ဘူးဆိုတာငါသိပြီးသားလီဆိုးတို့ရဲ့ရိုးရာဓလေ့ထုံးစံအရာရွာသားတွေရာ၎င်းတို့အမဲလိုက်၍ရရှိတဲ့တရိတ်ဆန်ရဲ့ပေါင်ကိုဒူဝါကိုဦးစွာဆက်သရတယ်။အမဲလိုက်၍ရရှိတဲ့တရိတ်ဆန်ရဲ့ပေါင်ကိုဒူဝါကိုဆက်သခြင်းလည်းမရှိဘူးဆိုရင်ရွာလူကြီးတွေပါဝင်တဲ့အဖွဲ့မှပြင်းထန်တဲ့အပြစ်ဒဏ်ကိုပေးလိရှိတယ်။အာကာသက၎င်းရဲ့လက်မှရှိနေတယ်။တမင်ပေါင်မှာတဘာဝအတိုင်းရရှိတဲ့တမင်ပေါင်မဟုတ်မှန်းလည်းရိပ်စားမိတယ်။ဒါပေမဲ့အာကာသကဖခင်ကဲ့သို့ရှေးယူဆန်သူတယောက်မဟုတ်တော့တိဘက်တို့ရဲ့ရိုးရာဓလေ့တွေကိုလိုက်နာတတ်ခြင်းမရှိဘူး။ဒါကြောင့်အာကာသကတမင်ပေါင်းကိုတကယ်ကဲ၍ရီမောကတမင်ပေါင်းကြီးကိုမိနဲ့ကင်ပြီးတော့စားခြင်းစပွဲမွေးချိန်နေတဲ့အချိန်မှာတမင်ပေါင်းကြီးကိုငါမစားဘူးဆိုရင်လေငါလောက်မိုက်မဲတဲ့သူရှိပါဦးမလားတမင်ပေါင်းကိုမစားပဲလက်လော်ဆုံးရှုံးလိုက်ရင်ငါငတ်ယုံမရှိတော့မှာပေါ့ငါအဖေနဲ့စိတ်တက်ခြင်းစန့်ကျင်ဘက်ပဲရတော့ရခဲ့စားခွင့်ရတယ်တ
တမင်ပေါင်ကြီးကိုအဘတရားစားလိုက်မှာပါငါတို့လူမျိုးတွေရဲ့တလိတ်ဆန်နဲ့ပတ်သက်တဲ့အယူဝါဒတွေကခင်မမီတော့ဘူးလို့ငါထင်တယ်လို့ပြောကအရသာရှိပြီးမွေးပြန်ကြိုင်လိုက်နေတဲ့တမင်ပေါင်ကြီးကိုအဘတရားကြိုက်ဝါနေတယ်အဲ့ဒီအချိန်မိန်းကလေးတစ်ယောက်ကအာဂါသာတောက်ဖို့ရိုးရာခေါင်းရည်တွေလည်းယူလာပေးတယ်အာဂါသာကလည်းလီဆူတို့ရဲ့ရိုးရာခေါင်းရည်ကိုအလွန်နှစ်သက်တော့ဝါကြီးတော်ထဲမှာခေါင်းရည်ကိုတစ်ကြိမ်တောက်လိုက်တမင်ပေါင်ကြီးကိုအရသာခံ၍ကြိုက်ဝါလိုက်တဲ့သဘောအကျကြီးကြနေလေတော့တယ်မိန်းကလေးသုံးယောက်ကအာဂါသာစားတော့နေဟန်ကုန်သဘောကြဟန်နေကြည့်ပြီးတော့တခိခဲနဲ့ရီမောနေလေတော့တယ်အဲ့ဒီကခိုက်ပါပြီဒူဝါကတော့ဒူချန်ဟာအင်းလားထက်ထဲမှာထွက်ပေါ်လာတယ်အတန်ကိုကြားရတော့အင်းလားထက်ထဲကိုဝင်ရောက်လာတယ်ဒူဝါကတော့ဒူချန်ဟာအင်းလားထက်ထဲကိုရောက်တဲ့အခါမှာခောင်ရည်ကြီးတော့တွေ့ချာမှာထိုင်ပြီးတော့တမင်ပေါင်ကိုကြိုက်ဝါနေတယ်အာဂါသာကိုမြင်တွေ့တဲ့အခါမှာမိမိမျက်လုံးကိုပဲမယုံနိုင်ပဲမျက်မှောင်ကြုံရကြည့်ကအထိတ်တလန့်နဲ့ရှမ်းသူရှန်သူရောက်နေပြီလို့အော်တယ်အဲ့ဒီအခါအိမ်ကြီးထဲမှာရှိတယ်ဒူဝါကြီးရဲ့စောင်းချက်တွေဟာဒူချန်ရဲ့အော်တန်တွေကြောင့်အင်လာတဲ့ထဲကိုကမူရှူတို့ပြေးဝင်လာကြတယ်အဲ့ဒီအခါခောင်ရည်ကြည်တော့အလယ်မှာထိုင်ပြီးတမင်ပေါင်ကြီးကိုကြိုက်ဝါနေတယ်တိဘတ်ကလေးငယ်ကိုမြင်တွေ့လိုက်ရတယ်ဒူဝါကြီးရဲ့စောင်းချက်တွေကမမျော်လင့်မဲ့အေကန်းထဲမှာတိဘတ်လူငယ်တစ်ယောက်ကိုမြင်တွေ့လိုက်ရတော့ထိတ်လန့်အံ့ဩသွားကြတယ်ဘာကြောင့်လဲဆိုတော့ချန်စီယိုကိုထပ်ထပ်ကာရင်ထားပြီးရွာထဲမှာအဆောင်အချက်အထူးတက်ဆုံးဖြစ်တဲ့ဒူဝါကြီးရဲ့အိမ်ထဲကိုလူငယ်လေးရောက်နေသောကြောင့်ဖြစ်တဲ့အာဂါသာအင်လာတက်တဲ့ကိုကမူရှူတို့ပြေးဝင်လာတဲ့အဆောင်ချက်တွေကိုကြည့်ပြီးနှစ်လိုပဲပြုံးပြလိုက်ခါခောင်ရည်ကြည်တော့ကိုမြောက်ပြီးတော့ဟွန်းခမားတို့ခောင်ရည်တောက်ပါအောင်လားလို့လည်းဖိတ်ခေါ်တယ်။အဲ့ဒီအခါလက်နက်ကင်အဆောင်ချက်တွေဟာအာဂါသာကိုပါဇက်အဟောင်းသားနဲ့ကြည့်နေကြတယ်။ဒူဝါကတော့ဒူချန်ဟာအာဂါသာကိုလက်ညှိုးထိုးပြီးတော့ဟက်ကောင်းလေးနင်းပါတို့လေအဆောင်ချက်တွေဒီလောက်များတဲ့ကြားကရွာတဲ့ကိုဝင်ပြီးအင်လာထက်မှာစားတောင်းနေရတာလေလို့မေးတယ်။အဲဒီအခါအာဂါသာကဒူချန်ကိုကြည့်ပြီးတော့ဒူချန်ရဲ့သမီးတွေကဖိတ်ထားလို့လာပြီးတော့စားတောင်းနေတာပေါ့ဗျ။မယုံရင်ဒူချန်ရဲ့သမီးတွေကိုမေးမြန်းကြည့်ပါလားလို့ပြောတယ်။အဲဒီအခိုက်မှာပင်အင်လာထက်အတွင်းကိုဒူဝါကြီးဝင်ရောက်လာပြီးတော့သူ့ရဲ့တပည့်တွေနီးတူအာဂါသာကိုအထိတ်တလန့်ကြည့်လိုက်တယ်။ဒူဝါကြီးကအာဂါသာကိုလက်ညှိုးထိုးပြီးတော့ဟစ်ကောင်လေးမင်းဘာတူလဲ။ဘာကြောင့်အင်လာတက်သေးကိုဝင်ပြီးတော့ခောင်ရည်တွေတမင်ပေါင်တွေစားနေရတာလေလို့ဒေါသတကြီးနဲ့အော်ဟစ်မေးမြန်းတယ်ဒူဝါကြီးရဲ့မိကွန်းကြောင့်လက်အောင်ငယ်သားအလုံးတုံးလုံးချောက်ချားသွားတော်လေအာဂါသာကတုံးလုံးချင်မရှိပဲချုပ်ကဒူဝါကြီးတမီးရရိုးရာမုန်းနေကြွေးမယ်ဆိုပြီးတော့ရေတကုံမှာဖိတ်ထားတယ်ရေတကုံရောက်တော့ဒူဝါကြီးတမီးကိုမတွေ့တဲ့အတွက်ရွာရဲကိုအရေးစွန်ပြီးလိုက်လာခဲ့တာပဲလို့ပြောတော့ဒူဝါကြီးကဒီလောက်လုံချုံကြီးအထက်ထက်ကာရင်ထားတယ်သူ့ရဲ့ရွာစီကိုထက်ထက်ကိုကြော်ဖြတ်ပြီးအိမ်နေဟိုဘင်းရောက်ရှိလာနိုင်နေတိဘယ်လူငယ်လေးရောအခွန်အလွန်အံ့ဩဟန်နဲ့ကြည့်လိုက်တယ်ဒူဝါကြီးကအာဂါသာကိုမယုံနိုင်ဟန်နဲ့ကြည့်ပြီးတော့ဟေးကောင်းလေးမင်းတိဘယ်လေးမဟုတ်လားရွာတဲကိုဘလို့လှုပ်ပြီးတော့ကျူးကျော်ဝင်ရောက်လာတာလဲမင်းအနေရမဖြစ်ချင်ငါ့ကိုမှန်မှန်ပြောစမ်းလို့မေးတယ်အဲ့ဒီအခါအာဂါသာကကြောက်ရွံ့ဟန်မရှိတဲ့အပြင်ရဲရင်တော်အမှုအရာနဲ့ရွာတဲကိုဝင်ရောက်ခဲ့တဲ့နီလန်းကိုလည်းပြောပြတယ်ဒူဝါကြီးကအာဂါသာရဲ့စကားကိုစိတ်ဝင်တစားနားထောင်ပြီးတော့၎င်းတို့ရဲ့ဟာခွက်ကိုတိမြင်သွားပြီးတော့သူ့ရဲ့လက်နက်ကင်အဖွဲသားတွေဘတ်တို့လေးကဒီနေရာဆပြီးတော့ငါအမိန်တစ်ထုတ်ပြလိုက်တယ်။ဘယ်သူမှအမိန်မရပဲရွာပြင်ကိုမထွက်ရဘူး။ရွာတွေကထွက်ရင်လေရွာတကမာကြီးကိုဆောင်းဝတ်ချက်အများကြီးချထားရမယ်လို့အမိန်ထုတ်ပြနေ။အဲ့ဒီအခါအာဂါသာကဒူဝါကြီးကိုကြည့်ပြီးခေါင်းခါရမ်းလိုက်ပြီးတော့ဒူဝါကြီးတို့ရွာမှာရန်သူတွေပတ်လျော်ဝိုင်းနေတဲ့ဆိုရင်ရွာသားတွေကိုဆောင်းဝတ်ချက်မရှိပဲတော်တဲ့ကိုထွက်ခိုင်းမှမသိဘူး။တရွာလုံးဘေးဒုက္ခနဲ့ရင်ဆိုင်ရနိုင်မယ်လို့ပြောတော့ဒူဝါကြီးကတိဘက်လူငယ်လေးကိုကြည့်ပြီးတော့မျက်မှောင်ကြုတ်လိုက်ပြီးဘာရွာပြင်ထွက်ရင်ဘေးအနေနဲ့တွေ့လိမ့်မယ်ဟုတ်လားမင်းဘာကြောင့်ပြောနိုင်တာလဲကောင်းလေးလို့မေးတယ်အဲ့ဒီအခါအာဂါသာကအဆောင်အချက်မပါတဲ့ရွာသားတွေကိုရန်သူတွေကအင်းအားနဲ့အနိုင်ယူပြီးသူတို့ကိုအချက်ကင်လိုက်မယ်ပြီးတော့ရွာရဲ့တက္ကမကြီးကိုဖွင့်ခိုင်းမှုစ조사လိုက်မယ်ဒါဆိုရင်တော့ဒူဝါကြီးတရွာလုံးအန်တရယ်နဲ့ရင်ဆိုင်တွေ့ရမှာပဲလို့လည်းပြောတယ်ဒူဝါကြီးကလူငယ်ရဲ့စကားကြောင့်ယင်းထဲမှာထိတ်ခနဲဖြစ်သွားပြီးတော့ငါရွာသားတွေဟာသူတို့နောက်မှာရန်သူတွေရှိရနေရွာကမာကြီးကိုဖွင့်ခိုင်းမှမလားလို့စောရကလည်းတက်တယ်။အဲ့ဒီအခါအာဂါသာကတက်ပြင်းချပြီးတော့ဒူဝါကြီးတို့ရွာသားတွေကိုသူတို့နောက်မှာမြားနဲ့အချိန်ခံထားရရင်တတိရှိနိုင်အောင်မလားဆိုတာဒူဝါကြီးတေးသေးချာချာစဉ်းစားကြည့်ပါလို့ပြောတော့ဒူဝါကြီးကမျက်နှာကွက်ခနဲပြတ်သွားပြီးတော့တိဘယ်လူမျိုးလေးကိုစိတ်ထဲမှာကြိတ်ဝင်ချီးမွမ်းလိုက်တယ်။လူငယ်လေးကသူ့ရဲ့သမီးအရွယ်မြသာရှိတော်လေပညာဉာဏ်နဲ့ပြည့်စုံနေလူငယ်လေးရဲ့ကြံပေးချက်ကြောင့်ဘေးရန်အန္တရာယ်ရှိလာတဲ့
Shuabian twa dao son zangangu, ma piu lo yin son pia lai de. Duwa di ha se da wora gao mong bi, chi mien tai tu wo chi mien tai tu pia de. Aku tu ye yuwa ye, ane chako si da na gao ne, tau pia de tiba lu nge liu, alon ne ta dwa li de. Lu nge liya jan yi pan yi si yo maga. Bi yin ande ye miya na de, shuari ho ta son san pia, wun yo nai ne. Mimi lo yuwa ye lu nge rui bin, di tiba lu nge li lo we, xie zon ta ti ma si nai mu, da zang yin la ta ko yao la de. Lungen liho apie ma yu nai nou. Duwa di ha tibet lungen ho ti bido. Di ma kao li. Mi ngaro nemi de tuto wen bido. In la ta ma ngata mi ne la tui da. Ma chao pu la lu miya mao zo yu. Mi miya lai de. Eri akama lungen liya. Gao ka yan bido. Chao ba lu chao ya ma li. Chao ma ma kao ne jiwe che. Daku ma ma si u. Nao bido kamiaru. Da yin na ru ye da li tong zan yu. Chao ti ta bida be. Kamiaru ba ta za ga u tong. Chao juan juan jen jen da ni da ji li lu bido. Duwa ji ne yuwa da riya, mimi lu ba ta za ga u, gao zwa piyo su nai ne. Tiba lu nge liu chi mo ne, eri no aga ta sa piro, e nema si de yin la ta ha, a piyo ne liu piu, si ni chuan wen pi, tui sou ne ni ya vi. Duwa ji lu tong san ya, yin la ta ma tui sou ne lu gu, ani ye piu lu me ya wu lu piyo lo. Duwa ji ya a ta, se ni cho a yue miya ta si de, lu nge liye za ga u ni ta piro piyo nai de. Eri lu nge liya, piya to nye ne piye zong la piro, Duwa di ha lu nge ye pakao u kain pi. Yen la ta ma. A piu ne lu piu rewe. Chin so pi dwe gwen si ra gwa. Mi ha lu piu a yue ma me yao ti ra. Ngai e ta mi ha le. A piu a yue me yao ti wu lo piu ro. Ti ba lu nge ga chao yon ha me si we. Ba be pi pi. Duwa yi ta mi ha chao ne. Ta nge jen pi ne bi ta be. Chao to yu ya mo ne dwe po atwa. Pai ta re atwa. Chao yen la ta go la ghe re. Chao ma pa a piu si lo le lo piu re. Eri a ka a ka ta ye sa ka u. Na tao ni re duwa di ne. Nau lai nau paariya, xe wintho amu a yago da bo cha hai ne, si mo lai cha li, duwa ji ha lu nge ya pa khong o po yue, si mo lai pi ro, mi ye tati go ro, nga, chi mo ma re kwa, da chong le en la da te go, ju cho pi wun la da a pye me yu ro bu kwa, mi nga ta mi ne ee ee se se, kao yi tau ta me mong sa pi ni nai ne, nau le chou yi nga ru yu hao wun le le ba, mi ye twa yu ar ga u puan cha re lu piyo ro, a ka ta a long da bo cha toa pi, duwa yi ta mi ne tri ya ao, Chau khanwa khanwa la le ro me lo piyo ro. Duwa ji ne nao lai nao paari ya. Aga ta ye amu aya go. Tabo cha hai ne chi piro. Ta wa wa ta ha ha ne. Si mo cha li de. Eri a che nga sa lo. Aga ta a la te a che nai. Li su ji yo miya to. Toa yao le pa li ro de. Li su yo ao pata ma zong. Toa yao te tari ngo pa ghen pshetu. Cha ga sa ga alo an o thai lan toa piro. Pa ghen ga. Me ato mai ta ve. Nga ro ne li su ri ha. Siandu ma ho cha vi me. Mais we rilo le yin yin ni ni, ma ni cha bu kwa. Pa chong le so ro ngaro ti ba tri ya. Nyama pi ma la ni de e de rui be. E de ne en shin. Ni shi la miya. Pyata na ma pyekin ka keng keng ni ra kao ne. E de ne en shin. Ni ni ka ka ni. Pyata na miyo zong pyepo la nai ne. Nao pi ro. Di a chen ya li su miyo nwe su rui atwa. Along adi ye miya re a chen kwa. Toro miyo nwe su miya chen chen. Ne miy lu re taipo re pyepo ni de. Di a chen miyo ma ti ba ti ya o ni ne. Li su yuwa rui go lepa po su ra. Ani ye tei miya re kwa. Li su rui ya mingo ani ye ma piu lai ta. Tei kan kao ne lo piyo ro. Aka ta ga. Li su rui ya zoko ani ye ma piu u bia. Li su gong song niya su yin. Zou wa twa. Li su yuwa ga ta ga puan ta re lo tang su ra bia. Zoko li su yuwa o ma cha khana la le bi. Tu ta mi ne ka sa wun piu re lo piyo ro. Ti ba tri a lo. Aka ta o ta ta o wang ji bi. Pi chan gong sing o ti yo ta bao. Wang o mi miya niya li de. Aka ta ye za ga so no. Pagin pietu dara maga, min tei kan ture ngata, babe pipi li su chin chin, nemi lu tai pwerui sienwe ni de chay ma, duro si o toa amale te mu, min atro ane ye rui si la nai ne lo piyo ga, pagin a, li su rui tango toa yao lepa chingu, da mi ke li de, dodo aga ta ga, ane ye si ya go son sa toa yao yan. Wadana tong du le pieto, li su yua ri go teita ko toa yao bi lepa te, li su yua ma si de, duwa ji ha aga ta ye, Nien pi nha tham ya pongu ta po cha ro. Shwa ye atu e de ro pye ta ma bi ro. Lakhan tha re. Aga ta li su yuwa u yoto. Duwa yi tami ne so ga za li si de. Duwa yi tami ya le lakao no ne. Yun weje ma tu do le. Aga ta along ke ne. Aga ta u. Tumaro yuwa u ma cha khana la le bo le pay ko mi de. Aga ta yote akha rai. Shu ya mongu ne zui mui ekhan li si de. Aga ta li su ro ye. Kao ye go tne ta sui lan pi. Mok su re ame la yu ya si de. Chang si tao sui lan ni bi pite. Aga ta ye pa ge. Dara ma li su yuari go. Ta pite u tete ko toa yao. Lai ba ching o ye sa mi toa re.
Toto de zoto lo tate. Tapietu agada o tasibo. Malue guro se sho la yare. Agada lisu yashi. Shredu kalidri alone yini drawine. Lungeria agada tatrane. Tusane adept in yarita. Lonswa titu lizare. Agada lungerine so nine. Tio sia itama din utari. Miale piaguatrio piatali shide. Tayena amyasuga. Shuta du ripete. Agada piare miale piaguatrigo. Alone say when zata be. The chodo lungeriga. Agada o tago shintavalo. Timmy tari. Agada mimigo. Tuja sante du tau appear. Say when zan shide lisurie. Ale mani tayara ole. Alone piosrene. Lisurie amima. Agada tuja sante be. A man gave me a swan tanide. Agada, am your me tilare. Parking at Jesuza. Deo siadi, tinta murigo, canyare. Siadi at deo pi mazima. Nitangs a man and with thanksiadi. Deo le piete. Dabi, layo y da maga. Nalo y never pisoni. Pina shiny deo piete. Siadi a pi ma imam a piove. Will a county we? Sinin with pono anide. Yama pi meo by man, nitangiha. And overle, gown on hari. Agada ye pangin, tara magaro. Siadi a liuate. A taste that's on the cushy little story. Siadi a do ye take me shoppy. A teacher any tiny debut with Tama. Piomuni won yari. Dabi siadi a. Agada a bob molly. The bed that the milo tangos in draining meaty. Siadi a agadao. Lay on ye pinyane pizon sibo. Taka ye pinyane jomata. Most water too, then sapidi. Nalo in a pizon sibo. Tayo sapi tibet sapidi. A tree a cot at the nam use on wood, then sapidi. Dabi. Kabyaling a set a la yila yira, but he's waiting the only thing to be day. Dodo, Agada, Nupinyane, but that day. Kisari, Malila, Tinsabule, Wadanamatomu, Siadi, and now by ma. Agada is a yako, Zisami to Abido, but he is waiting, eh? La yila yitin you, Tinsati name a puro. The yo siadi ale, Agada old Nashine, a tree called Tatana amumu, Tinsapi lady, Siadi, Agada, a pure murigo, Tapia Pido. Timpia pili shide. Agada, takatali. Tu alone nitate, ain't yama. Malaimonio, alone at John Satao tate. Eddie a catio siadia. Agada Satao ni hango tipido. Malaimonio, bata. Alone at John Sani da le lupiodo. Agadaga. Ain't yaga lare, malaimonia. Tote te divia. Data malaimoni, me. Same attain emu. Abatia, sali chine lupiodo. Deo siadia, agadao tipido. Ming hako alone nitate. Malaimonu, sayari sudo. Duca chana yare lo tenle melo puro. Agada, kaunibi. Go tetao, sayara, duca bobia. Dilu puro de yosiadia. Gang ka yan pido. Duca ne doca suda. Dana yan leni dagua. Ding up yada via kaune banlobe. Duca yet soma doca shide. Doca soma le duca shide. Duca ne doca son samashi. Le bani dagua. Luba wa suda. Duca ne doca jama shide gua. Duca chanta suda. Doka o chopia pima ya yu nine. Dabi met a cardali role. Duka chana ani. Doka wida nao pipo si tatequa. Lua tauke donga. Shida kudamari si gede. Adon consai lo yame a logo. Shanti ni li side. Tauke ka lu riha. Goreng salam mote mumma pieta yui. A me lai li machiu. A me lai bido go adra. Dagong yabi sui. Aya payane sasao. Teji meji. Saro rabi. Nadro sasarigo. Along a john sari adra. Salom eat not a move with an owl. Kanza yari qua. Daha tu kagani. Doka with an owl, pionly torri, the bovelo, shimpiari. Pinya shi jiria. A mere mazon do taya mugo. Shabuli, machuza taugua. Bajon lesudo. A mere mazon taya mugo, yaye. A mere mazon toka with an owl. Kanza yamisura, titalu qualo, shinin topia tabuli. Siazi ale. Agata apa winchema. Mientriare, yari go nyonpia pido. A kamala out tinta pido a lishide. Nippon tong tong yaswa gabi. Two sando pao yodo pu yon tabwin tabu shide. Tanima agadaha. She can dream on shide tabwingo. Len yon yon yapido. She can ya tabu wing a lady. Lali tab yalo le ti mone. Eddie a carta yo siatia. Tabwin hangaro. A shi tainari ye bada ye ten ya mane. But that day a ma atagua. Korean we are lower katango. Bada ye ten ya mane. A don't puja the lo boga. Zaban has shown to Reggie and Rima, a miasm powder day. That's all Zaban yet a nipa went emma. Ninya Muri wing any day. Dabby met Zabanha. Bella nipa beaten any yamabe. Pausiga more sing a me. Then she sent ye any day. Bowing to my shitty. Massin te Muri had Zabango.
年年有暖多熬么？老奶母，家婆妈死的，半把主要嘞，土家里那点地白肉，少你的瓜，多些点哪里个？半把主要看哪个？还是要摆女也撇，他不差差嘞。那老妈家婆啥的撇，没有差差嘞。这个老妹，那我年多在烟台拉没收烟，这里你的亲戚嘛，家婆你这婆阿妹我，等家母里阿娘伊老奶拉来没？哎，阿亲要伊，没阿家婆你这婆阿只有这点呢，我不讲表姐你来没喽。 家婆也担心到，趁伢们张我表表嘞，阿嘎达只有西阿姐，店家背的这几年肉，哪来哪来西的，哪么来哪来西的，米都变皮些，明明伢们的面西阿姐，店家母里个么大差的西的，哎里阿卡只有西阿姐啊，阿嘎达有几皮了，阿嘎达，明阿阿店家母的面，只有明年没哪里吃，明阿姐包皮了，抽奖趁伢包哩，你包账单瑞嘛，阿提前拿你的几百只也给只有一大哈。 地老土壤吃面的了，俺二西阿爸为路标了，阿嘎达西阿姐哦，哪么厉害的几笔了？就搞土壤吃面的好了，西阿姐店家的面，走哪么来哪里，面一些的。这看这里西阿姐在搞哪来不？走么一边，这伢拢身上压着西的路标了，西阿姐啊，面啊土壤吃面破着，就在阿头目里面一些的。俺店家的面也多么的不好找，来这个哪来不收咱们便宜么？俺店边伢下不着。 俺肉嘛不吃马肉，追啥新鲜么西亚没？就这样，别人店边买西亚耶，啥欧啥人味，看龙岛吃了追西亚没？这第二个咯，俺肉嘛阿六阿六，对面那年年西亚没，不吃马乌松俺肉嘛，追啥那年年西亚没罗嗦嘞？把张来嗦咯，阿张样这口个追啥苗民间的谁西的多哈？阿对别人乌鸦嘛撇着，就这样，别人店家别的西亚耶，得人吃了追西亚没？西亚耶你别人。 等人吃了西马达林，阿对别人也不着。就算阿超这一看嘛，阿超个狗也嘛撇着。这底下阿奶奶，阿肉嘛阿六阿六要对面奶奶，阿这边人西亚没，咱们当阿肉也追上苗面目，那么细的怎样哦？我一般搬家奶奶算也是嘛撇着，阿表的阿对别人哈，楼里哪来的不好多张呢？阿娘子观察的路标的，只有西亚子阿阿嘎达哦，阿主要靠这等那边人为他们个。 来用你的匕首，俺来店家背奶奶。西亚姐啊，阿嘎达哦，再看一边伢也只有边城说，来见店家背的。西亚姐啊，再看一边伢，店家背的你两女啊，商量找哪嘛你两女撇着，阿龙谁家比双一吃面的？西亚姐啊，再看一边伢呢，不得了嘞，阿嘎达哦，他不在行呢，商量找我跑你对路，阿算他八位的路，阿嘎达哦，怎么呢？阿嘎达再看一边伢哦，眼睛阿边边城说店家给着。 俺说你们来俺土家吃面，你这这，俺的路再开一边呢。土家呢，阿嘎达个，李叔瑞家的我要着，俺以为到路上俺都要骗你的，真的吗？阿嘎达个，李叔越过大窑来把开边呢，这路来把人呢，说也真的呀嘛。周阿姐，恼来恼巴瑞哦，伢皮阿在店家内帮我面对伢嘞。周阿姐，恼来恼巴瑞哦，伢皮阿在店家背头嘛。李叔越是，没手机这有撇的，俺的没手机呀。 李叔月嘛，伢皮俺弄转钱多了，难买得人急嘞。李叔月嘛没手机，他不会。伢皮转钱都收不了嘞。周阿姐他现在说嘞，阿嘎达伢该奶奶，三年大二月个呗，啥店里进个都撇着。伢皮这个娃在哪抽呢？大强，周阿姐这边瑞，伢皮里进内帮我，卡超越生活的咱的急嘞。周阿姐恼来恼巴瑞啊，天门后面么别人娘追伢着，俺二大里嘞。 多少个伢皮一只，店家背的没手机过来没，十万也来没个十万样么骗来么？阿嘎达，俺的十万个，明明俺奶奶这一路差别人长，俺来没个十天样骗来样对的。大张周阿姐，拿来拿八瑞个，龙说阿天俺们爹多嘞。阿嘎达，格里比比，周阿姐这边瑞个，别提给也是最皮包拉呗。看伢肉，伢皮来接拿不老家为来路没了，没手机啊，阿嘎达哦，伢们着急皮了。 俺肉面皮来接呢，等你坐老水位，把皮路来路没了。阿嘎达没手机有机会，那看上来边，第六位面皮来接呢，等你坐老水位好了，第六位车位咋办嘛？十万我当十天，我们骗来对不？等伢拿回路标了，没手机呀，阿嘎达有机会，伢们走来看，对吗？对吧？格里，明天把皮路俺肉来收瑞哦，阿天对的这个表演拿来路标了，阿嘎达个，这个天对路标了，没好铺，看伢肉阿路。 伢别扎瑞，俺老娘路表里了，对吗？新鲜表演人。
ดูว่าจีเอ็ดเบอร์รี่กูเต็งจ้าเป็นนี่เดมุสโซจีกูไรมีอาเปียส่วนยี่อันหลงยันเนลูกพี่รอมุสโซจีอาลูกบ่เลยมาเสียยาตัวรออากาตาโอจีวีมาแค่นี้มาแค่นั้นพี่ตัวเองเอริอาใครมาเป็นดูว่าจีอามีอาเปียลิจินี่เดเบอร์รี่โอเสียบุแล้วก็โนอันนี้โอยาวสีลาเดดูว่าอีเชียวยาวเด็กข้ามาลิซูรีอาตีเบอร์รี่อพี่โอมุกโอวันโอเต็งจ้าจ้าเดดูว่าจีอาอากาตาโอ อะไรเด็กกูอพยพมาอยู่เว้ยเฮ้ยกาวเล่ไม่เห็นพัฟเชลล์งารู้ว่าดารุยมีอาเปียนี่ดาวลองเปียงยาอะไรเอเด็กก็เอเด็กลุงนี่ยังไม่สุราไม่ตีบุลาลุไม่ได้เอเด็กก็อากาตาเขาขายยันปีรอดูว่าอีทเบอร์รี่กูลองเปียงยันลุงมาเข้าเป้าตัวเราเห็นยาเปียส่วนยี่ยันพิงล้อเนี่ยจ้ะพี่อะไรมีดาวลุพี่อะไรเอเด็กก็ดูว่าจีอาอากาตาเอาอันเอาหันเนี่ยจีปีรองาเด็กเบอร์รี่ยาเปียส่วนยี่ยันน่ะไม่เป็นลุลุตีเดลุไม่ได้เอเด็กก็อากาตาก็ จ้ามีอาเปียเตะตะกูดูว่าจีรีจะไปรีจ้ามีอาจีตาอุปยจ้าเจลูพี่ก้าอันนี้สิลีเนี่ยมีอาอยู่ยี่พี่มาโกมาเชมีลีมีอาจวาเปียชาไลจ้าตัวเองมีอาจักกับพี่มาเอเลมาใส่หัวตัวลีเดอากาตาเอส่วนยี่จ้าดูว่าจีนี่จะกว่าอยู่ตัวอยู่ตัวลีเดดูว่าจีอาพี่มาเอเลมาสวยเทนี่เดมีอาอันเอาหันเนี่ยจีปีรอมีอาเปียจ้าเตะเก้ามาละกังกังลูกพี่มาโกที่มันตัวละลาลูไม่ยุ่งจีนายหันเนี่ยเปียวลีรอ อากาตากะลีเนียมีอาโกลีเนียมสวัสดิ์เท่าอยู่ปีพี่มาโกมีอะไรเซนบีเดเซนสวัสดิ์เทนตัวอ่อนพี่พี่อะไรเอริอาคามาอากาตาเย่มีอะไรอะไรพี่มาโกจะช่างปีจะช่างสวัสดิ์เทนตัวลีเดมีอาพี่มาเย่อะไรอุตส่าห์เซนบีเดเซนสวัสดิ์เทนตัวรอดูว่าอีเนียยัวดารุยาภาษาฮานาเลพี่ตัวเร่ตัวรู้อ่ะที่แบบลุงเอลี่เอ๋อลองอสวัสดิ์ทลาร์เร่มีอาพี่สวัสดิ์อยู่แล้วตัวมีตัวจ้าเร่ดูว่าจี้อากาตาเย่มีอาพี่สวัสดิ์อยู่แต่จะเอาที่จิ้
ตัวเองอารมณ์นี่ยาวเลยไม่เห็นมีอะไรสั่งอยู่ลงว่าเลยไม่มีอยู่ได้จ้ะทีนี้สาบีรอเราอยู่ด่ารู้มีกูได้มีอะไรเต็มไปหมดเลยพี่รออากาศตาเขาขายยังปีด่ารอคนละบาทเจ้าเสียใจตุ๊กคนอยู่จะไม่ยาวไปพี่นายจะอยู่ตัวเราเต็มไปหมดเลยพี่รอตัวเจ้าอากาศตาก็มีอะไรเต็มไปหมดต้องสูญเสียมาสิโยอากาศตาเสียใจสิ่งใจจังตัวเจ้าเนี่ยอยู่ด่ารู้กูมีอะไรจะก็เต็มไปหมด มาพี่นายดอเลยมาพี่เชนเนี่ยปัตตาโลอารมณ์เลยเนี่ยเจ้าตัวเราจะอยากกับพี่ไปเลยอากาศตาเยสกาวจู่ว่าจี้อารมณ์เสียงวันสาสวันเนี่ยน่าท้องเลยเดอากาศตาจู่ว่าจี้ก็จีบีรอจู่ว่าจี้ก็พี่มาก็เชิญเว็บพี่จ้าเลยแต่แกรอมีอะไรส่วนยี่มีมาส่งยาตัวพี่ส่วนยี่พี่มาก็เชิญเว็บเสียมาโลพี่มาเป็นมาสิ่งนี้เดสุราเสียเนี่ยลูลูตีทายาไม่รู้พี่รอจู่ว่าจี้อากาศตาอ๋อเห็นเนี่ยจีบีรอพี่มาก็มาเชิญเว็บส่วนยี่ไปรู้ที่มาเ
骗你的这骗满的为的这为你压了为路标了。都话这阿嘎大爷是个哦，那么厉害的得骗差那边了，骗马狗钱边了，别找找雷边雷你的了，骗马狗没钱没，骗没所以被路楼梯门都马来路，你牛来里了哩。但你嘛阿嘎大嘎，都话这这边瑞个，到这算也没嘛事不，李经理帮我多要几修的，都话这这边瑞个。说别嘛事的，叫少你婆婆，开开说边上月得家人，到了六周叫少你婆婆，这月月早上班上真的帮我支援，主要是呢阿帮你啊，六口老话这月起码呢，阿家大爱的多嘞，叫少你婆婆这月月真的帮我支笔了，刚开眼来边，第六周里个支下啦，阿爷这么事来着，叫少奶奶来个面，开开开开真的咋样嘞，叫大这么说呢，叫少婆婆这么热衷，叫大奶奶都飘了。都也陪妈演你的，主娃子呀阿嘎大哦，没把表那边没来，俺都约到里早上没摘摘，没穿羡慕拉路没来，哎你也看阿嘎大高年皮，戴好扎包边，走到所以早上没摘看那钱，小王摘奶奶路表了，主娃子嘞阿嘎大哦，阿土阿三他的娃子要路接皮了，阿嘎大，没过没一天走路没牛啦，俺约到里也摘摘路，到没摘你的高年挂路表嘞，哎你也看阿嘎大个。叫阿表那么好不？那对他的表妹啰嗦个，早上有阿妞说看那追根鱼追大鼻了，早上他哭嘛他哭个，乱个那空哭来的。哎，你那早上嘛闹着，早上他哭是呀个，尿水早他刚开头，乱个那空哭来点呢。阿嘎达早上他哭鼻他哭，尿他刚落空哭你了，他看那前面早上你，太狗要大嘞。阿嘎达只有是阿一天嘛，就把阿达狗来点查给伢哩，他叫阿嘎达也够看他哈。
အထူးပင်ပေါ်ပါပြီးမြောက်ဒဂံလိုတနည်းအားမှတနည်းအားကိုလွှားကနေခုန်ကူးတယ်။ဒါကြောင့်အာဂါသားကြောက်ဆောင်ပေါ်ကိုလိမြန်စွာရောက်ရှိသွားတာဖြစ်တဲ့ဒူဝါကြီးနဲ့ရွာသားတွေဟာအာဂါသားရဲ့မြောက်ဒဂံကဲသို့ပေါ်ပါသောကိုခန္ဓာကိုချီးမွမ်း၍မဆုံးနိုင်တော့ဘူး။အာဂါသားတရုတ်ဆရာကြီးဟာဂျွန်မာပညာကိုနှစ်ပေါင်းများစွာသင်ကြားပေးခဲ့ခြင်းကဒီပညာရဲ့အစွမ်းတတ္တိကိုယုံကြည်ခြင်းလည်းမရှိဘူး။အခုလီစုတွေနဲ့ရှင်ပြီးတော့ကြောက်တောင်မို့လင်းမြန်စွာတက်နိုင်သောအခါမှပင်ဆရာကြီးကိုများစွာကျေးဇူးတင်နေမိတယ်။အာဂါသားဟာအဲဒီလိုလီစုရွာတွေကိုမကြာခဏသွားရောက်ပြီးအစွမ်းပြတော့မှလီစုတွေဟာအာဂါသားကိုထူးခြားသောတိဘက်လူငယ်လေးတစ်ယောက်လိုအတိအမှတ်ပြုလာတယ်။အာဂါသားဟာလီစုရွာတွေကိုသွားရောက်လဲပတ်ရတာကိုပြောတယ်။ဘာကြောင့်လဲဆိုတော့လီစုတွေဟာသူတို့တိဘက်တွေထက်ပုံမပြီးတော့လွတ်လပ်ပေါ်ပါပြီးထိန်ချုံမှုကင်းမေစွာနေထိုင်ကြတယ်တိဘက်တွေရာရိုးရာကိုအလွန်ဆောင်ထိန်ပြီးစီကံဥပဒေတွေကိုအထူးသတိပြု၍လိုက်နာကျင့်သုံးနေတိဘက်မှာဘယ်သူမဆိုးမနှံ့နေထွက်ချိန်အထိအိယာမှာအိဆက်ခွင့်မရှိဘူးနေထွက်ချိန်အိယာမှာအိဆက်နေရင်နေနတာဖန်းစားခြင်းကိုခံရမယ်လို့ယုံကြည်တယ်နေထိုင်မကောင်းဖြစ်နေတဲ့လူနာဟုပင်နေထွက်ချိန်မှာအိယာမှာခေတ္တထားနေစေတယ်ဒါအပြင်တိဘက်မှာဆရာနဲ့တပည့်ဆက်ဆံရေးအထူးကြတယ်ဆရာကတပည့်ရဲ့ဘဝမိအိမ်ကိုထုံးကြီးပေးသူဆိုပြီးတော့ယုံကြည်ကြတယ်။ဒါကြောင့်ဆရာကိုတပည့်ကအယုအသေးအလေးအမြတ်ပြုရတယ်။တိဘက်စာသင်ခန်းတွေမှာတပည့်ဟာဆရာကိုကြောခိုင်းထိုင်ပြီးစာသင်ကြားကြတယ်။ဆရာကကြောခိုင်းထိုင်နေတယ်။တပည့်ကိုကြည့်ပြီးစာသင်ကြားခြင်းကိုစင်ဝင်စားမှုရှိမရှိအခဲခတ်လေ့လာနိုင်တယ်။တိဘက်ဆရာရိယတရုတ်ပညာရှင်ကြီးကွန်ဖျူရှက်ရဲ့ဒွိယခေါ်တဒနာတွေကိုအခြေခံသောသင်ကြားမှုတွေကိုပြုလုပ်တယ်။တိဘက်ရဲ့ကွန်ဖျူရှက်ရဲ့အဒွိယခေါ်တွေလွှမ်းမိုးမှုတွေရှိတယ်လို့တရားဓမ္မတွေမှာလည်းလွှမ်းမိုးမှုရှိတယ်။လီစုရွာတွေမှာတိဘက်များကဲသူပညာသင်ကြားမှုမရှိဘဲတက်ကြီးရွယ်အိုတွေကသူတို့မှာတက်ထားရင်ဘဝအတွေ့အကြုံတွေကိုတောင်ပြန်လေသင်ကြားပေးလိမ့်ရှိတယ်။အာဂါသားကသူတို့နဲ့ရှင်ကြီးမှုချင်းမတူတဲ့လီစုရွာတွေမှာလှည့်လေသွားလာရတာကိုလည်းပြောတယ်။လီစုတွေကလူမျိုးကြောင့်ဖြစ်တဲ့အာဂါသားကိုခင်မင်ရင်းနှီးတယ်။ဒူဝါကြီးရဲ့လီစုရွာသားမကအခြားသောလီစုတွေနေထိုင်နေရွာတွေကိုလှည့်လေသွားလာနေတတ်တယ်။အာဂါသားရောက်လျာရွာတွေမှာလီစုတွေနဲ့ယင်းနေခင်းမင်းစွာနေထိုင်ပြီး၎င်းတို့ရဲ့ဇကားကိုပြောဆိုတတ်တော့လီစုတွေကအာဂါသားကိုခင်းနေ။ဒါကြောင့်သူတို့ရွာတွေကိုလာရောက်လည်ပတ်ဖို့ဖိတ်ခေါ်ကြတယ်။အဲဒီရွာတွေကဒူဝါကြီးရဲ့လက်အောက်ခံရွာဖြစ်ပြီးရွာမှာအုပ်ချုပ်ရေးတာဝန်ကိုဒူဝါငယ်တွေကယူရတယ်။ဒူဝါငယ်တွေကဒူဝါကြီးလိုပဲပေါင်စားဒူဝါမဟုတ်တော့သူတို့ရဲ့ရိုးရာပွဲဖြစ်တဲ့မနောပွဲကိုကျင်းပနိုင်ခွင့်မရှိဘူး။ပေါင်စားဒူဝါဆိုတာကသူတို့ရဲ့ဓလေထုံးနှံအရာအမဲတကောင်ရရှိတိုင်းအမဲပောင်ကိုအူအူဖြားဖြားရယူခွင့်ရှိတယ်။အဲ့ဒီလိုအမဲပောင်ကိုလက်ခံခွင့်ရှိသောကြောင့်ဒူဝါကြီးကိုပေါင်စားဒူဝါလို့ခေါ်ဆိုခြင်းလည်းဖြစ်တယ်။အာဂါသားဟာဒူဝါတို့ရဲ့ရှင်ကြီးမှုဓလေထုံးဆံများနဲ့ရှင်နေကျွမ်းဝင်နေပြီဖြစ်တယ်။အာဂါသားဟာလီစုတို့ရဲ့ရိုးရာနတ်ပူဇော်ပွဲတွေလနတ်သမီးပူဇော်ပွဲတွေမှာဝင်ရောက်ဆင်နွှဲလေးရှိတယ်။အာဂါသားဟာလီစုတို့ရဲ့ရိုးရာပွဲတော်တွေမှာဝင်ရောက်ဆင်နွှဲလေးရှိပေမဲ့လေသူတို့ရဲ့တိဘက်ရိုးရာပွဲတော်တွေတို့လီစုတွေကိုဖိတ်ခေါ်ခြင်းလည်းမရှိဘူး။ဘာကြောင့်လဲဆိုတော့ဖခင်ဖြစ်တဲ့ဒရမကလီစုတွေနဲ့အနေနည်းရင်ခိုင်ရန်ဖြစ်ပွားမှာကိုစိုးရိမ်နေကြောင်ဖြစ်တယ်။အာဂါသားတရုတ်ဆရာကြီးရဲ့တင်ကြားမှုတွေပြီးဆုံးတာနဲ့လီစုတွေရှိရာကိုသွားရောက်လဲပတ်နေပြန်တယ်။ဒါကြောင့်မိခင်ဖြစ်သူကအာဂါသားကိုကြည့်ပြီးတော့ငါသားကတော့တိဘက်တဝက်လီစုတဝက်ဖြစ်နေပြီဟဲ့လို့ပြောတယ်။ဖခင်ဖြစ်သူကအာဂါသားကိုကြည့်ပြီးအကောင်းမြင်ဘက်ကတွေးမယ်ဆိုရင်တော့မင်းတို့လီစုတွေရချက်တဲ့အတွက်ငါတို့နဲ့လီစုတွေနဲ့ပြဿနာဖြစ်ပွားဖို့လမ်းမရှိတော့ဘူးပေါ့ကွာလို့ပြောတယ်။အာဂါသားကတရုတ်ဆရာကြီးဝမ်ရဲ့တင်ကြားမှုတွေကိုလည်းစူးစမ်းပန်းစားသင်ယူခဲ့တယ်။ဆရာကြီးကအာဂါသားကိုနှလုံးရည်ကိုသာမကလက်ယုံရည်နဲ့ပြည့်စုံအောင်လည်းပြင်းထန်စွာသင်ကြားပေးခဲ့တယ်။အာဂါသားကအရွယ်ရောက်လာတာနဲ့အမျှအပြင်ကဘာကြီးအကြောင်းကိုလည်းဆရာကြီးဝမ်ကိုမကြာခဏမေးမြန်းတယ်။အဲဒီအခါတရုတ်ဆရာကြီးဝမ်ကအာဂါသားမင်းတို့ငါတို့တနေ့နေ့တစ်ချိန်ချိန်မှာတားဆီးလို့ရတော့မှာမဟုတ်ဘူး။မင်းကအပြင်ကဘာကြီးအကြောင်းကိုအလွန်စိတ်ဝင်စားနေတယ်လို့ပြောတော့အာဂါသားကဟောဒီတောင်တန်းကြီးတွေကိုကျော်လွန်နိုင်ရင်ထူးခြားစမ်းကြဲတဲ့အထွေအကျုံတွေအများကြီးတွေ့မယ်လို့ယုံကြည်နေတယ်။ဒါကြောင့်တောင်တွေကျော်ဖြတ်ပြီးညတကောင်လိုတောင်ပန်းတွေနဲ့ကဘာမြေကြီးအနှံ့သွားလာခြင်းတယ်လို့ပြောတော့တရုတ်ဆရာကြီးဝါကမင်းဟာဖခင်ဖြစ်တဲ့ဒရမနဲ့စမ်းကြင်ပတ်ပဲ။ဒါကြောင့်တနေ့နေ့တစ်ချိန်ချိန်မှာတိဘက်ရွာလေးကိုစွန့်ခွာပြီးထွက်ပြေးသွားမှတေးကြတယ်လို့ပြောတယ်။တရုတ်ဆရာကြီးဝမ်းရင်စကားကြောင့်အာဂါသားမျက်မှောင်ကျုပ်ပြီးအဖေကဘာဖြစ်လို့တိဘက်မှာမနေဘဲမြမပြည်မြောက်စွန်းမှာလာနေရတာလဲလို့မေးတယ်။
阿嘎大爷在家中，只有西亚就往阿这边查了一遍，没有被拍照，地板嘛没裂纹，人马比喵小马哪里的来熟了？阿爷三米八的，他比麦提也长得有，没有阿碰表不么对么？没有被表表妹趁我到上里八路表的，阿嘎大怕给撇多，地板给送过来的一张我嘞，阿龙弟姐内米的，阿皮亚地板呢？这个新人撇查的路犀利的，地板嘛不露露走嘛，都露月后那要来百千来么事哦？第六年阿嘎大嘎，地板原来历史原来嘛，得来是你参与，阿参与的皮皮，功劳哪个的？阿嘎大历史原嘛，阿开门上啊，对话的也得没撇的，都嘛阿嘎大哦，都露犀利历史路爱瑞特，不比到来开门很犀利。他为咩？都露一月要这看嘛，对话的也，都也得没有。因拉着路考的，阿表上嘛最上也看么表了，这话题阿大米撇头考比了，大米第二年啥比了？阿嘎大哦，因拉着嘛来看比，么最上也罗不罗表了，大米撇头阿这话题哦，你忙走也进来比了，把撇路来撇，阿撇表了，大米哪么来不罗？偏来比了，明年来的，哎呀，看嘛这话题啊，阿撇罗李淑瑞耶，阿有阿啥呀？因拉着说的阿表上嘛，刘表呢阿表最上比，自家表问谁的？现在个在这个瑞来表叔奶奶，大妹妹，因拉着妈最送你的刘瑞哈，阿皮罗苗暖文，李叔大瑞大皮阿妹，阿嘎大阿皮罗呢，阿龙开门先你那边妹，都阿皮罗刘苗么好婆，阿皮罗刘苗瑞哈，苗暖周间来太太娘阿妹说了，大妹阿弟妹，阿皮罗刘苗瑞哈，来太太娘的看嘛，阿龙牺牲的记得，李叔刘苗千千撇白妹，苗暖周间没注意，来太快么睡不熟了。大米地皮大吧，阿嘎大苗内么种油么高，阿皮罗内留苗将来么种，都罗留地油内大米哈，因拉着么对生活么稀少有罗飘罗，主要伊大米啊特别差来皮，大米罗留苗瑞，来查提苗间介绍哈，阿龙阿里阿那查来说啦，大米地娃哩，大皮么阿嘎大内不得皮罗，阿皮也只一只马云那边，大概罗阿嘎大内大米哈，皮罗嘛，吃多哩皮加马来么好铺，阿嘎大大米哦。阿龙开门呢，等眼睛只要路被他跑查嘞，他们下来阿嘎达呢，他就被路标了。这话只要考验比了，阿皮嘞阿嘎达哦，这路被有啥查法嘞？他被没人拉着嘛？阿标呢路标落落落落，最少你得收着，这里你得清清嘛。马元木皮嘛，阿皮收人呢，大家闹得紧。阿嘎达哥人拉着嘛，那肯定没最少嘛呢？阿嘎达呢最少钱，爱得瑞爱看嘞，爱看扫码为最少价吧？阿皮嘞阿嘎达哦。大阿爷在养老看门呢，都要包佣金木来洗的。大伯妹，阿陪着刘苗么好这一边，苗暖手问来么好这一桌，都罗陪着嘛。大明年眼里转问问舅妈么好铺路标嘞，你都问撇些。阿嘎大阿李秀月哦，哪样来办起嘛嘞？就话伊大明有包办人谁叫么好陪？李秀瑞也有大本来么，你得就撇着。就话这些大事么啊，都罗这找闹什么撇包？阿嘎大就话这些大明有。等眼前这条路都跑差不多，表宣说拉要对手那里撇的。第六年阿嘎大大哥，谁晓得越多人路苗开里的？这尼玛阿嘎大路你猜呢？李秀月个里头，路人这条要拉的，路人阿米个真用手臂罗撇开，第八个呢要拉拉的撇的。阿嘎大也怕紧啊，都罗也啥的也密码，小水拉的真用我，三路小船呢就收开的。阿嘎大路这条路，你报名说去，第八嘛爱的人要什么拉罗？路人撇头真用啊，谁路小船的就坐的，真用啊阿嘎大路原先，跑你张马边这口嘞，真用啊密码比秒送我，出来这马下班嘞，身边偶然个小朋友路人正撇这路走嘞，阿嘎大路这条路，只要路苗真用我爱得着伊一撇，就坐个路里头么信仰就走嘞，说嘛谁的路人啊，阿那这也亲呢，只要路苗真用我尼玛玩偶遇，都路呢围观开比撇这，这边张我没嘞。哎，你也看真有啊！这人喇嘛也找那几码事，拉萨牛肉酱，喇嘛招待队也招嘛么子，世界八公表表的，真有也是个旅游地方。说到旅游，也是回到我们龙岭的那些呢。都说地方地道，乱说的里亚人很细的。真有啊，阿嘎大路旅游，阿七九月你碰张南瑞嘛？来来，比到西面西屋里个小铺门路走的，阿嘎大也怕见哈。真有西面小铺不？地方旅游旅游张文北的。金勇啊，这看着哩嘛，这边岳大瑞也够恩人嘞，连碰张南瑞嘛，来来回下嘞。金勇岳我要不要？谁也看家嘞看嘛，
ชาวมาชีเดลูเรียพ่อหน้าจีสามยันยันจังหัวตัวไปที่บ้านที่ตาจังหัวไม่ยอมมานามีเดจริงยงยังสกาวเสียงวันซาเลยชาวตามยันอันเนอากาตากาที่ส่งงานในป่าวันเดที่บ้านยาดูยาดารุยาเนี่ยป่าวมีอาสวะที่บ้านที่ตาเนี่ยวิกวานีโรที่บ้านกาลาเดจริงยงงูอัลลงเสียงวันซาจาเดอากาตาเยจิโยซียาจิวังอารอจริงยงงูตบจ้าเฮมชีเวจริงยงงูงามใจผู้ตุยมยันลูนุยาชาวตามุมชีบุลงอัตเทนเอลูพี่โอเล อากาตาเสียวันยังสกาจังอารมณ์อ่อนอ่อนตัวไปรอจริงยงอ่ะไม่อยู่ตาบุเขาล่ะที่รู้ไม่อยู่ตาจังเสียวันอ่ะตัดที่พี่นายรู้แล้วรู้เลยไม่ได้เอริยาเข้ามาเสียวันอ่ะอ่ะตัดที่มาพี่นายมูตาไปไม่รู้เลยอ่ะไปอ่ะแกเข้าล่ะเลยอ่ะยันเนี่ยเป้ามีอาสวะอ่ะช่วยเจ้าอ่ะยาจริงยงฮะชาวตามุมชีบุลอยู่ยงจีเลยตาเจ้าไม่เอาเพื่อจังตัดที่ปีเก็บปีตัวไปตาไปไม่เอาเพื่อเนี่ยยัวตาเลยฮะที่บ้านที่ตาเนี่ยปัตย์อ่ะส่วนอ
阿嘎达，西阿王爷是搞哦，阿龙阿里阿那他都撇着，金庸那不得被人提多嘞。阿嘎达，棉毛走皮着，金庸啊走着腰，西面西屋里，下铺屋摇来了么好铺拉路没得。阿里阿卡只有西阿吉王啊，都也是比伢先一等哦，都那是个表皮个呀，阿弟比多比，都阿棉毛比苗皮个，你跑到哪里吧嘛？西面西屋下铺摇了哦，阿先一等棉毛嘞西他妈了么好铺，都把医院整嘞。 第一个要你来收了，俺追了没呀？五六票嘞，阿里阿卡阿嘎达个，就这话龙生意的，这边院里吧，就这院嘛把阿婆子，别西马来没西开哦，金庸啊就这院哦，白鹿医院真的要抓来了没得哦，八百匹匹，阿屁股了就这里白呀，欧美路飘来来着嘞，大白妹，怕给我这里白妹收嘞，阿嘎达拿我家一扎多几笔，托你伢个金庸哈，学你这些事托皮多来嘞。 金庸呢，也就阿龙阿婆太真嘞，加班马拉嘞表送多嘞，都罗冤枉死的，碰你找嘛，阿龙先家里包着油包着，这熟悉的，阿里油包着也不能熬嘛，阿龙阿婆真嘞，加班马拉我们用能查理的，一口，阿里加班马拉我真有，可有出皮多嘞呗，阿嘎达也怕个，这罗马个阿里油包着也不能熬嘛，用能查理，加班马拉表送多张，第二里阿卡阿龙身体开多嘞。 哎，你又包着哈，龙哥的那帮着唱歌啊，土楼开的又包着撇撇，怕给人没有心思，乖乖的又包着撇着，这又是阿吉王啊，阿嘎达我靠边，金庸我们刚那真是要死的了，俺表达没有没么好拉路票了，阿嘎达靠你边，是阿吉也是靠我，就因个的阿里阿那差话的，阿平那越多越大瑞啊，是阿伊是靠我们用妹妹，就搞着这要车，这边用几个娃的路票了。 这又是阿吉王啊！没弄月个，咱们马拉乌，金庸可没落不多嘛，娘里没差不，大家没弄月个，信仰必须哈，送香烟呗。大表妹信仰必须送香烟一桌，明年娘里家一买转，阿刚我才包多了一枚，阿龙阿婆站的咱们马拉送香多了一桌，地方嘛阿严重，阿面也出来一张妹妹路票了。阿嘎达这又是阿吉乌，四六香很的嘴皮了，就个阿面出多了，好了。 白露阿面出大嘞，哪里昂先别话欧罗来表嘞？艾里阿卡只有西阿吉王啊，这边差皮了，没阿皮啊，只有阿吉阿给撇这一桌，加班马拉表送多的撇嘛，张文西嘞，大表妹这边月爷，阿吉阿给撇这一桌，说个送老皮，加班马拉个来下不，龙阿么撇内幕，把张文西说了，这月龙爷张文哈，都阿宝马被骗你嘞，加上彭老吉那个来皮了，加班马拉个也昂便有给的留下。 妹妹撇了一枚路标里了，阿嘎达阿龙按奥多比，别，阿皮阿走过，只有那个来比了，加班马拉又开了一枚好了，撇了一枚马拉别，阿皮阿走过，今天一天，说你不得这给啥人嘛？张文么别的不路标的，阿里阿卡都也是阿一万啊，没我没阿皮，张文别用阿皮阿姐娘别马把挂路标了，阿嘎达阿龙王大多比了，咦？是阿个人阿皮哦，阿姐娘你别买输赢了。 阿皮这个提张文笔嘛提下来，当然你话哦，是阿个这个把撇了，提张文笔哎呀来了没得，阿里阿卡只有彭老舅话啊，明阿真的你这亲戚吗？第二个阿张这么有名呢，出款没收了，阿就比提你的，明阿谁这个明阿皮提张，阿不比提你的，明阿可把这些真的呀哦，出笔了收上来了，欧妈呗，金庸还没弄月个，张文马老可有多大哈？阿刚不敢追，可把面子呢不得比。
Susan jeni rari go, Susan mo otra me ma, akun yeye ya dware lo taong so nai ne kwa lo piore. Agata lu yo ma, jin yo na go lai bido, jaban ma la go lai yo bo, tu ye siya ji ya le su lo, alon sen lo xa toa mi de, tu a tani ni ta chen chen ma, shua o son kwa yu Susan li la bo, sana si do le yaku ke tu, alin amya tra kwa ya me lo, e ma taong ma ma pu bu, agata la ti so bido, ape ta choko jin yo na go lai bido, Ko yu dwa de jaban ma la u, bian yu kai me so yin jow, a jo man da jo sa bi ro, sha pui bi ma ba, di lu ji mo so mi e na, bie jen da lao bie bo ma se, jo ma ya ya on sha pui bi ro, a pe la ko jaban ma la u, bian a ma ba lo bio ro, da yu si a ji wa ngak kao ni bi, mi e se ta ko le ngak di bi da ba, mi a ko lo chen e a lo ta ku u, au mi a lo chen e se ta si de, da chao, mi a pe o ngak mi an zong dwa bi ro, si yong bi ba me lo bio de, Adi ni nyao yao to, pa kinga aga tao ko bi ro, mingo ape ma piopia ti de, aparu yua ga luri ye liwa chako, piopia me, di liwa chako, nga ta ti piye, ape ro yua to, nga ta alo ta ku lo piya me lo piyo ro, aga ta kao nye yui, piyo wa ape, ape piya te ta wengo, chou jibon ao jo sa chan sang ma me lo piyo de, adi ya ka pa kinga pietu ga, awi si yo nye jibi, ape ro a sa ti yam ni, ti bian ni ma ma ni nai me, ni ma pi miyao song o pa chao, Lani yandale sura tau shimpia me. Apeiro tiywa lunga. Tiba triya kane dharibe. Kane dharibe ape lao tati shire sura. Tiba tita luri alung ti chari. Apeiro kane dhariha. Tuya tati piyaune niyama. Name jiri etwa. La samyu rogo twa piro. Ase me miyaya la auma. Amu tani shire. Apeya yuaya aji ake tiyaupe. Taniro apeiro yuama. Kian suje no. La samyu roga ase miyaji ni taya. Bodala nano go wunyao bido, siyang sabi brabai sabi, koyu bo juzare tako tiyo go, ke tiyan taage miye, diluwa tako tiyo piyape me, alon tana ke yu na ta ao, apiyo su gong bi, mudale gong gong tong dati, apiha, tuho yu tatu tiyo tiyan bido, tiyang bong nai ni aswan si de, shwama si de jiti ngenye, luri alon tuho keme yin ni chare, machami tuho la share, nano ga luri ha piro siyo yao la chare, Eri do ngā pēro tīwā lō ngā, tūho kēmē yēnī bī, tāyō sīn sīnī dē trā, shēmā tūyō līnyā bī rō, piān lō pōlē jūsā kērē, tēgē rō tīlū hā, kwe mī kāo jīrō sūtē lū tīyā bā, tūyē jāmā yē gāmō nā lē akā mā, anī anā gā tātī tā jērī ē ngō, nyā bā tīrī sī pāo tūy mō, jūsā kērē, tūyē lō shā mū rīo mā tī ngā rē trā, shēmā tūyā wāng bī rō pānsī lē akā mā, tīlū yā mā gāmō dūsī lē trī hā, lē bīn sīn tūā tā lū, tīn tī nī pō lūn tūā kērē, Diye chinga sa bido, apiro yuaga yasuwe tau, kuni kere yuaga su bido, la sa miuro ma dwi no jie, mati na chingo kange yaari, nao to, po no jiri pawe ne, ko tamari apwega, apiro go sisi bido, apie shiri lo yu saare atwa, di ni dan pi kere, da chao, apiro te yuaga lo, di ba di da ga ni tra bido, nyama bi miao piasong o, shui piang ke ya rawe, apiro di ba di da ne wui bido, ni tan ke ya be me, Nyama pi miyao so ma pi yi andi yi ma shi bi, yi jan swa ni ni tan ki yari. Nyama pi miyao so ti ta ga, gu ba su de yuag li ma, api ru ni miu nui tu de, di ba yuag si ni de. Da vi mi, api ru a gu ba yuag a di ba tui ni, san vi mu ma shi u. Api ru a miyao so ti ta ma, e de ri li pi te e tra, ta ni ta yin na ri pi te, li su ri ni te yang bong ting e de, li su ri ni ane ni yin, siam wu pi ma su yi ni e tra, ka gen gen ni ki de. Da vi mi, Li suri lu wu ro, ma li ma sa ma lo ke ba wu lu piore. Eri ya ka ma a ka ta ga, pa gen pietu ya ba wa a chang wu, di guin ya lai to, da bian cha lai bi, ni ma ong a pi ye, a duin zao ni ya, chou to wu di ba di ta bi ni dan bi de su ra, ni a ka an ta, ma si wu la lu le mi de. Eri ya ka pa gen pietu ga, si na lo nyung ye hane, a duin zao ni ya a pi ro wu, a bi dan bi de su ra, ni a ka an ta ma si wu gui, a pi ro a ta si ni de yu, Tiba tita o piyan awe ma shiro u. Apeiro tiba lumiori ha. Tiba tita o alon chete. Tiba ko piyan awe ma shire. Apeiro bawa ha shen liyane tere bawa lu wabi. Apeiro ha. Tiba ko piyan yin zine. Amirna tanta ke yare. Tiba tita a tarin wigo. Amir saumyo ne mi kere. Tiba ka lare lu rigo. Myone da jine juzu ne mi kere. Jinyo ha. Di akun yeo aya yubi. Apeiro go lignya twa ke rawe. Akuro myuyo sinsa. Tien tien ke de jaba ma la, piao song dwa de dwa, apiro ma tabu bo nabu sinya bi bolo, nyinyu li de. Eri ya ka a ka ta ga, di piya wo chow tu,
มิวยูสินเสถียงทิ้งเกล้าเนี่ยจุ๊ยไปเล่าจ้าบีเล่ลูกมีเดเอรียข้าพากินเชตัวก้ามีหม่องเจ้าปีรอเอพีโรมิวยูสินเสจ้าเป็นมาลาวทิ้งเกล้าเนี่ยป้องจะเท่านี้นี่ชีวิตกว่าลงเอรีเนี่ยป้องต้องอย่าเล่าก้าจ้าเป็นมาลาก้ามาแต่มาดูจะเอาเย็นแล้วก็เอาตัวเรียกจ้าเอพีโรมิวยูเรก้าตัวยาตัดที่สี่เลยตัวยังต้องเอาจ้าเป็นมาลาวไม่อยากเอาเปลี่ยนอยู่บูจูซาเกลีจ้าเป็นมาลาวเปลี่ยนอยู่ยังเลยตัวยังเอาตัวยาตะโกเปีย
nene, tamu alon shire, jinyo ha jaban ma la ye tamu o, tide e twa koyu twa ghe ra ve lo pyo ro, agata a tzong tiya gu, li na swa song piya mi ha ne, chowtu miyo nwe suri, ten ten ghe de jaban ma la o, chow ma ya ya o, piyan yu beba me api lo pyo ro, pa ghen pietu wa agata ye, nyana o aya ha ne chi pi ro, ngata ye saka o cha ya ra, api tey kong yu re, api ro a lu da a chen chen, sana sing ne makao ne lu tiya gu, Ketien Thami lo, nene nan Beijing khanya le, tabi me aphe roha, amyo nyane lure maho phusu ra, lupang ole ma tati piyaya me, ngata a janyi panyi si de, lima pa na te, taikai yi pinya ma le, aphe tatang tujuan thamya ni baabi, tabi me ngata ga, atwe echo nune jen su re, ane cha si de, atwe echo nune re atwa, tura bao yongji lue re, aphe roya aphe ko, namuna yu piro lo ka ma, pelo lu go ma, lue lue ne me yongji lai le ne, Lutari alo, apie kemere turi maho pusu ra, pma yu ta sama, luli, tani jaba ma la go shupi, pia la genye yuaya jike ba wago, luli o lue piang pima ba lo piyo ro, aga ta a gao ka yan piro, zau yuaya jike ma lo chimu, apie, shua ma jike lo po, a yi a chen shire luri am yang yi shire, koma ti dire yin jie mu lui, dali tong san rigo, li la jene, nien pong tau nan ji rigo, jo pia piro mi piang ti tau, tua la jene, Chowtu mikho bido, ni chanyare kawa meji a chango le, di jen de de, nyama piya miyana piyure ye, chion tabao bawa go yao nebi su, chowtu ha miyama re ne atu, ne che o tai kai pe jen ne, da ma, nyama piyo jesu se ya yao to ma po lo piyore, aga ta ye saka o na chan bido, pa gen pietu wa ta pien cha lai bi, te yo siya ji uwan piyora te ma ne wa la, siya ji ya piyore, aga ta a tra si chong no ta lu, miya wu re, aga ta ma li la su zan yin se, Apie shi re lo le su re, tani ni ma nien pong tau nan ui o, jo pia biro mi bian ti tau, xiao ong tua me lu re, ngā tau apie, pe lu ma, da si lu ma ya u re lu piyo ro, aga ta ta bian cha biro, jo ka tibe yu ya dali tong san ui o, alu mian u re lu ba. Tiba go amie ta wara, son kwa tua ma ma ho ba u, nien pong tau nan ui go jo bi, wei lang kong ti re ni ya ti tau ri o, xiao bing ya pe ye yu au bian la ge ma ba lu, tiyo li do pa ngin chetu ga, Aga tao ji yu da bian cha lai bi. Kaba mye ji a jie ji ba lu li. Kaba bo ma lu li ma ti na ma li de. A ya rui am ya yi si de. Kaba ji ma. Si de pia pia piang le mu ri gu. Ima tan pa hu tu ta jue wa ba de su de. Ti ba ka po no ji rui tao. Song si a ma ti na imu. Kaba ji ne pa ta bi. Ti hu si a pia nyari am ya yi ba. Pia nyari yi na go lai ni yi na. Lu li be ro ma. Lan song ma ma ho to bu lu piore. Eri a ka ma aga ta ga. Mya mao jo bi ro. Siya ji wan piyo bu de, piyanya seka yene ma be shi de de, loka ma mietwe cha na ni ya de, piyanya yatru ya po yan we be de, da chang be la we lan khang ti de, aya go be toa toa, piyanya seko lu jen yi, nao so, go yene ma be, go piyan piro sha ya ma be ma ho la, da chang cho ti ba ti ta u, piyan yao ma ti cha ba de api lu piyo de, pa ghen piyatu wa kao nye bi, lu li, ti ba ti ta u piyan la ya me, ngaru miyo yu sin sa, ata ne le bi ting ting ke de, Jaba ma lao yao piyan yu la piyan me lo piyore. Eri aka aga taa la ti sao piyro. Se cha ba api. Jaba ma lao jo wa ta ne le piyro. Piyan yu la piyba me. Jaba ma lao lu yu taari. Chon yo nako amyan zong lai po lu re. Da chong chow tiya ne yadri. Kha yi twa to me lo piyoro. Pa ghen pietu wa aya hane. Chin yo nako amyan zong lai ta. Se cha ya zo me ngā ta. Da chong lu wa ta riyo amyan zong. Tien se me ro ngā ta lo piyore. Aga taa ga. Pa ghen piyan taari aka ma. Eri ni nyaga tanya lo, ing ma piyo nai me shi de. Lu yo ma jin yo na to lai piro, ni pong tau nan yiri go jo lo yue, a wei zong ni ya go shao nan ya ro me. Di a ye te ta twa kwa jene, tu ye sanari le, ma cha mi ma piwa ro me, da chao jin yo ngo bin, jesu ten ya ma lo piya ni de, nao ta ni ma. Tu ye me sui li suru yi tango, kai yi twa la bo twa yo no sa ya o me. Aga ta a eri nyaga, kai yi sa ya me a chao ngo dui to yin, tanya lo yi sa yue ma piyo nai no u.
阿嘎达阿娘里有要着，都也没水瑞洗的，李秀月我拖开的，都阿周阿姐都没有，徐阿婷嘛洗的，三娘个里嘛，亲手来背着，明明都没有心思，张文我的也长得也一个，拖垮了嘛，撇张我来表里的，阿嘎达也是个手呢，周阿姨都没有按我还没洗呗，你真的你嘛，第一一个长得口口表皮着，拖多没收着。我都做点皮了，谁啥米吧哩？你阿真有那个来皮了？加班马拉乌也昂有也没收了，俺这也老米吧哩？你也可以来呢，不得皮。我阿皮个对面店内路标哩，阿个大都嘛也是个账，刚开原来皮，然后我都没有收耶，另外给啥子也撇的，这张图阿只有碰标不，没得没听呢。我你我碰标那张，阿别撇那边路标哩，阿里阿卡都嘛个。阿嘎达，我们忙着进来比了。我皮个一马站，隔离在沙地基的竹娃一只幺八。您都没当作业留我给扫。我皮地段原来没包家内毛，那比了我皮个，您我打一只幺六没有查查吧？奶奶啊，有那竹个人阿罗你幺个，皮啥嘛地家娃的路标了。阿嘎达都没有机会，西毛来比了。我个爸爸嘛，北门里个嘛没路子嘛不路你上来的，挨里阿卡竹娃一只米个。这开开呢是毛病，俺来六万那内乱呢，恁老提拔这幺个，那他又不么就啥吧？恁我修没啥，一么真有大的俺路，李叔要家里后辈又来找没路标了，阿嘎大哥都没有资源，恁这个这辈也罢嘞，俺有大木么媳妇了，收入大了，俺还恁那开门呢，但咱这小马白肉俺嘛，人家高阶木人么老开吧不路标了，李叔嘛里也是毛病，恁阿个爸爸嘛。哎呦，大众要找的要素啦，我提拔的，你可以出卖给啥物？我配过他对面吗？你也做纠结做事嘛？对家的路标的，阿嘎达李秀马的，是家长周华金的，对面对嘛？对面对，你那说身上里了，都那对面人，阿纠结做面说新人长，谁啥米的？大众周华金啊，明明也送上个开眼的不得了，混标步的九班来的，周华金啊，阿嘎达也是家伙。李那说呢，那长皮的，没那地板软嘛，路人得要咬你脚。我瑞，阿超多瑞，是个哎呀地呀嘞。大伯妹，路人呀路走路呢，得要说啦，没地开哦。大伯妹，龙哥的些阿奶奶个，哎的路人也比我们瑞哈，没得俺会搞那追呀嘞。都阿没那听他的喽，地板个边皮上么厚铺路标了，阿个大没用几下呢，就阿些面脑进来皮了，别，地板个边皮上么厚铺，好了。地板高么便宜，真用我陪我皮上来了没嘞？哎的呀，看这话题呀，龙哥的这个，俺也难免嘛给忙上来嘞。这大瑞也说呀，你的钢琴嘛，地板没忙着喽，没等俺我追下路送上几台卡，没弄冤枉要你嘞，路人骗你嘞。这路人呀，伢的钢琴，路姐这点你哎嘛，这点谁比出来朋友嘞？都话下面谁有下面手笔，这多提招嘛，真真多拿不得着。人家一路个转进来往伢的路标嘞，阿嘎达周华杰，是个长阿龙阿奥多米嘞，怕见把阿文秘密路阿龙，真要往这边地打张妈妈好，这要比我出比里面路苗岭差嘞，阿酷周华杰是个哎呀，真要往李秀瑞西阿哥，无敌大内的路熟嘞，阿嘎达个周华杰有那么厉害的级别着，周华杰的真哈，慢的说因阿龙阿奥是阿文，真要往这边呢，这要个么地位，把张李秀瑞西嘞。你妈比阿追买我出比亚啥嘞？就着那么来那脑部路标了。这话子阿为是要你嘴边？我听了，金阳话应该来面来漂亮些嘞。胡刚千万把个比比天来路标了。阿嘎达连忙作为先生来比了。胡刚千万把个不应出在南面这个面来漂亮老外子奥查的路查的路标了。这话子阿考你比，俺都得打得苦了。那车里的老外子奥金哦，看来也别挂。早晨出镇。怕看南面个，只有高楼几幢南面的漂亮哈。老外子奥查人，胡刚采访啊，不愿出在南面这个，应该南面的漂亮个。老外子奥查边的，到这里啊，伊么正下班嘞，扎根高楼个，只有琵琶个口头前看看伢的路标了。阿嘎达个，扎根个潘某说啦，原来给啥妈妈好长，高楼里白路路边，扎根个潘伢伢的路没了，这话子啊，得边差别了。扎根个俺都是啊，得是跑腿么办呢？潘某白来把门来挂，我都瞄了问了一下，没嘛有我一桌，该咋靠安顿楼这一卡？我也建议楼二这一桌，大概那个潘比了，得有工作那个毕业开那边楼标了。阿嘎达嘎，
လက်သီးဆုပ်ပြီးတော့ဒီလူတွေကတော်တော်မှိုင်မဲတဲ့လူတွေပဲမိမတယောက်ယောက်ကိုလက်ထပ်ဖို့အထွတ်နဲ့ကို့ဒေသရဲ့ရှားပါးတွေတလိဆန်းတွေကိုသူတော်ဘာတိုင်းပြည်ကိုရောင်းစားရတဲ့ကစားမလို့နိုင်လဲဘာဖြစ်လဲပြလို့ပြောတယ်။ဒီစုတို့ရဲ့ရူရတလိထုံးစံအရာလက်ထပ်မင်္ဂလာအပွဲအတွက်ကစားခေါ်အောင်တွေတွေကိုယောက်ျားလေးဘက်ကဆီလွတ်ရတယ်။ဒီလိုကစားဆီလွတ်တဲ့အခါမှာလက်ဆောင်ပစ္စည်းတွေကိုပြည့်ပြည့်စုံစုံထည့်ပေးရတယ်။ကစားမှာပါဝင်တဲ့လက်ဆောင်တွေကိုကြည့်ပြီးတော့မင်္ဂလာဘက်မှာသူတို့သားအားလက်ခံသင့်မခံသင့်စဉ်းစားဆုံးဖြတ်ကြတယ်။ဒီဝါကြီးဟာအဝေးစီကိုငေးကြည့်ရင်ငါတို့ဒေသတစ်ခုလုံးကုန်းတွေခြေချင်းလိမ့်နေတော့တွေ့ရနိုင်မယ်။တရုတ်တွေကငါတို့ဒေသအထွတ်တဲ့ကြောက်စိမ့်ကိုအလုံးနှစ်သက်တဲ့ဒီဒေသမှာအင်မတန်ရှားပါတဲ့မချစ်ဥ၊နူမရင်းမြစ်စတဲ့ဆေးမြစ်ဆေးဥတွေလေအရှံပယ်ထွက်တယ်။ဒါကြောင့်တိုင်းတစ်ပါးသားတွေကငါတို့စီမှာကုတ်သွေးဆုပ်ချဲလဲဖို့အတွက်ရောက်နေခဲ့တာပဲ။မင်းတကယ်လို့ကျင်ယုံတော့ကိုလိုက်မယ်ဆိုရင်တောင်းမင်းအနေနဲ့တတိကြီးစွာထားတင်နေ။ဘာကြောင့်လဲဆိုတော့ဒီလူဟာတိုက်ခိုက်ရေးပညာရှင်တယောက်ဖြစ်နေလို့လို့ပြောတော့အာဂါသကဒူဝါကြီးရဲ့မျက်နှာကိုအံ့ဩဟန်နဲ့ကြည့်လိုက်တယ်။ဒူဝါကြီးကကျင်ယုံဟာသူတို့တားဆီးဖို့ကြိုးစားတဲ့ငါရဲ့တပ်သားတွေကိုတိုက်ခိုက်ပြီးရှောင်းတိန်ပြေးလွှားသွားခဲ့တယ်။သူကြောင့်ငါတပ်သားနှစ်ယောက်တေလူမျိုးပါထိခိုက်ဒဏ်ရာရခဲ့တယ်လို့ပြောတော့အာကာသကမိမိရွာမှာကြောင်လက်သေးဝတ်နေထိုင်တဲ့ကျင်ယုံကိုလည်းအနော်အံ့ဩတယ်။ဒူဝါကြီးကအာကာသကိုမျိုးနွယ်မတူတော့လဲ။တာအရင်တယောက်လိုချစ်ခင်တွဲထားတယ်။ဒါကြောင့်ဒူဝါကြီးကအဝတ်စားနဲ့ပြုတ်လုထားရီတထွားကန်းရှိတဲ့လှန်လေးတစ်ခုကိုအာကာသကိုပေးအပ်လိုက်တယ်။အဲ့ဒီလှန်လေးရဲ့အပေါ်မှာအောက်ချင်းကပုံတရံရှိဆွဲထားလေတယ်။ဒူဝါဤမင်းသွားရလမ်းခရီးမှာအန်တရဲနဲ့တွေ့ရင်ဒီလမ်းလေးကိုပြပြီးခရီးဆက်နိုင်တယ်။ဒီအောက်ချင်းကအလန်းဟာငါရဲ့အမတ်သားတစ်ခုပဲ။ငါနဲ့ယင်းဒီကျွမ်းဝင်တဲ့လီစူရီယာအောက်ချင်းကလမ်းကိုမြင်ရင်မင်းကိုကိုယ်ဝန်ကြီးပေးချလိမ့်မယ်။ငါနဲ့ရန်သူဖြစ်ခဲ့တဲ့ရွာရီယာတို့အောက်ချင်းကအလန်းကိုမြင်ရင်မင်းကိုဝိုင်းပြီးဒုက္ခပေးချလိမ့်မယ်လို့ပြောတယ်။အာဂါသကဒူဝါဤပေးလိုက်တဲ့အောက်ချင်းကအလန်းကိုရိုသေးစွာလက်ခံယူလိုက်တဲ့ဒူဝါကြီးကသူ့ရဲ့အထိတ်အမှတ်အလံကိုအလွန်တန်မိုးထားမှရိပ်စားမိတယ်။အဲ့ဒီအလံကိုသားသမီးအရင်အချာကဲ့သို့သဘောထားသောကြောင့်မိမိအားဘေးရချင်းဖြစ်ကြောင်းလည်းရိပ်စားမိတယ်။အာကာသကသူမရဲ့မိတ်ဆွေဒူဝါကြီးကိုနောက်ဆုံးအနေနဲ့နှုတ်ဆက်လိုက်တယ်။အဲ့ဒီအခါမှာဒူဝါကြီးကအာကာသရဲ့ပခုံးကိုဖတ်ပြီးတော့မင်းရတော့ဘေးရအန်တရဲကင်းအောင်မရိုင်းနက်စီမှာငါဆူတောင်းပေးပါမယ်လို့ပြောတယ်။မရိုင်းနက်ကလီစူးတို့ဟာတကောအကြီးဆုံးဖြစ်တယ်လို့လည်းယုံကြည်တယ်။အာကာသကဒူဝါဤပခုံးကိုပြန်ဖတ်လိုက်ပြီးတော့ကျုပ်ဘေးရန်အနည်းငယ်ကင်းရှင်းပြီးဒီဒေသကိုမရောက်ရအောင်ပြန်လာခဲ့မှာပါလို့ဂရီးပြူတယ်။အဲဒီနောက်ဒူဝါကြီးကိုကြောခိုင်းထွက်ခွာလာခဲ့လေတော့လေ။အာကာသကရွာကိုရောက်တဲ့အခါလူယုံမှကျင်းယုံရဲ့အကြောင်းကိုဖခင်ဖြစ်သူကိုပြောပြလိုက်တယ်။ဖခင်ကမျက်မှောင်ကျုပ်ပြီးတော့ဒါဆိုရင်တော့ကျင်းယုံဟာဒူဝါဤပြောသလိုဟူကောင်ချိုင်ဝမ်ဘက်ကိုပြေးတာဖြစ်နိုင်တယ်။ဘာကြောင့်လဲဆိုတော့ဟူကောင်ချိုင်ဝမ်ဘက်မှာမျက်နှာဖြူတွေကြီးစိုးထားတယ်။လူယုံမှကျင်းယုံဟာငါတို့စီကခိုးယူသွားတဲ့ကြာပန်းမာလာကိုမျက်နှာဖြူတွေစီမှာရှောင်းစားလိုက်မယ်။ဒါကြောင့်ငါတို့မှအချိန်သိမ့်မရှိတော့ဘူး။ဟူကောင်ချိုင်ဝမ်ကိုအမြန်ဆုံးလိုက်သွားဖို့တင်နေပြီလို့လည်းပြောတယ်။အာဂါသဖခင်ရဲ့ဇကကြောင့်လက်သီးကိုဆုပ်ကင်ပြီးကျုပ်လည်းမနှက်ပြန်ဟူကောင်ချိုင်ဝမ်ကိုထွက်ခွာသွားဖို့ဆုံးဖြတ်ပြီးသားပါ။ဒါပေမဲ့ဒီဒေသကထွက်ခွာဖို့ကျုပ်ဝင်လေးနေတယ်လို့ပြောတော့ဖခင်ဖြစ်သူကတက်ပြင်းချပြီးတော့လူလေးဘာလို့ဆိုလို့လဲဆိုတာအဖေရိပ်စားမိပါနဲ့မင်းအမေကိုဒီအရက်ကထွက်ခွာသွားဖို့ပြောမထွက်ဘူးမဟုတ်လားလူလေးစိတ်အေးအေးထားပြီးတော့ခက်ကြီးသွားပါကွာမင်းကိုစားမင်းအမေနားလည်အောင်အဖေပြောပြလိုက်ပါမယ်လူလေးကိုတိုင်းမင်းအမေနဲ့တွေ့ဆုံပြီးခွင့်တောင်းမယ်ဆိုရင်မင်းအမေခံနိုင်မယ်မထင်ဘူးလို့ပြောတယ်အာကာသကခေါင်းညှိပြီးတော့ဘာပဲဖြစ်ဖြစ်အမေဟာတိဘက်အမျိုးကောင်းသမီးတစ်ယောက်ပါအဖေရဲ့တာဝန်ကိုကျုပ်ကလွှဲပြောင်းယူရတာကိုအမေနားလည်မှာပါအမေကိုကျုံနှုံးမဆက်ချင်မို့ဒါကြောင့်မနှက်ပြန်မနှက်အစိုးကြီးထပ်ပြီးတော့ကျုပ်ခဲကြီးထွက်မယ်ကြပန်းမာလာကိုရရင်ရွာကိုအမြန်ဆုံးပြန်လာခဲ့မယ်လို့ပြောတော့ဖခင်ဖြစ်သူကအာကာသရဲ့ပခုံးကိုတင်းတင်းဆုပ်ကင်ပြီးငါသားအတွက်အဖေဂုံယူနေမယ်လို့တီတိုပြောလိုက်တော့တယ်အာကာသကနောက်တနေ့မနှက်မှာအိယာအစိုးကြီးထပ်ပြီးတော့ခဲကြီးဆိုင်ရန်ပြင်ဆင်နေတယ်သူဟာထော်ပိုးတွေပြင်ဆင်ပြီးတော့တရုတ်ဆရာကြီးဝမ်ထန်ကိုတွားရောက်နှုတ်ဆက်ဖို့လေကြံစီထားတယ်အဲ့ဒီအခိုက်မှာပဲအနည်းကိုအရိတ်ထိုးလာပြီးလှည့်ကြည့်လိုက်တော့တရုတ်ဆရာကြီးကဝန်ကိုမြင်လိုက်ရတယ်။အာကာသကဆရာကြီးရောက်လာပြီဟုကျောက်အခုပဲခရီးထွက်တော်မလို့လို့ပြောတော့တရုတ်ဆရာကြီးကမျက်မှောင်ကျုပ်၍ကြည့်လိုက်ပြီးတော့မင်းပြန်လာရင်ရွာမှာငါမရှိတော့ဘူး။ဒါကြောင့်မင်းကိုငါကလေနှုတ်ဆက်လိုက်ပါရဲကွာလို့ပြောတော့အာကာသကတရုတ်ဆရာကြီးဝန်ကိုအံ့ဩစွာကြည့်လိုက်ပြီးတော့ဆရာရွာကနေထွက်ခွာသွားတော့မှလား
这个别人说俺太阳，但没别的不拉路没的。俺的也看，只有西亚子玩啊，西亚个冷哦，白露小亚没收啦，你冷别的，这边也说俺太阳小嘛要嘛不，冷热白露小亚没收啦，俺你冷别的，那时候嘛没过来，是小嘛本来我要嘛吧，可把个的今天来吧，真的呢，明天俺别么送对不咯，白都表奶么嘞，这个要送对的皮鞋么送对的皮鞋，明年的嘛俺明年新的不。 哎，记住嘛，明白我嘛陪你阿个为要要，弄这么不呢？学习边路偏要就啥吧？咱们还热天的，小弄这么包要白没？小弄也热天么个？咱们个陪着嘛，没顾啥内幕，没弄这边准备要哦，不早的这个事的，哦，没你爸没好呢，这边个着咱们该做，表现单身到你耍皮阿，辛苦吧？伊的，明白我嘛？你呢？咱们来路表现单身的要就啥？ 明年呢嘛，你咋这样心里的月？明年不话我，你老表选你来没？你咋这样看法来看嘛？明年这一样也好，没别说那老不老表的。阿嘎达只有西亚只有弄三月，哎，俺你出去的，都是你女二妹你的，学个里嘛啥天出去那个的，都也不话嘛。把他妈从学个出去给他撇着，谁也得做你妹的。到么要得看嘛，学个里有边缘，两秒之内的，哎，你也看你女。 澳门家里的药物没比我这外面最雅的，俺也才买怕给哈。明明一桌培养嘛，我比苏长女没吃嘛哩。俺们先些培养先些嘛，怕给这屋里没好陪。明天嘛，明明一桌我比苏长女早，阿嘎达这药也啥米钱没使用，阿嘎达长女叫培育，可以撒开的。都话你来个，在我药店看嘛，学个里瑞嘛问比着，心里开门酸的弄啥的？阿嘎达李苏这药么好多嘞？ 高某山的爱看呢，人家上来看嘛，李叔学着药物要看的，俺的药嘛，几个个，就话这些老看的要撇着，阿嘎大爷哥嘛，上有来的两个个面哦，高某山的爱看呢，然后要得看嘛，看完爷爷阿大个，啥的啥都培养瑞的爱看面呢，阿嘎大脑子里有药着，学的只有秘密上有来的，别是瑞有那上阿瑞，俺的药个脱开里着嘞，学的只有阿嘎大。 人可以嘛啥都不，他们都追有新鲜别来的。李叔叔也得里头人一样，爱得有高某山的爱我表里西的。阿嘎达也是等的，抢着哭，你妈参与，你来啥我啥都得，你来啥啥比，抢来我先比，吃了追我先交的。俺们要开妈咪，张某啊等咱路来几来着，人家跟路二叔的时候，你来呀的。阿嘎达爱的路叔爷，谁走嘛我上哪都个，你阿来看，你哪个看的别多来的。 巴掌来说着，阿里路呢，明明个，走路啊，研究人啥细节不嘞？阿里都话阿嘎达后面那个看嘛，没有人喊你进来呗？这哈哈呢，是么个？哈哈哈！可把这些真正来八卦，明天俺边准备米路熬些的，阿里都也阿米嘛，老包头撇皮，钱大到来半仙只要一大撇的，老包头呢，明明个，那他们不做不着苦嘛，羡慕来撇包给的，老包头啊，那他们不做不好，靠爷爷阿母两边。 要是那个明个里瑞个，说个闹表呢，明个里瑞啊，老包头耶，身边的比阿母个没看来呢，那他们不做不，偏偏的路偏来的，俺的也看阿嘎达文样不要，但是呀嘛，老包头呢，羡慕偏包眼睛偏的，老包头啊，再看也偏鸟，阿昨天在庄里头偏的，多多爱的伢个，阿母老里头阿嘎达耶，才看见没被面包个来炸开伢的，俺的伢个老包头哈，都也那看嘛是家来的对瑞个。 老口呢，导演，俺看完阿母老年了，没我小伢子，真的没那个，别人追加没了，总话给不得，阿哥咋那行？那边嘛，别人送对这边，老包头的路数嘛，龙眼瑞他们家路来摆一位，龙眼只要来摆嘞，俺的都话老包头耶，屋里着啥态度撇着，俺的路话老包头呢，阿嘎大爷想买我那么厉害呢，老包头没得，这个这卡肉啊，那他们不做白嘛，再开多的钢包片。 哎，你让我走看一下母老年路看那样的，提高我李叔母好不？这边路没有这样白路标的，哎，你也看路了半一月路个，老包头几位，没有这个，想要细个的，所以老老在提高里啊，这要车骗你的，大家要交币币，这要车没身份证件的路标了，阿嘎达，哎，你路里咋多的？哎，你也看老包头个，好吧，屋里下来，走走找一点嘛，想到个，太对的，说了。 奶奶，我看爷爷们好不？想到那时候，王一斌了，阿爹带来家了哟。
ကျောက်တော်ဘဲသူတိမာလဲလို့ပြောတော့လူလပိုင်းအရွယ်လူကလဘောက်ထူရဲ့မျက်နှာကိုတင်းမာစွာကြည့်လိုက်ပြီးတော့တိတ်ဆန်းလဘောက်ထူလောကမှာစိတ်ကြွေရအယက်ဆိုတာဘယ်နေရာမှမရှိဘူးငါတို့အပြုတ်အမှုကိုလူသားတွေကမသိပေမဲ့နှက်တွေကတော့တိမာပဲကွာမဟုတ်တာလုပ်တဲ့လူတွေကိုနှက်တွေကကောင်းကြီးပေးမှမဟုတ်ဘူးလို့တားဆီးလိုက်တယ်အာဂါသာအဲ့ဒီသူတွေအချိန်ကြာကြာပြောဆိုနေဟန်ကိုကြည့်ပြီးတော့မိမိရဲ့ထွန်းအန်တီရဲတွေနီးကပ်နေတော့တိုက်ခိုက်ရင်အသင့်ပြင်ဆင်ထားလိုက်တယ်လဘောက်ထူကဦးလေးဖြစ်သူရဲ့စကားကိုမလွန်ဆန်နိုင်မင်းနဲ့အာဂါသာကိုခတ်ထန်စွာကြည့်ပြီးတော့ဟေ့ရောက်မင်းနဲ့ငါတယောက်ချင်းချမယ်လက်နမေးချမလားလက်နနေချမလားလို့မေးတယ်အဲ့ဒီအခါအာဂါသာကလဘောက်ထူကိုကြည့်ပြီးတက်ပြင်းချလိုက်ပြီးတော့မင်းနဲ့ငါကမ္ဘာရန်ကြီးတွေမှာမဟုတ်ကြတာအဲ့ဒီတုန်းကလနဲ့တမီပူဇော်ပွဲမှာအမူးလုံပြီးအမားလုံးပြီးတဲ့အတွက်ငါကဝင်ပြီးတားဆီးခဲ့တာပဲဒါကြောင့်မင်းမကျေနပ်ဘူးဆိုရင်လက်နမေးတိုက်ခိုက်ကြတာကောင်းပါလေလက်နမေးတိုက်ခိုက်လို့မှမင်းမနိုင်ငယ်ဘူးဆိုရင်လက်နက်ကိုအသုံးပြုပြီးတိုက်ခိုက်နိုင်တယ်လို့ပြောတော့လက်ပေါက်ထူကအာဂါသာကိုဒေါသတကြီးအော်ဟစ်လိုက်ပြီးတော့တိတ်ဆန်းမင်းကိုငါနိုင်ကိုနိုင်ရမယ်အဲ့ဒီတုန်းကရွာသူမင်းကလေးတွေရှေ့မှာငါဘယ်လောက်ထိအဆက်ကွဲခဲ့တယ်လဲမင်းနားနေလားလို့ပြောကအာဂါသာကိုဒေါသတကြီးဝင်းရောက်တိုက်ခိုက်လေတယ်လက်ပေါက်ထူကရှမ်းတိုင်းပညာကိုအတော်အသင့်တက်ကြွထားပုံရတယ်သို့သောလက်ပေါက်ထူရဲ့တိုက်ခိုက်ရဲ့ပညာဟာအာဂါသာနဲ့ရှင်လွန်စွာကွာခြားနားလေတယ်အာဂါသာကလက်ပေါက်ထူကိုတက်ခဏချင်းမှပင်အနိုင်ယူပြီးတော့တိုက်ခိုက်နိုင်တယ်သို့သောလက်ပေါက်ထူမှမိမိရဲ့ပြန်ပတ်မဟုတ်တော့များစွာအလျှော့ပေး၍တိုက်ခိုက်ခဲ့တယ်နောက်ဆုံးမှာတော့လက်ပေါက်ထူကမိမိအရှင်ကိုမိမိမထိန်နိုင်ပဲမြေပေါ်ကိုလဲကျကာအာဂါသာကိုအရှုံးပေးလိုက်ရတယ်လက်ပေါက်ထူကအာဂါသာကိုအရှုံးပေးလိုက်ရတော့လေမကျေနပ်နိုင်သေးပဲသူ့ရဲ့ခါးကြမ်းထားကိုဇွက်ခနဲ့ဆွဲထုတ်လိုက်ပြီးအာဂါသာကိုဝင်ရောက်တိုက်ခိုက်တယ်။အာဂါသာကလက်ပေါက်ထူကိုမိမိရဲ့ပြိုင်ဘက်မဟုတ်တော့ခါးကြမ်းမှတရှိကိုမထုတ်တော့ပဲလက်ပေါက်ထူကိုပြန်လဲခုခံတယ်။လက်ပေါက်ထူကဒေါသတကြီးကြွေးကြော်၍အာဂါသာကိုအပြင်းအထန်တိုက်ခိုက်တယ်။သို့သောအာဂါသာကတိုက်ခိုက်ရေးပညာမြင့်မားပြီး၎င်းရဲ့ပြိုင်ဘက်မဟုတ်တော့နောက်ဆုံးမှတော့သူ့ရဲ့တရှိပါလက်လို့ဆုံးရှုံးပြီးတော့အာဂါသာရဲ့ပြင်းထန်တဲ့ခြေကံချက်ကိုခံလိုက်ရတယ်။အဲ့ဒီအခါမှာလက်ပေါက်ထူကအားမလျှော့လို့တော့အနီးမှာရှိတဲ့လှန်ရှည်တချောင်းကိုဆွဲယူပြီးအာဂါသာကိုဝင်ရောက်တိုက်ခိုက်ရန်ကြိုးပမ်းနေ။အဲဒီအခိုက်မှာပင်လက်ပေါက်ထူရဲ့ဦးလေးတော်သူကသူတို့နှစ်ယောက်ကြားမှာဝင်ရောက်၍ရက်တန်းလိုက်တယ်။လက်ပေါက်ထူမင်းဆက်ပြီးတော့မတိုက်နဲ့တော့ဒီကောင်လေးကိုမင်းဘယ်လိုမှအနိုင်မယူနိုင်ဘူး။သူဟာမင်းရဲ့ပြိုင်မမဟုတ်ဘူး။သူ့ရဲ့တိုက်ခိုက်ရဲ့ပညာအဆင့်အတန်းအလွန်မြင့်မားတယ်။မင်းကိုသူညာပြီးတိုက်ခိုက်နေတာမင်းမသိဘူးလား။မင်းဟာအတော်မိုင်မဲတဲ့ကောင်မဲလို့စူပူချိန်မောင်းနေ။အဲဒီအခါလက်ပေါက်ထူကမကြေမနပ်နဲ့တိုက်ပွဲကိုရပ်တန့်လိုက်တယ်။လက်ပေါက်ထူရဲ့ဦးလေးရလည်းအာဂါသာကိုချီးကျူးဟန်နဲ့ကြည့်ပြီးတော့မောင်ကြီးရဲ့ပညာဟာကျောက်တူထက်အများကြီးသားလွန်ပါလေ။ကျောက်တူကိုတက်ညာပြီးတိုက်ခိုက်တဲ့အတွက်ကျေးဇူးတင်ပါလေ။ဒါနဲ့မောင်ကြီးကဘယ်အရောက်ကိုသွားမလို့တော့ကျောက်တူကတော့ဆွေမျိုးတစုရဲ့မင်္ဂလာပွဲကပြန်လာခဲ့တာပဲလို့မေးတယ်။အဲ့ဒီအခါအာဂါသာကလက်ပေါက်ထူရဲ့ဦးလေးအားဘဝတူတာနဲ့ပြည့်စုံသူလို့ယူဆကဟူကောင်းချိန်ဝန်းနဲ့ပတ်သက်တဲ့အကြောင်းရင်းတွေကိုမေးမြန်းနေတယ်။အဲ့ဒီအခါလက်ပေါက်ထူရဲ့ဦးလေးကဟူကောင်ချိုင်ဝမ်းကိုလောလောဆယ်တရုံနဲ့မျက်နှာဖြူကုန်းသေးတွေကြီးစိုးထားတယ်။ဟူကောင်ချိုင်ဝမ်းမှာပရင်တွေအများကြီးထွက်တော့တရုတ်တွေနဲ့မျက်နှာဖြူတွေဟာအလူအယက်ပရင်တွေတူးကြတယ်။အရင်တုန်းကတော့ဒီဒေသကိုတရုတ်တွေကြီးစိုးထားတယ်။အခုတော့မျက်နှာဖြူတွေကြီးစိုးထားပြန်ပြီ။ဒါနဲ့မောင်ရင်ကဟူကောင်ချိုင်ဝမ်းကပရင်တွင်းမှာသွားပြီးတော့အလုံးလုံးမလို့လာလို့မေးတယ်။အဲ့ဒီအခါအာဂါသာကဟူကောင်ချိုင်ဝမ်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိချင်သောကြောင့်ပရင်တွင်းမှာအလုံးလုံးမဲ့သူလို့မူသားပြောလိုက်တယ်။လက်ပေါက်ထူရဲ့ဦးလေးရလည်းအာဂါသာကိုကြည့်ပြီးတော့တက်ပြင်းချလိုက်ပြီးပရင်တွင်းမှာမြေပြန့်ကလူတွေပဲအလုံးလာလုတာလည်းများတယ်။ငါတို့လိုနှင်းဖုံတောင်ပေါ်ကဆင်းပြီးတော့ပရင်တွင်းမှာအလုံးလုတာအလုံးနေတယ်။မောင်ရင်ဟာနှင်းဖုံတောင်နှန်းတွေပေါ်ကနေဟူကောင်ချိန်ဝမ်းကိုဆင်းတာဘဝအတွေ့အကြုံတွေလူကျင်လို့နဲ့တူတယ်လို့လည်းပြောတယ်။အဲ့ဒီအခါအာဂါသာကခေါင်းညှိပြီးတော့ဟုတ်ပါတယ်။ကျုပ်ဟာနှင်းဖုံတောင်နှန်းကြီးမှာပဲဘဝကိုတသက်လုံးမြုံနယ်မထားခြင်းမူဒါကြောင့်ဟူကောင်းချိုင်ဝမ်းကပရင်တွင်းတွင်စီမှာအထွေအကျုံတွေကိုရှာခြင်းလို့လို့ပြောတယ်။လက်ပေါက်ထူရဲ့ဦးလေးကပရင်တွင်းမှာအလုံးလုံးရင်လှုပ်သက်လောက်ပတ်စံရနိုင်တယ်။ဒါပေမဲ့ရတဲ့ပတ်စံဟာအလွဲတကူနဲ့ပြန်ပြီးတော့ကုန်တာလေများပါရဲ့ကွာ။ပရင်တွင်းမှာပျော်စရာတွေငွေကုန်စရာတွေအများကြီးရှိတယ်ကွာ။စားတောက်ဆိုင်တွေအရက်ဝိုင်းတွေလောင်းကစားဝိုင်းတွေပြင်နေတယ်။လွန်ခဲ့တဲ့နှစ်အနည်းငယ်ကပရင်တွင်းကိုမျက်စိလေလမ်းမပြီးကျောက်ရောက်သွားခဲ့ဘူးတဲ့ပရင်တွင်းမှာမြန်မာစာတရုတ်စာတွေ
Yen a pure name, yes, he knows ya. Alone like county. Who gone to Waha? Luimi and ye pippy me? Nabby, the pet the chatuma. Tangong with town and we wine and tare. Payan trinry. A myaji she did tangongo. Namco kaimolo kore. Mine call mune. Tome la weed egua. Who gone to Wango as she and noni? Yapagani, we. Tango town and we. Alone to tatty. Tamagani who gone to one away, you know. Alone where good a loop yoro. Agata, county beetle. Bella Beke Yamazi, so to a nimble down a mama, Nede Lu River, Mayo ya on Tuabu, Sompia Tabi da Balo Piore, Adia Capalo to ye, Uleale Tabian Tabido, Mong ye, Sata Kaimabong with Tibido, Tassilo Miavu Suda ye Sammy Bari, Tata Payan Trentrima, a low lome, so you know, Tadine Goma Piacine, Tanaya Longazani, a ya winery, Shantina Agonsome, Go Tama Ecole, a swang on Kayu Sayame Lu Piore. Aria kama agataga, lavao tuye uli a, jesu tenyong pio pido, tuye kai yu sa kai yali dole. Dilo ne agataga, kake tiantane kai yi tianji o ne pido, hu gong chan wang o yao kere. Payin trine, nika lare akama, ludwa lulare o sate nye tri yali de, payin trine ni ma tri yale, lumio bong song ne lare. Ari dita ma li su ting po, te yo ne indi a lumio rio mien tri yale. Payin trine nika lara ne amya, Ludwa lulari pomo mia pia lari. Payin twin tawa lango yote kama. Ludu pomo tu ta lari. Yena chen sa ima shao lari ludazuha. Aka tao miene aka. Payin twin ma alo lo me lune ture. Ngaro ne atutu. Doka kame tebo teba te yoto. Do la vi hilo matata ta. Nau pion tare. Aka tao mien si lari. Te yo gome rin ne mien leri. Senwe go mien tri yaro. Mimiro a yeti tane. Kwa tabo ngu taripiu mi laite. Nepo tau na ribo ma. Mien leri senwe go mien tribo, malwe kulao. Payin twindu, awen langa mien ni lan pepido, tamay ni ba shi liya lare. Adi lan ye songo yaute kama, zainwa ni chenide, payin twin yigo mien wa tinte mien tri la yare. Payin twin ma payin tu nide, kariya da sa pala miane, alo lo nide alo tama, ayaw tongse miago da mien tri yare. Payin twin ye tapa ma, tein dan wigo mien tri yapi, adi niya ma sato sainwe, aya sainwe, Long was our wine with she bon yare. Payin tree at a pashi. Longs was ye mad at the bay in your alma time be. Long was our puny, a loser gold and yentry yare. Agata, long was our wine woe. Two way with tissue like a kama. Long jay way manela down tree yare. Agata ha. Long was our wine my joke and truck while lagero. Do ye pokong with his own to yoga. Polito and uncle, let's eat it. Eddie a kami migo. Set pier pier mianane. Tissue need a pain lily. Tell you to yoga, me yare. Painily to yoga agatao. Tua appeared on its ill like beer. Come yat in him, ma. Payin twingo yawlada, maholalo mire. Agata. Eddie do ye a meal, county beer. Howte, so payin trima. A low low chin or down more sin like it available pure late. Eddie a car painily to yoga. Agatao, miamanto, tea like beer. Ming a lisula. Chain bola. Me a yoga, catching winnele, matuba bulo pure. Eddie a car agataga. Tapin tapido. Soka, tiba lumio te yao piate. Payin tree ma atwee a chonwe. Shatene atwee a nimpong taon anwe boga. Chopya piro yao la kheera ave lo piyo laite. Aka ta ye sa ga chao. Payin lili te yao ka mialong piu toa piro. Tao mo a senbi. Payin tree ma la alo lo te hao la. Meno lumio aro sha ma sha ve he. Pape pipi. Sho ma o yao yeno yo ma lo tiyan ma ve so re. Saka bong si re. Payin tree ne pata te. Sao ya cha la tuyo. Minti ta bo lo re. Dia chongnu yu ACC time bido. Mingu ngā si gā pākong pio pia yame lu pio de. Aga ta bēng li li te yoku. Nyamā zowie ji lai bido. Kamiaga, bēng yin trima lo lo te lu la lu mi de. Eri akā bēng li li te yoka. Ta ha ha ne si mo bido. Ha ha ha. Ngā le yong aku li tu lua te te lu ma ho pu kwa. Bēng yin trima bēng ma kambi lo siya ma lo bu. Bēng yin trima awi awa ga time bido. La re lu re go bēng yin trima bata te. Lua chatri go pio pia la yo me. Da so yin lu ria. Nga u jizu tin pido. Mwiza jiza li ri bidwa zare kwa lu pio re. Eri akka mawin aga taga. Paini li tiyo ye loa gai ngu. Na le toa li re. Eri duwa payin twin owa ma. Taim pido payin twin o yaw la tu ri gu. Lainya le bia pi. Le da lu sa tau ni bong pia pong ya re. Aga ta paini li tiyo gu. Tari ta sasa mo song pia lai te. Aga ta tiyo gu. Aten ji hane ji pido. Choto. Ti payin twin ma, si wa shabo yaw ta la re, payin twin ne patapi, pa ma mati deo,
Dajang Choco Pio Pia Ba Ono, Pio Lido Paini Lita Yoga, Da Hane Shimo Bi, Ha Ha Ha, Pio Yara Pogwa, Gay Ngaro Shia, Te Paini Aoma AECC, Toa Tainaya Aono Soga, Aga Tao Usami Kodware. Erina Paini Lita Yoga, Paini Trinwego, Lawaji Outara Garo, Ho Ayenonga, Teo Lumio Rivegwa, Noto Piti Shari, Atam Yamana Ngango Tengpai Pido, Paini Trinwe Turo Lateo Yaukere, Dia Chenga Sabi, Dio Gomeri Tapibi, Oza Ja Singere, Hugon Taiwan Yitakulo, Satuya Mai, Narong Jolau Shirigua, Dazang Payan Trendriha, Nature Atwa, Amyazi Ajo Shigere, Hugon Taiwan Yetuta Taka, Aluedagu Labo Malueu, Hugon Taiwan Yetongba Tongdama, Downsin Taunan Yidui, Atataka Wanyan Tari, Hugon Taiwan O Latin Yi, Taumakani Lai, Aluezome, Taumba Mamine Nuimian Rishide, Hugon Taiwan Yima, Payan Trinwe Amyazo Shire Nia Garo, Mindpomu Winsi Melo Piori, Agata Ateo Piori Atanuyo, Tabu Nawa Shido, Gaunt Sassan Yang Nibi, Hugon Taiwan E Patati, Atamu Tole Tabu Nawa, Shibi Da Babia, Tabi Me Payene Patalu. Jo Pama Mati Deu, Payengo Balo Tu Porale, Necheria Payenuyo Tu Pobido, Pelu Niyama Atom Charale Lumide, Eri Aka Payne Lita Yoga, Tabo Tahane Akatao, Tahahane Shimoga, Mia, Gosime Mingo Atima Amama, Mati Wu Sode Lumiwe, Payen Tringo Lolo Polabido, Payengo Balo Atom Chama Mati Wude, Gang up Yome, Didi Tata Na Tang, Payenga Wawen Pido, Niyama Tongti, Aleo Nene Pautegua, Luria Payengo Piatao Pido, Paridu in Aroundwe, Ti Laka Yuri, Sari Ludongo Pisiri, Atom Pujaregua, Payene Lode Ludongo Nigo, Uyopa Taitari Alon Taitari, Kabam Yiboma Payen Pipo Labongale, Imatan Tusan Pido, Sewan Sabu Gaunigua, Payenga Tenshu Siani Pipo Larabe, Shene Bam Yaswaga, Tenshu Benea Si Twalare, Tenshu Siriha, Nilo Tatama Nemio Pido, Wendwagere, Nebam Yaswazare Kama, Pianle Muri, Mumio Pipido, Nilo Adema Yangide, Tenshu Nitria Tapipi Ne Malare, Noto Payen Pilare, Payenha Mare Subime, Tandwe Tautri Lauto Mamabu Kualu Pioro, Agata Payne Lita Yozagao, Sewan Zaswa Natang Pido, Payengo Pelu Ayue Asamu Lauti, Trinan the Lelo Le Mide, Payne Lita Yoga Tapin Tapido, Payengo, Along Tete Liri Vetriaram Yare, Takatali, Linga Pita Lau Shide, Payen Tonio Le Yare Tequa, Pele Kanye Dita Mani Taine Luriha, Takataka Pele Dea, Line Pobi Palare, Imatan Timare, Payen Tonio, and Owe Dreamy Yare, Pele Dim and Nepal Miaswa, Tabi Piapolare, Payen Ripoca, Maro de da Trate Payen Rio, Nenapuri along the Botare, Duru a Payen Rio, Lutongon Piaciri, a Mumio Lobido Yang Chari, Payen Rio Uyoba Nangan Riha, take the Botarequa, Dine Pema Payen Rui, a truck gown the Rui, Nature Rui Dra, Siboy Simpi Pido, Sabo Tony Omawe, the Yotu Yaro, Maro Nemima, the Pibin and Niamayaro, Payen Rio, India Gone Rui Neve, a piano in St. Louis Pido, where you read a local way, look at Yari Loso Pido. 2 years ago, a song that I day, Aga Daga, Payan train you, Miano Witty Layene, Payan dream a lolo de Lure, Toro Miareno, Pasan Toro Yaman, a 2 day lule pure. Aria carpain lita yoga, Tabian Tabido, Mada Suino, Payan dream a la Pido, Tasso Samia Aloma Lopu, Go Dita Mave, Lolo Pido, Tiwa on Jusa Rome, Payan re. Shri, Chao Sain Rene Matu Vukwa, Payin Ya Bita Kare, Jiwa Chana Dwarhe Sura Mishiu, Payin Ha, Shri Ne Chao Sain Lao Ma, Apu Matana, Payin Trima Alolo De Duri Ha, Pasano Matlao Siya Piyao Ya Jare, Dabi Me, Dilu Ri Titi Cha Cha Ma Sin Sa Ra Ga, Duru Pasan Ya Da Lao, Su Zao Mi Ye La Sura Ve, Duru Ya Re Pasan Ha, Engo De Vyata Cha Ma, Piyao Ma Po Nai Mu, Payin Trima Ve, Piyao Piro Kong Dwarha Miare, Pajang Ne Sura, Payan Dream Sasa Yaya Sinong Chile, Piosia Shrinzia, Pasan Gongzia Rile, Alom Yare, Payan Dream Mitansu Pierpido, Pasan Shani Alotamariha, Pi Ningui Lono, Piosia Shrinzia Rissimawe, Pian Pido Pasango, Pionti Yarawe, Now Pido, Payan Dream Dusia Mu Alom Pore, Jin and Yeni Alotri Alom Yare, Payan Dream Dreama, Ba Loma Malo Pene, Maiji Quesani, Luzo Lumai Drile Chile, Yen a Puria Turo Payan Trinwio, Matita Yue,
ลูกสาวลูกไม่ถูกหูไม่ที่เห็นสองตัวทาร์เวนเอาไปรอไปยังทรีฮะหูกางใจวันอาจจะยิ้มยังไม่ได้มาสู้รอเอาลูกเลือดรีใส่เชื้อมีเอาไปไม่ไปทาร์เรทบ่เวถ้าเจ้ามีเงินเสียเสียเปล่าอย่างนี้ไปยังทรีมาเอาลูกมาลูกเสียเจมูน้าเจ้าหูเปลี่ยนไปรออีอีซีซีเวเอาลูกเล่าปากกว่าลูเสียดนาเขาเนี่ยตัดที่ไปเลยอากาศตาเป็นลิลิตยาวเย่สุดท้ายพี่มาต่อสกัดเจ้าตู้เย็นยังน่ากูเลยไม่ยอมจีฮันเพียงไล่จีเลยเป็นลิลิตยาวกะ อากาศตาอีกที่อุตบอจะเห็นเลยจ้าฮะสีม้าลายบีโร่ฮ่าฮ่าฮ่าไม่เอาเงาไปยังทรีงก็ลาดมีอ่ะลูกเรโก้เลี้ยงสัตว์ตัวนี้เดี๋ยวจะอยู่รถเทนี่เดี๋ยวมาเฮาละไม่เทน่ามาในบีกว่างาลูกเรโก้เสียดนาทาบีโร่ไปยังทรีงที่กันนี่ทั้งปีโร่ตัดที่ปีนี่ทาร์เวงาจะก้าวหน้ามาทำไหมไปยังทรีงก็ตัวเห็นเลี้ยงยันวิการ์โร่ก็ทั้งเนี่ยก็การไม่พอกว่าลูกพี่เลยอากาศตาเป็นลิลิตยาวเย่เสียดนาทาร์เรสก้าจังแต่เป็นชาลัยบี เจ้ามวยยังมีอยู่ส่งข้าวลาลาปัสสาวะบุตรตาไม่好ผู้มวยยังมีมาไม่ใช่เลยส่งสังกันเลยมีเงินด้วยจริงหรือเปล่าไปยังทรีมาใช้เต้นเลยอาจจะเจ้ายังไปยังเจ้าที่นี่ยังกันเลยทว่าข้อตัวมาว่าลูกพี่เลยอันนี้ข้าจะยกกับเต้นชาบีโร่ถ้าส่งยังเอาไปยังทรีมาไม่ใช่ทว่าอาจจะเจ้าหนุ่ยมีอาชีพมาเว่ยทีมาก็ลูกเอาหนุ่ยลูกสาวหนุ่ยลูกสาวจะส่งสีเลยไปยังทรีมาปัสสาวะปามาสู้เลยยาร์เลยเมนูอายุสิบมาขายดีเลย ลุงเอรุยอัตวัตโตพี่อ้อยอารุยอภิปโอกว่าไปยืนวิชาปีโร่จะได้ไม่เอางูโก้พี่อ้อยสาวไว้หนุ่มมาต้องมาละเอเยสไซมาพี่อ้อยมาละพี่อ้อยอารุยชาปีโร่พี่อ้อยมาละอาลงยาเรลูพี่อ้อยโร่อากาศตาจะยกกับจีวีไปยืนทรีมาเล่าเล่าชิงไปดูสีมาควันจางยามาเล่าลูมีเลยอันนี้ก็เป็นลิลิตยาวกะปัตมาซงไปยืนทรีมาเช่นยันอภิรุสีมาเซียนทุยยาเลยไปยืนทรีมาโรมาฮานิสูเลยอิงเล่ยันอภิรุตยาวกะ ไปใส่หน้ากว่าทำไมไม่ไปยืนทรีมาสู้ๆมันนี่จะไม่เก็บไม่เก็บยันเนี่ยผิวปีปีไปยืนทรีมจะคู่ลงก็มองเพื่อเอ็มยันเท่าปีรอปูจะสู้มูนี่เด็กเก่าไหมไม่เก็บลูไม่ถูกเอ็มยันให้มวยทารีถ้าจะไปยืนทรีมาไม่เก็บลูไรเงาเลยเจ้ายังใจยันเลยไม่เก็บเนี่ยเส้นมาเปียเพี้ยใจเก่าอ่ะไปยืนทรีมาทักข้อตัวกูนี่แหละนั่นแหละไม่ใช่เลยอะไรก็รอตีทวันเนี่ยเส้นทวันไปแต่ข้ารู้ว่าไม่เก็บไม่ใช่มันยังเปลี่ยนเปลี่ยนเลย เอารู้ตัวมาของสองแต่ยังสี่เลยไม่จ้าวเอารีรู้ว่าด้านนี้ทุกข์ยังปีรอเจ้าเที่ยวยาวตัวเลยไปยืนทรีมายังเว็บพ่อการีรู้อารมณ์ไม่เกี่ยวมาจะยังอ่ะคงปีเอียร์เลยแต่ข้ารู้ว่าเอเยสเซนพูนี่มูดูสูเรกลาฮะไม่เกี่ยวจะไปรีกูอ่ะคงชอบปีบูจูซาร์เนี่ยตอนเรามาจากไกลแค่ยังปีรอตีสองตัวเกเรแต่เกเรจะมาใกล้แข่งกันเลยก็มูดูว่าด้านไหนเนี่ยตีสองปีตาวะไปยืนทรีงอยาวลาเลยไม่มาชอบไม่มาละไม่ ไม่เกินเอียนส่งผู้ชายส่งยาราเวแต่ข้ารู้ว่าไปยืนทรีมามีมาทำเป็นใส่หน้าพูนี่ไม่มีเอาเงินสู้เลยไม่มาหาอารมณ์ชอบเลยถ้าไปไม่มีเอาเงินอ่ะพี่มาหอบผู้ยาวจ้าสีเลยไม่มีเอาเงินยาวจ้าลูกกางตีดีเลยงาดูโลเป็นลิลิลูที่ยาวเพี้ยเจไม่เอาเงินอ่ะหรออาตาพี่อายะอามังกางกางเลยลงจีเปล่าละไม่มาชอบเลยไหมไม่จ้าวไม่เกี่ยมไม่มีเอาเงินผมยาสีจ้าเรียดจ้วยยาจ้าสาวผู้เพี้ยเจไอ้ดีดงอ่ะไม่มีเอาเงินอ่ะไม่เ
အဲ့ဒီညမှာပဲမမြဝင်းကိုအင်းအားသုံးပြီးတော့မယမကတင်ပိုက်ခဲ့တယ်။မမြဝင်းယောက်ျားကမိုက်ခဲ့ရဲ့တပည့်လူရန်ကားတွေရဲ့အတင်းအဓမ္မအမှုလုံအောင်အရက်တိုက်ချင်းကိုခံခဲ့ရတယ်။မမြဝင်းယောက်ျားအဲ့ခံပွဲမှာမူလဲပြီးတော့ကမ္ဘာလောကကြီးနဲ့အဆက်ပြတ်ချိန်မှာမမြဝင်းဟာမိုက်ကယ်နဲ့အတူရာဂါမီလောင်မြိုက်ခဲ့တယ်။မမြဝင်းဟာမိုက်ကယ်နဲ့အဆက်ဖြတ်သွားပြီးတော့ညအစပြီးတော့မကြခဏမိုက်ကယ်ကိုဆွဲလန်းပြီးသူ့စီကိုပဲလာရောက်တွေ့ဆုံခဲ့တယ်။မမြဝင်းယောက်ျားမိမကိုဖြောင်းဖြားလို့မရတဲ့အဆုံးမှာစိတ်ထိခိုက်ပြီးကိုကောကောအဆုံးစီရင်သွားတယ်လို့ပြောတော့အာဂါသားကမိုက်ကယ်ဆိုသူရဲ့စိုးမိုက်တဲ့အကျဉ်းစရိုက်ကိုရွှန်ရှာသွားတယ်။ပိန်လီလီတယောက်ကဆက်လိုက်၍မမြဝင်းဟာမိုက်ကယ်နဲ့အကြောင်းပါပြီးတော့ဘာမှလည်းမကြဘူး။မိုက်ကယ်ရဲ့လက်အောက်ကဂျိုးဆက်ဆိုတဲ့မျက်နှာပြုံနဲ့ဆက်ပြီးတော့ဖြစ်တယ်။နောက်တော့ဂျိုးဆက်ကမပောင်းရင်တော့တယောက်ပြီးတယောက်လွှဲပြောင်းလိုက်တာ။နောက်ဆုံးရာဂျူးဆိုတဲ့ကလားရဲ့မယားဘဝကိုရောက်ခဲ့တယ်။ရာဂျူးကပရင်တွဲမှာစေအင်းကအလုတ်ကိုလောက်ကိုင်းနေနောက်ဆုံးမှမမြဝင်လေရာဂျူးရဲ့အလုတ်မှာကုညီပြီးလောက်ကိုင်းပေးတဲ့ဘဝကိုရောက်ခဲ့တယ်။မိုက်ကယ်ကမမြဝင်းကိုသာမကဘူးပရင်တွင်ကိုရောက်သည်မမိန်းကလေးမှန်ရင်သူပဲလောက်ဝကြီးအုပ်ပြီးတော့အပိုင်တိမ်သွင်းဖို့ကြိုးစားခဲ့တာပဲလို့ပြောတော့အာဂါသားကတက်ပြင်းချပြီးတော့မိုက်ကယ်လို့အလုံဆိုးမိုက်တဲ့လူမျိုးဟာကဘာမြေပြင်မှာမရှိသင့်တော့ဘူးသူ့လိုလူမျိုးကိုပြစ်ဒဏ်ခတ်ဖို့တင့်ပြီလို့ပြောတယ်။အဲဒီအခါပိန်လီလီတယောက်ကလက်ခါပြပြီးတော့
不然追嘛你没输赢咯，没给你微微嘛你吧挂，老老实明一转，你这样么死得去，我也越偏追嘛，来比哟你吧挂，不然追嘛老老这路里哈，免得漂流视线别的，一上你嘛你样的挂，没有不然追我，老老老这路里的嘛，啊土家中路的要呗，大家一上追嘛么你呗，我也越偏追嘛，来你不配搞吧的，第六标了。阿嘎达阿看明眼，雪片真嘛呢？你睇我把老皮阿么来露面嘞？阿里阿卡陪你哩只有个，老卡皮阿皮罗，这皮阿嘛皮子阿么露不挂？明我一上来嘛么你开门，雪片真嘛阿丢你开呐？把眼转嘛露么露时间露为露皮嘞？阿里老马罗阿嘎达个，阿里都靠上呀？雪片真我来开嘞，陪你哩只有个雪片真个，满转只苦劳我，阿爸妈是为明伢哩，张我妈妈地烧茶嘞。本里里只有一本烟砖嘛，地家你才望我几位？阿嘎大哥，本烟砖嘛看明讲，这个嘞地家没毛病，你咋啦？地老内部面的漂亮呀，看明我看表查的拉路没嘞？阿里阿卡本里里只有个西毛皮罗，我哈本烟砖只苦劳嘛，阿着急留意来那边挂，面司机拿起骗你的都包包挂，咋讲？面的漂亮呀，我骗你人，本烟砖也没搞呢，阿包那女包皮罗，路地嘛输了一串。别没别查查呗，嘿嘿，半夜追嘛，我阿多阿姨把的刚挂，阿克阿克呢走哪伊？半夜追嘛，我有路人阿嘞，阿在人找伢伢的路标嘞，背里里只有一药片这个，阿多阿在芝麻边，药片这追嘛，吃票啥都讲追伢嘞，背里里只有个，都要药片这个会员别来别了，查下伢人，底家难闹别挂，这药片这里哦，免得票半夜追半身。老板喊你死啊！我路看你哪位？嘿嘿，明天我下午，你那时候吃票来欧美路标了。阿嘎达，走来姑娘边了，吃票背包没路收个，得有人尼嘛？姑娘我来带嘞。哎，你看背你哩得有个，那个表边了。哦，一时间哪里什么？明可以搬来了我弟弟。你那时候当谁西边去呢？隔来外边吃啥也没路标边了，现在跑西边来的。阿嘎达，背你哩得有个这边了，可明天走。这样的这样没没啥家呀对不走那没呀阿嘎大路靠的路标了本里里这有个嘿嘿我那没妈走路靠的我这有没妈嘎边这有呗这有追你妈帮你一转这有有压力的爸妈没丢你妈有压力的没你舍不我哈我们要地没要骗你的你妈妈好这有没好路这有把挂路标个都也是搞我特别在喊你这哈哈你是没你的阿嘎大可以搬哪了他看那边哪有呗哎来的，哎呀个牛肉，麻酱牛皮的，三娘个里嘛也抽不出开的，哎你娘嘛也抽多，阿老奶把的，麻酱个也抽烟的没面老哦，阿先查身，跟妈妈追的飘飘了了，哎呀满眼高油盖味道路飘的，阿嘎大个，三娘你耳朵有也抽的，谁嘛阿老一面里到嘞，赵毛大只要撇了，咪咪要转出家钱那么使用，阿嘎大看那咋熬，谁抽皮了三娘奶嘛，谁姑娘咪的。第六一个月呢，三娘真的也忙，漂漂亮亮，压着口口面追压着，高油来着，单头来走的，阿娃用鼻子的口鼻张追压的。阿嘎大哥，艾里阿爷个又上班了，只有马早晨我偏那里看，马早个艾里阿爷个，阿龙按偶然的几笔了，阿么哩，奶奶半夜弄你们好罢了。阿嘎大，没跟俺到高内阿高没，半夜追我要来了，真那一么别丢，一么单机的半夜找你哦。没压多皮了，表了。阿嘎达，地老子的本源找你哦。阿爷侬看路里啊，把咱们面压下来了，表里了。马早个，厂里阿龙变那个，厂内嘛苗巴拉的，本源侬你个鸡压啦，阿被打了西没？没那本源侬你养本源，阿招不生也没嘿。本源追我要着，那一万老百姓的嘞。地老子的本源找你哦，没压的收了。本源追嘛，没也找我路里地多嘛，地家的了表的。阿嘎大哥，阿里不然弄你个几笔了，你忙走来笔，这不然找你个幺妹孙人，白老幺妈来了没了？马早个，这不然找你个幺人，白老幺妈来么没呢？不然弄幺路压的不散呢？不然追嘛吵拉了，没那个泰山奶奶路标了，阿龙谁弄几米拉的？不然追嘛吵拉了，你奶奶说了不然弄你个，阿婆这么个阿嘎大，谁啥米大里的？阿里弄嘛了阿嘎大呢？马早下伢啥个？明些说呢，啥到这，伢啥有啥比了？手里伢个拿的毛驴呢？阿瞅这样变身的些，雪片这一追我，棉袄套上路的时候，我要拿的。
အဲ့ဒီသူတွေကိုမြင်တဲ့အခါမှာမာတောက်ကမင်းတို့ရောက်လာတာနဲ့အတော်ပဲလို့ဆိုကအာဂါသာဆန်းကြောင့်အတွင်မှာရရှိတဲ့ပရင်တုံးကြီးကိုထုတ်ပြီးတော့မင်းတို့ဒီလိုပရင်တုံးမျိုးမြင်ဘူးကြလားလို့မင်းများလေတော့မြေအုပ်ထုတ်ဆောင်လူတွေကပရင်တုံးကြီးကိုတန်းတအောကြည့်၍တယောက်တော့ပေါ့အော်ဟစ်ပြောဆိုတယ်အဲ့ဒီအခါမှာမာတောက်ကအာဂါသာရဲ့ပခုံးကိုပုတ်ပြီးတော့ပရင်တုံးကိုဟောဒီကောင်ကဆန်းကြောင်နဲ့ကောက်ရခဲ့တာကဒီကောင်ဟာပရင်တွင်းကိုရောက်လာတာနိုင်ပိုင်းမရှိသေးတယ်လို့ပြောလေတော့မြေအုပ်ထုတ်ဆောင်လူတွေကအလုံးအံ့ဩသွားလေတယ်။အဲ့ဒီလူတွေကပရင်တွင်းမှာပရင်တူးနေလူတွေဖြစ်ကြောင်းနဲ့သိရတယ်။အဲ့ဒီလူတွေကအာကာသဆန်းကြောင်အတွင်းမှာရရှိတယ်။ပရင်တုံးကြီးကိုတန်းတောဝိုင်းဝန်းကြည့်ရှုကြပြီးတော့အာကာသကိုအလုံးကန်ထူးပါပေတယ်လို့ချီးမွမ်းနေ။အဲ့ဒီသူတွေထွက်သွားတဲ့အခါမှာမာတောက်ကဒီကောင်တွေကပရင်တွင်းမှာတည်င်းလွင်တော်မြန်တဲ့ကောင်တွေကမင်းရဲ့တည်င်းကလည်းမကြမီအချိန်အတွင်းပရင်တွင်းမှာပြန့်နှံ့သွားလိမ့်မယ်လို့ပြောလေတော့အာကာသကမျက်နှာကွက်ခနဲ့ပြက်သွားတယ်ပရင်တွင်းကိုမိမိရောက်နေကြောင်းလူယုံမှကျင်ယုံရိတ်စားမိသွားရင်၎င်းထံမှကြာပန်းမာလာကိုပြန်ယူရန်အခက်အခဲတွေ့သွားနိုင်တယ်။ဒါကြောင့်မကြောက်ဘက်ကိုလှည့်ပြီးတော့ကျုပ်ပရင်တွင်းမှာနာမည်မကျော်ကြားချင်ဘူး။ဒါကြောင့်ကျုပ်ဟာတိဘက်တယောက်ဆိုတာခမည်းတယောက်ထဲတည်ပါစေ။ကျုပ်ဘဝအတွက်အလုံးအရေးကြီးနေလို့ခမည်းကိုမေတ္တာရက်ခံနေတာပါလို့ပြောတော့မကြောက်ကအာကာသကိုနားမလည်ဟန်နဲ့ကြည့်ပြီးတော့မင်းကတိဘက်မြန်မာနဲ့လီစူးဘာသာစကားသုံးမျိုးကိုပြောတတ်တဲ့ကောင်းမင်းမင်းဘာသာလီစူးဖြစ်ဖြစ်မြန်မာဖြစ်ဖြစ်ခံယူလိုက်လို့ရတာပဲလို့ပြောတယ်။အာဂါသာကခေါင်းညှပ်ပြီးတော့ဒါဆိုရင်ကျုပ်ကတောင်မောကလီစူးတယောက်လို့ပရင်တွင်းကလူတွေကိုပြောပါလို့ပြောတယ်။အာဂါသာရဲ့အမှုအရာကြောင့်မာကျောက်ကခေါင်းတဆက်ဆက်ညှိပ်ပြီးတော့မင်းဟာပရင်တွင်းကိုလျှို့ဝှက်တဲ့တရင်အချက်တစ်ခုကြောင့်ရောက်လာတယ်ဆိုတာငြားရီစားမိပါတယ်။ဘာပဲဖြစ်ဖြစ်ကောင်းတာလုံးရင်ကောင်းတဲ့အကျိုးကိုခံစားရမှာပဲ။မင်းစီမှာပရင်တုံကြီးရှိတယ်ဆိုတာနာမည်ကျော်ကြားသွားပြီဆိုတော့လောကလောက်မင်းစီကိုအရင်ဆုံးရောက်လာတဲ့သူဟာထိတ်ထားခင်းဆိုတဲ့မိမပဲလို့ပြောလို့တော့အာဂါသာကနားမလည်နိုင်ဟန်နဲ့မာကျောက်ကိုကြည့်ပြီးတော့ကျုပ်စီကိုထိတ်ထားခင်းဆိုတဲ့မိမကဘာဖြစ်လို့ရောက်လာမှလဲသူနဲ့ပရင်တုံနဲ့ဘာဆိုင်လို့လဲလို့မေးတော့မာကျောက်ကရှီမောပြီးဒီမိမဟာရုပ်ရည်အလွန်ချုံမောတဲ့လောက်ညဉ့်ညံ့သွေးထက်မြက်တဲ့ထိတ်ထားခင်ရမျက်နှာပြူလိုမျိုးမိုက်ကယ်နဲ့ပတ်သက်ခဲ့တယ်။မိုက်ကယ်ဟာဒီဒေတာကိုထိတ်ထားခင်ရောက်ရောက်ချင်းတိမ့်ပိုက်လူစိတ်တွေတဖွာဖွာနဲ့ဖြစ်ပေါ်လာတယ်။ဒါကြောင့်သူ့ကိုညစာစားပွဲဖိတ်တယ်။ထိတ်ထားခင်ကမိုက်ကယ်ရဲ့ညစာစားပွဲကိုမတက်ချင်တော့သူမရဲ့ခေါင်းကသပင်းတွေကိုရိတ်ပြီးတော့ဖုန်းကြီးချောင်းရင်အကူအညီနဲ့တီလာရှင်ဝက်ခဲ့တယ်။အဲ့ဒီညကမိုက်ကယ်ရဲ့ဖိတ်ကြားမှုကိုတီလာရှင်ဝက်ပြီးရှောက်သွားခဲ့တယ်။မိုက်ကယ်ဟာတီလာရှင်မကိုကြည့်ပြီးမျက်စိမျက်နှာပြက်ပြီးတော့သူ့ရဲ့မကောင်းတဲ့အကျဉ်းစီတွေကိုဖြောက်လိုက်ရတယ်လို့ပြောတော့အာကာသာကမာကျောက်ရဲ့စကားကိုသဘောကျဟန်နဲ့ရှီမောပြီးတော့ဒီမိမအတန်းအတော်ပိုင်းနာပဲတနာယူကြီးမိုက်ကယ်ဟာထိတ်ထားခင်ကိုပဲလို့လို့ပြင်မဝင်ပါလေလို့ပြောတယ်မာကျောက်ကဆက်လက်၍သူကမိုက်ကယ်ရန်ကအင်းငင်သွားတဲ့အခါမှာတီလာရှင်ထွက်ပြီးတော့ပရင်တွင်းမှာစီကူတဲ့အလုပ်ကိုလုပ်တယ်ထိတ်ထားခင်ရဲ့နောက်ထပ်အလုပ်တစ်ခုကတော့ပရင်တွင်းမှာရှိတယ်အကြီးအသေးအကောင်းဆုံးပရင်တွေကိုတချီကောင်ဈေးကြီးပေးဝယ်ပြီးတော့တရုတ်ကုန်းတွေကိုစီးပြင်ပြီးတော့ပြန်ရောင်းတဲ့အလုပ်ပဲမိုက်ကယ်တို့လူစုကိုအန်တုပြီးဒီလိုအလုပ်မျိုးကိုထိတ်ထားခင်တယောက်ပဲလုံးဝသေးတယ်လို့ပြောတယ်။အဲဒီအခိုက်မှာပဲရွှေပြင်းတဲအပေါ့ဝါမှာစကားပြောတဲ့ကိုကြားရတယ်။မာကျောက်ကပြောရင်းဆိုရင်ထိတ်ထားခင်ရောက်လာပြီဟဲ့ဒီမိန်းမကဘလောက်ချောတယ်ဆိုတာမင်းကိုယ်တိုင်မျက်မြင်ကြုံတွေ့ရလိမ့်မယ်လို့ပြောတယ်။အဲဒီအခိုက်မှာပဲရွှေပြင်းတဲအတွင်းကိုချောမောလှပတဲ့မိန်းမတယောက်ကဝင်ရောက်လာတယ်။မာကျောက်ကထိတ်ထားခင်ခမားသိပ်ပြီးတော့ခြေလန်းသွက်နေပါလားကျောင်းရဲ့ရွက်ပြန်တဲကိုခမားအရင်ဆုံးရောက်လာခဲ့တာပဲလို့ပြောတော့ချောမောလှပါရိမိမကအာကာသကိုမျက်လုံးဝေးကြည့်ပြီးတော့ပရင်တွင်းမှာတယုံနဲ့မျက်နှာဖြူတွေကလွဲရင်ကျမတယောက်တည်းမိမသားဖြစ်နေတာရှင်ဒါကြောင့်ကျမဘကခြေလန်းသွက်နိုင်မှတော်ရကြမယ်ပရင်နှုံးကြီးကိုမမျော်လင့်မဲရလိုက်တဲ့ကန်တူးရှင်ဆိုတာဟောဒီလူပဲလားလို့မေးတယ်မာကျောက်ကခေါင်းညှိပ်ပြီးတော့တိတ်ဟုတ်တာပေါ့ဗျသူများတွေနဲ့နဲ့ချီပြီးပရင်တွင်းမှာနေပူမိုးရွာမရှောင်အလုတ်လှုပ်လာတာတပိတ်သားလောက်ရှိတဲ့ပရင်နှုံးကိုရဖို့မလွယ်ဘူးဟောဒီကကျောင်းရဲ့မိတ်ဆွေကတော့ပရင်တွင်းကိုရောက်တာနာယီပိုင်းမရှိသေးတဲ့ပရင်နှုံးကြီးတုံးနဲ့ဖူးစာစုံခဲ့ရတယ်သူဟာမဟာကန်နူးရှင်အစ်စ်ပဲလို့ချီးမွမ်းနေအဲ့ဒီအခါမှာချောမောလာပါတယ်ထိတ်ထားခင်းဆိုတဲ့မိန်းမကအာကာသာဆန်းကြောင်းမှရရှိတဲ့ပရင်တုံးကိုကြီးရှုခွင့်တောင်းပြီးတော့မိအလင်းအောင်နဲ့ကြည်ကအတော်အကြီးအသွေးကောင်းပြီးတော့
อายุเอซาจีมาเร่ปัญญโนนี่เวดีเหล่าจีมาเร่ปัญญโนมิโยโกจะมาตัดตามาตัดเจี๋ยมาไม่มีผู้ใดบุตัวเอกังอันหลังทุบอะไรลูกอากาตาอุจิโมเน่เอรีน่าปัญญโนงูอาปาตยาจีสูบีโรเวงายาเน่เปปีโรเวเร่อากาตาปัญญโนงูอีมีอาตงูอัตบียาสีตะพีอันโอนิมิเร่มาเจ้ากาตบจ้าเฮเน่กาวต์เซซันยิบีโรปัญญโนนี่อางาเทน่าเทจังปูบีโรเลสียานิบาลากว่า ที่มาอากาตาวิ่งง่ายอ่ะถ้ายามไม่สวยไปยืนจุ่มมาไม่พะอารมณ์มันเล่าเพเน่จันนี่เราคงสาเราเจอลูกพี่เลยอะไรอากาศที่ท้าเข็นสวยไม่มากะอากาตาโอ้ยลงยืนสว่างใจปีโรเสียงจะมาโอ้ยวิ่งง่ายอ่ะเนี่ยยามไม่มาเฮาลาลูกไม่เลยอะไรอากาศอากาตากะมาเจ้าพะกุลเลยปีโรไปรู้เลยไปยืนตรงนี้โอ้ยวิ่งง่ายอ่ะเนี่ยเสียงเลยมาลาลูกเลยไม่เลยมาเจ้าก็เขาเนี่ยปีโรที่ไปยืนจุ่มมาฮอร์รี่ไม่มากะไอ้ยาโยส่งไม่กว่า ถ้าจังตู้ก็ยังไม่สวยไม่เห็นจะมาอยู่ไม่ใช่ในมาบุกว่าเสียงในบ้าไปยืนตรงนี้ยังไปยืนเนาะไม่เอาไปยืนจุ่มมาเอาเสียงจะยาวลุตัวท่าจะเลยไม่ลุกย่อเลยอากาศถ้ามาเจ้าเย่ใจจมูกจะไปยืนตรงนี้ยังชาบุส่งพี่อะไรจีไม่มีอะไรเทมาไปยืนตรงนี้สิ่งนี้ตัวอยู่ที่ที่ตามาลุลุลุซะแกทุกเสียงแกดูอเมียกาเทมาเนี่ยมีมาเข้าป่าละใจท้าเขียนสวยเลยไม่มากะอากาศถ้ามาไปยืนตรงนี้ ว่าอยู่ปีเด็กค่ะอากาศเอาเมียมองเจ้าจีบีเสียงมีเบียงอารมณ์มาเพียงในมือเจ้ามัวลาละมาเฮาลาลูไม่รอดอากาศตากะเก่าเนี่ยปีเฮาปารีเจ้าก็เจ้ามัวเส้นอะไรลิสูเตียวปะเจ้ามัวมาเจ้ายาเล่าตาเธอใส่ไปยืนเตรียมมาลาบีเล่าเล่าตาปูปีรอเลยสีว่าเพียงไม่เชื่อหรอวะเฮาคู่รอเจ้าเย่เทียมมากันตัวบีไปยืนเตรียมเอายาตาขนาดไม่สีดีเลยวันง่ายอ่ะไปเส้นตัวบีลูกพี่รอดเธอท้าเขียนสวยเลยไม่มากะ ลอลอเจจะมาสิมาเวงายามาปากเก็บุเช่ราจงจะมาเองูไล่อยู่บ่เพิกเข้าบาร์เรลูกพี่รอมาเจ้าก้าอากาตาตัวเลวีตัวเนี่ยไล่ตัวบ่าไปยืนเตรียมงานสิบพี่นาบุมีสิเลยแล้วมาสิยามสิบ่าวป้าเจ้าเนี่ยสูรอ่านี่เด็ดเนี่ยฮะไปยืนเตรียมมีสองเนี่ยพี่นี่ลูกเวลูเสียงพี่เลยเอรีน้ามาโรอากาตาไม่มาช่วยน้ากูไล่เขยไม่มาช่วยอพอนี่ยังก้าแล้วเทมามีบงกูสิกันทารีตัวรู้ฮะมีบงหนุ่ย อะไรอย่างนี้ใช่ไหมอุ้งสองปีรอตัวลานี่เลยอากาตากะเนี่ยมาเนี่ยวันแล้วมีอะไรที่ไล่เด็กเข้ามาซาตาวไซน์ด้านวิชยาเข้ามามีอย่างนี้เล่นอะไรจังตัวยาเลยอาจารย์จะเอาตัวลาปีรอนัทจะพี่น้องเองจะลงงูมีตัวยาเลยใช้ท่าเขียนสูเลยไม่มาตัวมาเองอยู่กงอยู่หันเลยที่เองอยู่หัวเองก็เลยกะที่มาอาศัยชาเนี่ยเลยที่เอากงเนี่ยที่เอากับเป็นสังเกตเอาว่าน่าจะยันพิวรีนี่ยาลาโร เดียวกงเนี่ยสิ่งเนี่ยเป็นเปลี่ยนตัวเรียกค่ะที่เองอยู่จะมาสีเผาไว้แค่ราเวลูสูกะอากาตาอาตุมาเองเอ็งจะจุ่งหัวเข้าสังตัวลีเลยเอ็งเอาตุมาเองจุ่มมาเสียงก็เลยทายหนุ่ยสบายหนุ่ยเนี่ยแต่จะเสียงท่าจังเลยจุ่ยอะไรตุมาก็อากาตาเอ็งเนี่ยมาสีเลยเสียงก็เลยทายมาทายใครอ่ะเสียงเจ้ามัวลิสูจะยาวสวยนิพงเจ้านั่นหนุ่ยก็ทุจริตจุ่ยจงหนุ่ยจะมาอู้เปลี่ยนเปลี่ยนไหนมาบาลูเปลี่ยนเลยอากาตากะ เจ้ามัวมาทุจริตเจ้ามือรีเรียกว่าชัดเจนมีอะไรสิเลยที่เจ้าหนูพี่อยากมีสุ่ยจะทำแต่หน้าเป้าไม่ใช่จริงหรอพี่ตัวเล็กไม่รู้เลยพี่เลยเอรีอาเข้ามาที่ท้าเขียนสวยไม่มาละกะอากาตาเย่สบายบอกกูไม่สักกูจะทักกูจะไปไล่พี่รอฮอร์รี่มาเสียงเป็นยังไงจ้ะไม่ง่ายเสียงอารมณ์กันทุเรศหรือวะที่รู้ทุเรศจ้าจ้ากันทุเรศหรือจะยังไงจะมาเอเอซีซีสกับพี่เจเน่เสียงที่เนี่ยจะมาเนี่ย สกับพี่บอกพี่นายมาลาลูไม่รอดอากาตากะไม่มาลาลูจีวิตเปลี่ยนชาอะไรไปเจ้าทีนี้ไปยืนเตรียมเอาเยาว์ลาเลยใครเป็นอะไรเอเอซีซีน้าเพื่อนพี่วะน้าเพื่อนจะมาขมยานเจ้าเอเอซีซีสกับพี่จะรับปะเอรีอาเข้ามาใช้ท่าเข่งอ่ะเสียมาสีเดงวิ่งง่ายเอาเสียงแล้วเทมาท้าวันเนี่ยเสียไม่สวยมาเจ้าสีมาอันนั้นท้าวะเสียงแล้วเทมางวยง่ายสีเดสวยเสียงอันนี้พี่ไม่ตัวเลยสีนี้เลยไหมมาเจ้าก็รอไปยืนเตรียม เสียงอยู่ที่ลู่อยู่ที่เจ้าเสียงลูกพี่รออากาตาเขาเนี่ยวิเขาไม่วิเจ้าเหยียบประสงค์ไม่สวยจีมาเจ้าสีมาเวอันนั้นท้าบ้าไหมเอาคือลูกเสียดนาเขาเนี่ยแต่ที่ปีนาเลยจีสูบ้าเวลูกพี่เลยอากาตาจะเพียงใจดูเพียงอยู่ที่เขามาเจ้าเธอมาไปยืนตรงนี้ยังชายาเลยวิง่ายอ่ะก็อันนั้นท้าเลยจีมาเจ้าก็ไปยืนเตรียมมาที่นี่อาซาบีง่ายจะอันใดเย่จะคู่ตัวบีบอกว่าไปยืนเตรียมมาอยู่อยู่ตาตาลูกกันซาเต้าเจลูรีสีเดลู
အများကြီးကပိုင်ရင်တွဲမှာမိုက်ကေရကြီးစိုးထားပေမဲ့ငါတို့တိုင်းရင်းသားတွေထဲမှာလည်းလူစွမ်းကောင်းတွေရှိတယ်။ကြာဖို့တမအဝေလာတဲ့ဒီကောင်ကလည်းတကူတော့ပေါ့ခရီးသွားတဲ့လူတွေကိုကြာဖို့တစ်ချောင်းနဲ့ဓမြတိုက်လိရှိတယ်။သူ့ရဲ့ကြာဖို့ကအလွန်ကြောက်စရာကောင်းတယ်။တခါတုန်းကကြာဖို့တမအဝေလာကိုဓာသမား၃ယောက်ကဝိုင်းပြီးတိုက်ခိုက်တာမနိုင်လို့ခွေးပြေးဝပြေးပြေးရတယ်လို့ကြားဘူးတယ်။နောက်တစ်ယောက်ကပရင်တွဲမှာလူမိုက်လုံနေတဲ့ပကြီးစရာပဲလို့ပြောတော့အာကာသကအော်ဟန်နဲ့ပကြီးစရာကလူမိုက်လုံနေတယ်ဟုတ်လားလို့လည်းမေးတယ်။အဲ့ဒီအခါမာကျောက်ကခေါင်းညှိပြီးတော့ဟုတ်တယ်သူ့နာမည်ပကြီးစရာမြင့်မြတ်ကျော်ခေါင်းလို့ခေါ်တယ်။သူ့ရဲ့ပကြီးလက်ရာတွေကသူ့မတူအောင်ကောင်းလို့တရုတ်နဲ့မျက်နှာဖြူတွေသဘောကျပြီးဝဲကြတယ်။သူ့ဟာအမှုပညာတစ်ခုပဲလုံးမယ်ဆိုရင်တော့အတော်တန်မှုရှိတယ်လို့ပဲ။အခုတော့မြင့်မြတ်ကျော်ကောင်းကပကြီးဆွေရင်အားလက်တဲ့ချင်းတွေမှာပရင်တွင်းရဲ့လူမိုက်လုံးနေခဲ့တယ်။ပရင်တွင်းမှာတစုံတစ်ယောက်ကမကျေနပ်တာရှိခဲ့ရင်မြင့်မြတ်ကျော်ကောင်းကိုပတ်စံပေးပြီးတော့ရှိုက်နှက်ခိုင်းနေ။နောက်တစ်ယောက်ကကြားကြီးတဲ့သူ့တကောလုံးထိုးခွေမှင်းကြောင်တွေထိုးထားပြီးကာယဗလတမ်းမာထွားဆိုင်နေ။ကြားကြီးရဲ့လက်အောက်မှာတပည့်လက်သားတွေရှိကြတယ်။ကြားကြီးကပရင်တွင်းမှာရှိတဲ့လောင်းကစားဝိုင်းတွေအားလုံးကျင်လည်သွားလာလေးရှိတယ်။လောင်းကစားဝိုင်းတွေမှာကောင်းမွန်ဖြစ်ပြီးအနိုင်ကျင့်နေတဲ့လူပေါ့ကွာလို့ပြောတော့အာကာသကတက်ပြင်းချပြီးတော့ပရင်တွင်းမှာလူစိုးလူမိုက်များလာကြည်လားလို့မေးတယ်။အဲ့ဒီအခါမာကျောက်ကဓာတောင်မင်းကိုပြောပြနေတာဒိတ်ဒိတ်ကျဲတွေပဲကွာမထင်မရှားလူမိုက်တွေအများကြီးကြံသေးတယ်လို့ပြောလိုက်တယ်။အဲ့ဒီနောက်မှာတော့မာကျောက်ကအာကာသအိတ်ဆက်ရနေရာကိုပြသပြီးမင်းဒီနေ့ခရီးပန်းနေတယ်အိတ်လိုက်တော့လို့ပြောလိုက်တယ်။အာကာသကမာကျောက်နဲ့စကားဖြတ်ပြီးအိတ်ရကိုဝင်ခဲ့တယ်သူတို့ရွာမှာကြာပန်းမာလာကိုခိုးယူသွားတဲ့ကျင့်ယုံဟာပရင်တွင်းမှာရောက်ရှိနေနိုင်တယ်။ဒါကြောင့်မျက်စိနဲ့နားကိုစွမ်းကုန်ဖွင့်ပြီးကျင့်ယုံကိုရှာဖွေဖို့လေဆုံးဖြတ်ထားတယ်။အာကာသကခဏကြာတော့ပင်မလောနာကြောင့်အိမ်မောကျသွားတယ်။နောက်တနေ့မနက်ကိုရောက်တဲ့အခါမာကျောက်ဟာမနက်စာအတွက်စံပြုတ်ကိုပင်ပြင်ဆင်နေသေးပြီးမာကျောက်ကစံပြုတ်တောက်ကစံပြုတ်ထဲမှာအသားကြောင်းနဲ့အသီးအနှံတွေရောမှွေထားတယ်။စံပြုတ်တောက်ပြီးရင်မင်းကိုပရင်တွင်းတစ်ခုလုံးလိုက်ပြပေးရမယ်လောလောဆယ်တော့ငါဟာမင်းရဲ့အဲလမ်းမြတယောက်ပေါ်ကွာလို့ဆိုကအငွေတထောင်ထောင်ထားနေတယ်စံပြုတ်တွေကိုတပြိုင်တည်းမောတော့တယ်အဲ့ဒီနောက်မှာတော့မာကျောက်ကအာကာသကိုပရင်တွင်းအနှံလိုက်နံပြသလီတော့တယ်မနက်မိုးစင်စင်လေးနေပြီဖြစ်တော့ပရင်တွင်းမှာစတင်ပြီးပရင်တူတဲ့အလုပ်တွေကိုလုပ်ကိုင်းနေပြီးအာကာသဟာပရင်တွင်းအနှံမြားပြားလာတဲ့လူအုပ်ကြီးကိုကြည့်ပြီးတော့ပရင်တူတဲ့လူတွေကလည်းကျောက်ထင်တာထက်တောင်ပုံများနေပါလားလို့ပြောတော့မာကျောက်ကခေါင်းညှိ၍ပရင်တွင်းမှလုံနေတဲ့အလုတ်သမားအများစုဟာမြေပြင်းကလာတဲ့လူတွေကဟူကောင်ချိုင်ဝမ်းကိုတောင်မလန်းကနေဝင်းရင်အတော်လွယ်ကူတယ်။ကျန်တဲ့သုံးဘက်ကမြင်မာတဲ့တောင်ကြီးတွေဝင်းရံထားတဲ့အတွက်လာဖို့ခက်ခဲတယ်။တောင်ပေါ်ကနေဟူကောင်ချိုင်ဝမ်းကိုမင်းတို့လိုလားပြီးအလုတ်လုတဲ့လူအတော်နေတယ်။တောင်ပေါ်သားတွေကဂျိန်းဖောတွေနဲ့လီစိုးတွေကပို့ပြီးတော့ပရင်တွင်းမှအလုတ်လုတ်ကြတယ်တကယ်တော့ပရင်တွင်းမှာအလုပ်လုပ်ပြီးငွေတွေများများရတယ်ဆိုပေမဲ့လွယ်လွယ်ရတဲ့ငွေကိုလွယ်လွယ်ဖြုံးပြီးပြန်ကုန်သွားတာများတယ်။ဘာပဲဖြစ်ဖြစ်လူမိုက်တွေကတော့ပရင်တွင်းမှာပဲအချိန်ကုန်လွန်ပြီးပိုးဖလံမျိုးမီးကိုတိုးနေကြတယ်လို့ပြောတယ်။အဲဒီနောက်မာကျောက်ကလူတွေနဲ့စီကားနေတယ်။ကာကာဆိုင်ကြီးတဆိုင်သို့ဝင်ရောက်သွားလို့တော့ကာကာဆိုင်မှာထိုင်ပြီးစားတောင်နေသူတွေကအာကာသကိုမြင်တဲ့အခါမှာလှုပ်လှုပ်ရွရွဖြစ်သွားပြီးလူတယောက်ကထပြီးတော့မနေ့ကပရင်တွင်းကိုရောက်ရောက်ချင်းအေးအမပရင်တုံးကြီးကိုရပြီးရတနာဘုံစိုက်သွားတယ်ဆိုတာဟောဒီလူတကယ်လားလို့မေးတော့မာကျောက်ကဟုတ်မှန်ကြောင်ပြောလိုက်တယ်။အဲ့ဒီအခါမှာသူတို့အားလုံးအာကာသကိုယုံကြည်လေးစားဟန်နဲ့တယောက်တစ်ပါးဝိုင်းဝန်းချီမြှောက်တယ်။လူဝါကြီးတယောက်ကအာကာသရဲ့ပကုံးကိုဖတ်ပြီးတော့ကောင်းလိုက်တဲ့ကံကမင်းရဲ့ကောင်းမွန်တဲ့ကံကြမ္မာတွေကိုငါ့ကိုနည်းနည်းလေးမျှဝေပေးလို့ရရင်ဘယ်လောက်များကောင်းလိုက်မလဲ။ငါ့မှာကံဆိုးနေတာကြာပြီကွ။ငါရွာကိုပြန်ညင်လာပြီ။ရွာမှာငါမိမနဲ့ကလေးတွေမျောနေကြပြီကွာလို့ပြောတယ်။အာကာသဟာလူဝကြီးရဲ့စကားကြောင့်ဂယုဏတက်သွားပြီးသူ့ရဲ့ပခုံးကိုပြန်ဖတ်ခါဒီလောက်လဲစိတ်တမကြပါနဲ့ဗျ။ကံဆိုတာအမြဲတမ်းကောင်းမနေတတ်လို့အမြဲတမ်းလဲစိုးမနေနိုင်ပါဘူးဗျာလို့အာပေစကားပြောလိုက်တော့လူဝကြီးကအာတဟန်နဲ့ညနာဝင်းလက်သွားလေတဲ့။အဲ့ဒီအခါပင်ရှည်ရှည်လူတယောက်ကဝင်းရောက်ပြီးတော့ထိတ်ထားခင်စီမှပရင်တုံးကြီးကိုဝင်းငားရနဲ့ရောင်းလိုက်တယ်ဆိုတော့ကို့လူတော်တော်ပွားသွားမှာပဲနော်လို့ပြောလိုက်တော့အာကာသမိမိအရင်ရောက်နေတော်သူတွေနဲ့မိတ်ဆွေဖွဲ့ကျင်တော့ဆိုင်နေရှိလူတွေအလုံးကိုယနေ့တနက်စာကိုမိမိရကျွေးမှာဖြစ်ကြောင်းနဲ့ကြီးညာလိုက်တယ်။အဲ့ဒီအခါဆိုင်မှာရှိတဲ့လူတွေဟာသဘောကျဟန်နဲ့လက်ခုပ်လက်ဝါးတီးလိုက်တယ်။အဲ့ဒီနောက်မာကျောက်က
ပရင်တွင်ကိုရောက်လာတဲ့လူတိုင်းလောက်ရတဲ့အလုပ်တစ်ခုရှိတယ်။အဲ့ဒါကတော့မျက်နှာဖြူပိုင်းအလုပ်သမားစည်ရင်ဌာနမှာသွားပြီးတော့စည်ရင်ပေးဖို့ပဲ။ဒီလိုပြောတော့အာဂါသားကအလုပ်သမားစည်ရင်ရုံးမှာစည်ရင်ပေးရမယ်ဟုတ်လား။မပေးရင်မရဘူးလားဗျာလို့ပြောတော့မာကျောက်ကရှည်မောပြီးဒါတော့မရဘူးကွာ။ဒီမှာရှိတဲ့လူတွေအားလုံးအလုပ်သမားရုံးမှာစည်ရင်သွင်းရတယ်။ရှင်းရှင်းပြောရရင်ပရင်တွင်မှာကောင်းရုံကောင်းဝဲလှုပ်ရှားတဲ့လူတွေသာမကဘူး။လူဆိုတခိုးတွေတောင်းအလုတ်သမားရုံးမှာစည်ရင်သွင်းထားရတယ်စည်ရင်မသွင်းထားတဲ့လူဟာအလုံးအနေရဲ့ကြီးတယ်ဘာကြောင့်လဲဆိုတော့ဒီဒေတာမှာလူတတ်မှုလို့ကြောက်စရာကောင်းတဲ့အမှုကြီးတမှုဖြစ်ရင်အဲ့ဒီလူတွေဟာတရားခံဖြစ်သွားတတ်လို့ပဲဒါကြောင့်မျက်နှာဖြူအလုတ်သမားစည်ရင်ရုံးမှာစည်ရင်သွင်းပြအောင်သွင်းမှာကွာလို့တိုက်တော်နေအာဂါသားဟာအလုတ်သမားစည်ရင်ရုံးနဲ့ပတ်သက်ပြီးတစုံတရာကိုတွေးတောမိပြီးတော့လက်ဖြောက်တီးကဟုတ်ပြီကျုပ်အလုတ်သမားစည်ရင်ရုံးမှာစည်ရင်သွင်းမယ်လို့အားတက်တယ်ရောပြောလိုက်တယ်။အာဂါသရဲ့အမှုအရာကြောင့်မာကျောက်ကအံ့ဩဟန်နဲ့ကြည်ပြီးတော့စည်ရင်သွင်းနေတော့လေချက်ချင်းကြီးပါလားကွာ။ဒါဆိုလဲမင်းကိုအလုတ်သမားစည်ရင်ရုံးကိုလိုက်ဖို့ပေးပါမယ်လို့ပြောတယ်။အဲ့ဒီနောက်မာကျောက်ကဥဆောင်ပြီးတော့မျက်နှာဖြူတို့ရဲ့အလုတ်သမားစည်ရင်ရုံးကိုခေါ်ဆောင်သွားလိုက်တယ်။အတန်းကြာအောင်သွားလာပြီးတော့နှစ်ထပ်ပြင်းအောင်အင်ကြီးတစ်လုံးကိုမြင်တွေ့ရတယ်။အဲ့ဒီအင်ရဲ့အရှိတ်ဘက်မှာရုံးဆန်းဆန်းပြင်ဆင်ထားပြီးဇပွဲနဲ့ကလက်ထိုင်တွေကိုမြင်ရတယ်။အဲ့ဒီဇပွဲမှာလူနှစ်ယောက်ထိုင်နေတယ်။အဲ့ဒီသူတွေကအလုတ်သမားစင်ရင်သွင်းသောစင်ရင်နှုတ်ဦးပြီးပြီးမျက်နှာထားမှာတင်းမာလည်းရရှိတယ်။အာကာသနဲ့အတူမျက်နှာဖြူအလုတ်သမားရုံးမှာစင်ရင်သွင်းမဲ့လူအချို့ကိုတွေ့ရတယ်။အဲ့ဒီသူတွေစင်ရင်သွင်းပြီးတော့အာကာသအလဲကိုရောက်တော့စင်ရင်နှုတ်ဦးအနက်တစ်ယောက်ကတရုတ်မကြောက်ကိုကြည့်၍အာကာသကိုအထိတ်တလန့်လက်ညှိုးထိုးကဟာမင်းညားကပရင်တုံကြီးရသွားတယ်။မဟာကန်ထူးရှင်ဟာဒီကောင်မဟုတ်လားလို့အထိတ်တလန့်အော်ဟစ်လိုက်တယ်။အာဂါသားကငုံမူလာကြံစီထားတဲ့အတိုင်းစည်ရည်တွေနဲ့တွေးတဲ့အခါမှာအလွန်ဖော်ရွေသောအမှုအရာနဲ့ကျောက်ကမင်းညားကမှပရင်တွင်ကြီးရောက်ရောက်ချင်းဝင်ငါးရလက်ထဲကိုရောက်လာတဲ့မဟာကန်ထူးရှင်ကြီးပါ။ဒါကြောင့်ဒီနေ့မနက်စားတောက်ဆိုင်တဆိုင်လုံးအလကားကျွေးခဲ့ပြီးပြီးဟောရီယာဆရာတို့နှစ်ယောက်ကိုကျွေးဖို့ပဲကြံတော့တယ်လို့ပြောပြီးတော့သူ့ရဲ့အိတ်ထဲမှာငွေစက်ကူတွေကိုဆွဲထုတ်၍စည်ရည်နှစ်ယောက်ရဲ့လက်ထဲကိုထည့်လိုက်တော့စည်ရည်တွေကငွေစက်ကူတွေကိုကြည့်၍မျက်နှာဝင်းပသွားပြီးတော့အမလီကိုလူကအပေးရကန်းအတော်ရရောတဲ့ပုံကိုလေးပါပဲရှေ့ဆက်ပြီးဟောရီယာပရင်တွင်းကြီးမှာပရင်နှုံကြီးတွေအများကြီးထက်ရပါစေပြလို့ဆုတောင်းပေးကြတယ်အဲ့ဒီနောက်စည်ရည်နှစ်ယောက်ကအလုတ်သမားအမီစည်ရည်ရေးသွင်းသောစာအုပ်ကြီးကိုထုတ်ပြီးတော့အာဂါသရဲ့အမီကိုကြာကြာနာနာရေးသားထားလေတယ်အာဂါသကစည်ရည်နှစ်ယောက်ရဲ့စည်ရည်စာအုပ်ကိုမျက်လုံးဝေးကြည့်ပြီးတော့ဆရာတို့စီမံတစ်ခုလောက်စုံစမ်းမရစီဟောဒီပရင်တွင်းကိုဒီရပိုင်းအတွင်းကြည်ုံဆိုတဲ့လူတစ်ယောက်လာသေးသလားလို့မေးတယ်။အဲ့ဒီအခါဆေးရည်နှစ်ဦးဟာခေါင်းခါရမ်းပြီးတော့ဒီရပိုင်းအတွင်းမှာတော့ပရင်တွင်းကိုကြည်ုံဆိုတဲ့လူမလာပါဘူး။ကို့လူကဘာလို့မေးရတာလဲလို့မေးတယ်။အဲ့ဒီအခါမှာအာဂါသကကြုံမိတ်ဆွေကြည်ုံဟာပရင်တွင်းကိုလာပြီးအလုတ်လုံးမပြောဘူးလို့ပါလို့ပြောတော့ဆေးရည်တစ်ယောက်ကအလုတ်သမားတွေဆေးရည်စာအုပ်ကိုလှန်တော့ကြည့်ရှုပြီးတော့တရုတ်လူမျိုးတွေကတော့ဒီအပိုင်းမှာလူ30ကျော်လောက်ရောက်လာကြတယ်။သူတို့အားလုံးကုန်းတွေတွေပဲလို့ပြောတော့အာဂါသကခြေုံနဲ့ပတ်သက်လို့သဲလွန်စာပြုတ်သွားတော့မျက်မှောင်ကျုပ်ရစဉ်းစားနေမိတယ်။အဲ့ဒီအခိုက်မှာပြီးမာကျောက်ကအာဂါသရဲ့ပခုံးကိုပုတ်ပြီးဟဲ့အောင်ဒီလောက်ငိမ့်သက်ပြီးတော့မင်းဘာတွေတွေးနေတာလဲ။ငါထင်တော့မင်းမှာပရင်တွေးနဲ့ပတ်သက်ပြီးတော့လှေဝတ်တဲ့အကြောင်းအချက်တရက်ရှိမယ်ထင်တယ်လို့ပြောတော့အာဂါသကတရုတ်မာကျောက်ဟာမင်းမီးတို့တိဘက်လူမျိုးတွေရဲ့လှေဝတ်ချက်ကိုပြောပြရာနိုစဉ်းစားမိတယ်သို့တော့မာကျောက်ဝါတရုတ်ကုံတွေများနေအဆက်အသွယ်ရှိနေရင်ခတ်မယ်လို့တွေးကမာကျောက်ဝါလူယုံမှာကျင်ယုံနေပတ်သက်၍မေးမြန်းခြင်းမရှိခဲ့ဘူးလူယုံမှာဟာပရင်တွင်းမှာမိမိကိုထိတ်ထိတ်ဆုံတွေ့ရင်တောင်မှတ်မိမယ်တော့မထင်ဘူးဘာကြောင့်လဲဆိုတော့လူယုံမှာကျင်ယုံရွာမှာနေထိုင်ခဲ့စဉ်မိမိဟာရွာမှာမနေဘဲနဲ့လီစုရွာတွေကိုသွားရောက်လည်ပတ်နေခြင်းသာများတယ်မာကျောက်ကအာဂါသရဲ့ထံကအဖြေစကားမကြားရတဲ့အခါကောင်းတဆက်ဆက်ညင်ပြီးတော့အေးပေါ်ကမင်းမပြောချင်လဲရတယ်ဒါပေမဲ့မင်းဟာလေဝတ်ချက်တစ်ခုရှိတယ်ဆိုတာငါရင်ထဲမှာခိုင်ခိုင်မာမာသိတယ်ကွာကဲလောလောဆယ်မင်းကိုပရင်တွင်းမှာအကောင်းဆုံးတရုတ်စားတောက်ဆိုင်ကြီးရှိတဲ့စီကခေါ်သွားမယ်ဒီဆိုင်ကြီးကပြည်ကြီးရလာပြီးဖွင့်နေဆိုင်ဆိုတော့ဟင်းချက်လိုက်ရတမှုထူးကြတယ်အဲ့ဒီမှာတရုတ်ကုန်းတွေတော်တော်များများရောက်လိရှိတယ်လို့ပြောတော့အာကာသကတရုတ်ကုန်းတွေရှိတယ်ဆိုတော့စားတောက်ဆိုင်ကြီးကိုသွားရောက်ဖို့အလုံးစိတ်အားထက်သန်သွားတယ်။မာကျောက်ဟာအာဂါသအားတရုတ်စားတောက်ဆိုင်ကြီးကိုဦးဆောင်ပြီးခေါ်ဆောင်သွားလေတယ်။
อันนี้สัญญาเป็นยังไงอ่ะส่งพี่มาสินี่ไปสัญญาเอาแต่ตาเนี่ยไปนั่นถ้าสาวเราทับไปแล้วสัญญาเอาเมียจีนลูกอันนี้ยาเรตยุสานี่ยี่ตาทารีอันนี้ยังสัญบูจีโอจุยยาเรสัญญาเอาเธอจะทะลุจะอยู่เป็นวิจะอยู่มีบุญหนึ่งเนี่ยจะสั่งเสียนทารีเลยอันนี้สัญญาจุยมามาเจ้าพี่เอาตัวไปจะอยู่กงเดรีก็มีจุยยาเรสัญญาเอาย้อนตัวเรียกมาจะอยู่ส่งเสียนทารีสวัสดีรุ่ยอาคัยอุจจาร์ปีโร เนี่ยทายเงี้ยพี่เราไปเลยมาเจ้าว่าตัวยังใส่ใจจ้าแต่ยูสาวรีก็เชื่อไปมาอยู่ไรเถอะขณะจ้ารู้แต่ยูสาวรียูสีลาบีมีเสด็จจีเรียข้ามามาเจ้าพี่เอาตัวไปอารมณ์ไอ้ยาตาทุกเกล้าจังจุยยาเลยอากาตารู้ว่าโตเต่าเนี่ยมาชาชาป้าป้าสายาเกล้าเลยและยารีก็มีเสียสวาสตาตัวนี้สิตัวรู้อยู่ไว้งูรู้จะรู้ยูสีลาเลยอันนี้รู้จะก็อุสาวนาดูกูมีเนี่ยข้ามามาเจ้าก็มีเนี่ยข้ามามาเจ้าก็ คงอาเปล่าต้องเต้นสวัสดีปีโร่ข้าน้าก็เอาไปงูอันไหนเอาบ่มีปล่อยวุ้นเสียนทับีอาบ่ไว้งูเปล่าเจียนทารีอันนี้ตัวมาเจ้าก็มาที่ลิซาจีวีสีม้อนไล่ปีโร่ฮ่าฮ่าฮ่าเห็นบ่เรื่องมาทารีจ้าเอเชียนเปียบลาก็รู้ดูอาจารย์เชิญตาในบ่งยานเลยเอ็มบ่เลยก็รู้ว่าไว้บ่งจีบ่มาข้อทายทาราลูกโอ้ลูกพี่เรามาเจ้าก็ยันเอากว่าคะแนนจะตัวปีโร่จ้าจี เมนูซาจิดีไซน์ก็เอาส่งให้หนูมาพี่รอทราบกว่างานรู้เชียงใหม่ป้าไม่รู้พี่รอจ้าจีสุดที่ว่าเขาขายยังพี่รอมาเจ้าไม่เอเจ้างงงานมาตีบุ๋มยังเอาไม่รู้ละไม่เอางวยบุ๋มยังมาควาแทนพี่รอจะยาวเทอไปสี่เจ้าลูกเปียมาเลยกว่างานรู้กูเลยวิมยังพี่รอจุ้ยจะมาเอาลูกพี่รอมาเจ้าก็ยังหน้าก็คะแนนจะตัวพี่รอที่มาจ้าจีตัวงานยังไม่สวยวะเมนูตัวมันเอาเสียก็ไม่รู้พี่รอจ้าจียังยังหน้าเจ้ามาตัวพี่รอ สบายกว่าเงินละตีเนี่ยทั้งเงินทุยเฮียมาเจ้าไม่เอาไปยืนจุ้ยมาป้าก็มาไม่เข้าผู้ไปยืนจุ้ยเจ้างูเสียสิสัสสัตตีปีรอจู่อัดทองลงลงลงยันเอ็มผิวตะเคียนจีริกาไม่เอาไปไม่ไปทาร์กว่างานรู้ก็ไม่รู้กาวะตาสีลูไม่ยาวเช่นชาวลูเลยไม่ยาวงานรู้ว่ายันเอ็มผิวตะเคียนจีริกาเลยจีจุ้ยมาป้าก็มาเขยิบมาใส่ผู้ไม่เอเอเซเซยังยังเลยก็ไม่รู้เปล่าเลยจ้า มาเจ้าก็มีหน้าเจ้ามาตัวปีโร่ที่มาจ้าจีตัวงานยังไม่สวยเพี้ยนเลยลูกเมนูก็มีใจอยากแข่งในร้านลูกปีโร่จ้าจีอาจจะหาหาในสีหมอปีมาเจ้าเย่เอ็งยี่ก็นั่นจะเอาสวยกันในปีโร่ไม่รู้เก่าในสกับพี่ยาระลีเก่าในกว่าตัวจันลูกสูงก้ามาเจ้าอาสั่งตรงในโต้มาเจ้าก็สวยเก่าในจ้ากูเป็นหลานเลยตัวเลยเอริยาเขาบังคับเขาอยากจุยก็จะไปอยู่ที่ไซน์ลูกลูกอยากอยู่ที่ตัวเลยจ้าจีอา จ้าฮ่าฮ่าเนี่ยสีหมอปีโร่ฮ่าฮ่าไม่รู้เก่าหนูงาดูเสียงมันตัวมูจ้าลาลูสูไลโต้มาเจ้าก็เสกุเสกันเนี่ยแทงกงหนูจ้ามาลูเล่นทัวร์ลาปีโร่เฮียงจ้าจีลูกก็มาเปล่าจีได้ไอ้ยาวเวน่ามาเข้าผู้กว่าไม่รู้เก่ามีโอ้งาดันเนี่ยกางกงทุกข์ปีในเนื้อลูกปีโร่จ้าจีอาจจะฮ่าฮ่าเนี่ยสีหมอปีฮ่าฮ่าฮ่าพาร์ตูโร่เขยิบเขยิบเพียงจู่ยงไม่สีเลยไม่รู้สูกะอากาศตาบักก็เล่ไล่ปีก็รู้ เจ้าตัวลุงไม่ใช่วันปีว่าองค์หลวงพี่อะไรจ้ะอากาตาจ้าจิ๋วยามองเจ้าเวียจีไรไปที่มาลู่จีปีโร่อาชัยมาสีเดงเงาปอยขมยาโร่ต้องในปีอย่างนี้เจ้าก็ต้องมาสีเดงอายุมาเข้าผู้เจ้าสียาส่วนเจ้าสาจีนี้ขมยาโร่ก็ไปส่วนสาชีวลู่เรือลู่พี่โร่ลู่ราจีอาไม่มีอะไรเนาะต้องเปลี่ยนหัวก็อารมณ์อ่อนตัวปีโร่ปะงาลู่ก็มีโอ้ไม่รู้มาเล่าเลยมาเล่าสาเก่าเลยอ่ะที่ลู่พี่โอ้มาตลาดลู่สูงก้าอากาตาโอ้สมาบุ ถ้าที่ลงเราสีเดลที่นับพักกูสู้เลยเลยเด้อากาตาฮะสบายกว่าเงินเล่นพิการในทวีกูแค่นั่งกูเลยเดมาแต่ว่าจอมที่ไหลไปเท่าจะมองมาทันปีโร่เสียวสีตัวเลยเด้อเอเดียจะมาอากาตาเย่จะอยู่เสียอีตินจ้าไปเกเรจอมาอาจจะเป็นเช่นใดใส่เนี่ยมาสีเดลูรีอาโลเท่าจะมองมาทันยาตาเสียวสีตัวเลยอากาตาโอ้ภาษาเอาหน้าเนี่ยจีนี่เด้จ้าจี้อาเมียมาเลยเท่าจะมองยองนี่เด้อากาตาอ่ะใช้ใครยามาพิจารณาเนาะ
လူငယ်လေးတယောက်ရဲ့ပြင်းထန်လာတဲ့ခြေကံချက်ကိုခံလိုက်ရတော့မျက်နှာရှုံ့မဲ့ကအာကနေအော်လိုက်တယ်။အာကာသကအဲ့ဒီအခွင့်အရေးကိုလက်လော့မခံမဲလူရွားကြီးရဲ့ပေါင်ချောင်းကိုသူ့ရဲ့ညာခြေနဲ့တစ်ချက်ပြီးတစ်ချက်ဆင့်ကန်လိုက်တော့လူရွားကြီးကမြေပေါ်ကိုမျက်နှာရှုံ့မဲ့ပြီးတော့လဲကျသွားတယ်။လူရွားကြီးလဲကျသွားတာကိုသူ့ရဲ့တပည့်တွေကမယုံနိုင်ဟန်နဲ့ကြည်နေကြတယ်။အာကာသကလူဆိုးတွေဘက်ကိုလှည့်ပြီးတော့လက်သီးဆုပ်ခါဟဲ့လူတွေခမရတို့တတိရှင်ရှေ့တိုးကြစမ်းဒီကောင်ကြီးလိုမြေပေါ်ကိုခွေးချကျသွားမယ်လို့အော်ဟစ်ကြုံးဝါလိုက်တယ်။အဲ့ဒီအခါလူဆိုးလူမိုက်တွေကအာကာသကိုဝင်ရောက်မတိုက်ခိုက်ရဲပဲနောက်ဆုံးနောက်ဆုံးနဲ့ရှိတယ်။အာကာသကရင်ကိုကော့၍ရှေ့တိုးလိုက်တဲ့အခါလူဆိုးတွေကအနောက်ကိုပြေးသွားတဲ့ကြားကြီးဆိုတဲ့လူရွားကြီးကအာကာသရဲ့လက်ချက်ကြောင့်မြေပေါ်ကနေမထနိုင်တော့ပဲမိမျောသွားလေတယ်။အဲ့ဒီအခါမှာမာကျောက်ကတာဟာဟာနဲ့ရှီမောပြီ။ဟာဟာဟာကြားကြီးလူမိုက်အခုတော့မြေပေါ်မှာကာကာကြီးဖြစ်နေပြီလို့ပြောတော့အာကာသကလူဆိုးလူမိုက်တွေဘက်ကိုလှဲ့ကလက်သီးလက်မောင်းတန်းပြီးတော့ကြားကြီးထက်မိုက်တဲ့လူပေါ်နေပြီးမြင်းမြင်းမှတ်ထားကြလို့အော်ဟစ်ကြုံးဝါလိုက်လေတော့လူဆိုးလူမိုက်တွေကထိတ်လန့်တုန်လှုပ်သွားကြတယ်။အဲ့ဒီအခိုက်မှာပင်ဆိုင်ရတွင်းကိုမျက်နှာပြူလူတစ်ယောက်ခေါင်းဆောင်နဲ့လူတစုကဝင်ရောက်လာလေတယ်။အဲ့ဒီလူများအနက်ရှေ့ဆုံးမှဖြူရောင်ထက်အောင်ဆင်တူဝတ်ထားတဲ့လူကိုကြည့်၍မားကျောက်ကလေးတန်းတီးတိုးနဲ့ရှေ့ဆုံးကထွက်လာတဲ့ကောင်ကမိုက်ကယ်ဆိုတဲ့ကောင်မဲလို့တီးတိုးပြောလိုက်တယ်အဲ့ဒီအခါမိုက်ကယ်ဆိုသူကဆိုင်အတွင်းမြင်ကွင်းကိုမျက်လုံးဝေးကြည့်၍မျက်မှောင်ကျုပ်လိုက်ပြီးဘာဖြစ်နေတာလဲဟေ့လို့မေးမြန်းလိုက်တယ်။အဲ့ဒီအခါမှာမားကျောက်ကကြားကြီးကလေးအားကိုးနေကျုပ်တို့ကိုအနိုင်ကျင့်မှုပြင်းနေဒါကြောင့်ကျုပ်ရဲ့မိတ်ဆွေလေးကကြားကြီးကိုစုံမလိုက်တာပဲလို့ပြောတော့မိုက်ကယ်ကလူရွယ်တယောက်များသာဖြစ်တဲ့အကာသားကိုမယုံနိုင်ဟန်နဲ့ကြည့်လိုက်တယ်။မိုက်ကယ်ကအကာသားကိုကြည့်ပြီးတော့မျက်မှောင်ကျုပ်လိုက်ပြီးပရင်တွင်းကိုမနေရမရောက်လာတယ်။ကန်တူးရှင်ဟာတတိဘဲဆိုးလို့လေကြာကြီးလိုကောင်မျိုးကိုဆုံးမနိုင်သားပဲဒါဆိုရင်တော့ငါတို့ပရင်တွင်းမှာအရင်ထပ်ပို့ပြီးစီကားမှလည်းတေးကြတယ်ကောင်းတယ်ဟဲ့မိုက်ကြမိုက်ကြလူမိုက်တွေများလာတဲ့၍ပရင်တွင်းမှာပို့ပြီးတော့လုံခြုံမှုရှိတာပေါ့လို့ပြောတယ်အဲ့ဒီနောက်မိုက်ကယ်ကအာဂါသရဲ့အနီးကိုရှောက်လာပြီးမင်းနာမည်အာဂါသဆိုတာငါသိပြီးပြီမင်းဟာပရင်တွင်းမှာတော့အချိန်တော်လေးအတွင်ဟီးရိုးဖြစ်သွားပြီမနေ့ကပရင်တွင်းကိုရောက်ပြီးတော့နိုင်ပိုင်းအတွင်အလွန်ရာခဲ့တယ်ပရင်တုံးကြီးကိုကြားကြီးဆိုတဲ့လူမိုက်ကိုဖြိုခဲ့တယ်။မင်းမနဲ့ပြန်ဘာဆက်ပြီးလုံအောင်မလဲ။မင်းအတွက်ငါရင်လေးသေးတယ်လို့ပြောတော့အာကာသကမိုက်ကယ်ကိုမျက်နှာတီတီနဲ့ကြည့်ပြီးတော့ဒါတော့ခမည်းဆောင်ကြည့်ပေါ့။ကျုပ်တခုကြိုပြီးပြောချင်တာကတော့ကျုပ်ဘယ်တော့မှသူတစ်ပါးအပေါ်မတရားမလုပ်ဘူး။မဟုတ်တာလည်းဘယ်တော့မှမလုပ်ဘူး။ကျုပ်ရှိမှဘလို့လူမျိုးပဲဖြစ်ဖြစ်မတရားမလုပ်ဖြစ်ဖို့စူးစမ်းပါလို့ပြောတယ်။မိုက်ကယ်ကသဘောကျဟန်နေတာဟာဟာနဲ့ရှီမောပြီးစိတ်သွားပြီဟဲ့။ဒီလိုတတိမျိုးရှိမှပရင်တွင်မှလူမိုက်လို့ရမှာလို့ပြောကသူ့ရဲ့နောက်လိုက်နောက်ပါရင်းနဲ့အတူအဲ့ဒီနေရာကနေထွက်ခွာသွားလေတယ်။အာကာသနဲ့မားကျောက်လည်းမရှိမနှောင်းပါဘူး။ထိုနေရာမှထွက်ခဲ့တယ်။မားကျောက်ကအပြန်လန်းတလျှောက်လုံးအာကာသရဲ့တိုက်ရိုက်ခိုက်ရီကိုလည်းချီးမွမ်းနေခဲ့တယ်။မားကျောက်ကမင်းအတော်တတိကောင်းနေတိုက်ရိုက်ခိုက်ရီလည်းအလုံးကောင်းနေ။ကြားကြီးကိုစော်လိုက်တဲ့အတွက်မင်းရဲ့တရင်ကပရင်တွင်တစ်ခုလုံးဘုံခွဲလိုက်တယ်လို့ပြန်နှံ့သွားလိုက်မယ်လို့ပြောတယ်။မကြောက်ပြောတဲ့အတိုင်းအာကာသရဲ့တည်င်းကလည်းရက်ပိုင်းအတွင်းမှာပရင်တွင်းတစ်ခုလုံးပြန့်နှံ့သွားလေတယ်။လူမိုက်ကြားကြီးရဲ့အနိုင်ကျင့်စော်ကားခြင်းကိုခံရတဲ့လူတွေကအာကာသကိုကျေးဇူးတင်ကြောင်းလာရောက်ပြီးတော့ပြောဆိုတယ်။အချို့သောလူတွေကသူတို့ရဲ့အခက်အခဲတွေကိုအာကာသကိုပြောပြလို့အကူအညီပေးဖို့လည်းတောင်းပန်တယ်။အဲ့ဒီလူတွေကိုကြည့်ပြီးတော့လေမကြောက်ကငါ့ရဲ့ရွက်ဖြင့်တဲကလေးမှာဒီရက်ပိုင်းအတွင်းဧည့်သည်တွေလည်းများလာလိုက်တာသူများတွေလာပေးတဲ့စားစရာတွေကလည်းအရှံအပေပဲကွာခဲမကြောက်တို့တော့ဆင်ဖြူတော့မိပြီးတော့ကြံဆုပ်ရကြည်သေးရဲ့ဒီမှာအာကာသမင်းပရင်တွင်းမှာအလုတ်လုတ်စရာမလိုတော့ဘူးလို့ပြောတော့အာကာသကနားမလည်နိုင်ဟန်နဲ့ဘာကျောက်ကပရင်တွင်းမှာအလုတ်မလုတ်ရဘူးဟုတ်လားပရင်တွင်းမှာအလုတ်မလုတ်ရရင်ကျောက်ကဘယ်မှာလုတ်ရမှာလဲလို့မေးတယ်အဲ့ဒီအခါမကြောက်ကလူမိုက်လုတ်ရမယ်ကွာလို့ပြောတယ်အာကာသကခေါင်းခါရမ်းပြီးတော့ဒီမှာကျောက်ဘယ်တော့မှသူတဘာကိုခေါင်းမုံဖြတ်တဲ့လူမိုက်အလုတ်ကမလုတ်ဘူးလို့ပြောနေတော့မားကျောက်ကတဟားဟားနဲ့ရှီမောပြီးမင်းကိုလည်းငါကသူတဘာကိုခေါင်းမုံဖြတ်တဲ့လူမိုက်မလုတ်ခိုင်းမှာဘူးကပရင်တွင်းကလူတွေရဲ့အခက်ခဲကိုကူညီတဲ့လူမိုက်လုတ်ခိုင်းမှာပါတကယ်တော့ပရင်တွင်းမှာရိုးရိုးသားသားလုတ်ကင်စားတောက်တဲ့လူတွေဟာလူဆိုးလူမိုက်တွေရဲ့အနိုင်ကျင့်စော်ကားခြင်းကိုခံရတဲ့ဒီလိုလူတွေဘက်ကမင်းရက်တီပေးဖို့တင့်တယ်လို့ပြောတော့အာဂါသာမျက်မှောင်ကျုပ်၍စဉ်းစားလိုက်တယ်ပရင်တွင်းမှာမတရားဖိနှိပ်ချုပ်ချယ်ခြင်းခံရတဲ့လူပေါင်းများစွာရှိတယ်။အဲ့ဒီလူတွေရဲ့ဘက်မှာမိမိရက်တွေပေးခြင်းနဲ့ဒါပေမဲ့မိမိတို့မျိုးရိုးစင်ဆက်
ทิ้งทิ้งแกเลยจับไปมาแล้วเขาอยู่ไหนเลยลูกยามาเจียงเขาชาวพื้นบ้านสีดีเลยลูกยามาเอาไปยืนเจียมาไอ้ยังยังทำมาจุยเอาไอ้ยังทำมาจุยเอาลูกยามาจ้ะไปยืนจุยงานเลยไปดอมีดีเนี่ยก็มาตัวเสียแล้วไม่เชียวลูกยามาจะแต่งหน้าอยู่อะไรด้วยมาเขาเอาหนี้อะไรเป็นไหนเนี่ยอากาศตาไปยืนจุยมามาเที่ยวมาเช้าเนี่ยไปดอลูกยามาจะเอาชาวพื้นจีนอะไรปูปีดอเลยเส้นจีนอะไรเนี่ยลูกอยู่ซาเลยถ้าจำไปยืนจุยมา ลูกไม่ได้เอาลูกไปเลยมาพี่นายมูอากาศตาหมาเจ้าเปลี่ยนเลยลูกไม่ลูกก็เลยเงี้ยสั่นเลยเจ้หมาเจ้าก็อากาศตาหน้ามันเลยนายเห็นเนี่ยจีบีรอมิงอ๋อตัวยาตัดที่สี่เลยอันนี้อาจจะว่าเจ้าก็จะส่งเนี่ยนะขันได้เจ้ลูกชูซาทาระอ่ะคุณรู้มิงอ่ะลูกเนี่ยมาละมิงอ่ะส่งซาเจนเนี่ยใส่ที่สี่ละเลยมาเนี่ยถ้าไม่แม่ไปยังจุยอ่ะลูกไม่จุยเนี่ยใช่ใจมาจุยเจ้าเราอ๋อแต่ยังบอกเจ้าหนี้ร้านเราไม่มีอะไรจ้ะอากาศ
周面龙女跌跌喳喳几声，大爷婆叫那面龙女啦，周爷过来嘛，西山里的对瑞嘛，大爷婆叫那对心，吃钱跑头皮来没？周家不愿对俺露瑞，都看那看看瑞哦，啥那哪来没事吧嘞？大伯妹周伯娃嘛，阿龙阿爷记得，张文你这也是得的路标了，马周家阿家大哦，兄弟还没事呗呢？大哈们也张家家八卦，阿妈的给罗没哈，俺听他的了。大弟们是五路飘来着，阿嘎达拉的手臂了，嘿路伊，看伢做个手嘎垃圾啦，走嘛龙阿爷记得，米达叔张文这也是的路，飘他比比白路飘了，马走嘎，阿嘎达哦用钱还没洗完，这个罗米哈，送啥钱呢？路嘛好铺，不然转嘛洗的，路基路买几瑞我们叫你让嘛好啦，比罗免得飘，免得再买给我嘞，免提了你往伢的路，阿天底下的飘的。阿嘎达阿妈叫伊，自家叫俺个爹呢，在伊，阿尼玛是嘞，我不带你哦，拉弟呢，偏个呢土块来着，我不带你，带个呢米黑鱼，怪脱大里嘞。妈叫个阿嘎达耶，阿比我们个几倍咯，这哈哈呢是毛来比，哈哈，没阿妈那个岁数大表，没我们看见有这么表你了个，大妈没把话耶，六月七日阿弟阿妈跑路表咯，阿嘎达阿妈叫个俺好汉的几倍。看伢阿着站奶奶路子呗，走高着，看伢走过天对你的手臂着，没看你没看那骗你那边路标着，马走过那边差别，没人留我在这样时候，我有分标标的呢，都你要帮比，偏心人奥面目也无，不比着嘞，为啥不挂路标嘞？阿嘎达马走也是个走，那边差别着，看伢我走，分标的没标的，身上你那边，阿苦马着没吐着吧哦，看伢这样走也。拉人是因为这个表表把没路表个，马走过，雪片摘时候变来可有道理的。雪片摘后要摘看吗？仙女在那打招呼队伍啥的，第六三爷呢阿嘎达个，阿这不话是找我来表表的。阿嘎达也是个手脑，马走个搞得三三年皮，他说伊那明年有啥这个，蛮个木面的个，把账来收了。这样话得有呢，这边皮我变么皮不收人，不然转转不够呗，小喇嘛来对家的。八张来收着，没弄死啊，可有多嘞？加班忙哪个？夕阳必须这样年年铺着呢。第六必须没有够，都快破着白烟砖嘛。真的把大瑞松松零零洗家的，拿着白烟砖嘛呗。加班忙了，都快嘛在家的路没吃差的。哎呀，看阿嘎大哥，亲友，白烟砖嘛是的，所以就低压嘛不。阿苦了白烟砖嘛，哎呀，养到嘛对呀哦。白烟砖我弄个的一个，只有路没有东西了。小拉的路啊，老他妈生意有啊，低下的。他说伊喏，路有嘛哈，不然转我要钱。路东西在嘛西奶奶路标的，马走个口你皮咯。真有哈，只有路苗阿奶奶当。小拉在嘛小拉奶奶，都话路苗家先答应呐，隔天答应呐，啥都骗阿苗苗。小兵就来路皮咯，小拉奶奶的路标咯。阿嘎达他不在行的口你皮，立马马走。看伢阿对皮咯，阿将口你追着这路呗。走吧，他只要车，身上拢个滴露，把路么身上没把嘞，滴露也要找马走个。这个咯，没来半个年，刚来路的要把，他被买来提包嘛，加个啥的路路包挂，加个啥的路哈，哥爷，干来挂个过来么面来么，不要路个，过来个啥的路车，不比着今年刚来最面来呢，没啊，路他妈生意有嘛，只要我送上你个这个，不然追我要来的，没有机会接过，俺也啥没的。半夜追嘛，金庸要么拉我手了，
mean a door say that chatwari, say that chatwari a door, Chione Pata Biro, Maka Amadrina no Ulo Bioro, Agadaga, come out to you what to you, point the omida, Maka and Wabi, that's all you know now, nee, Toko, but you drink or yell at it, Dio, come there you go shop with your melo piore, Mataga, but you drink or yell at it, Dio, Tio, go shop with Jenny, she will just see it, so you, but you dream I won't be a loma lobanequa, a chinko mare, the ghetto. Deeper yen training ha. A yen lo a tramagano babu, but yen we shako mabi lo piore. Eddie a kama agataga. That's all yen lay by yen trima, a loma lo tobau, by yen trima nebido. Doka senior trini de ludigo, so tana in the laguni pedo me. Come ya kindalo, luma a lo to tomalo chemulo piore. Eddie a kama matauka. Daga ro min the boba begua. By yen trima luma melo dale, damio kaumari. By yen trin luma to ye bawaha. That's so much to pull up yoga. Agatane matauka. Tony Yaga, eyao, so so wing eddy. Agata, eyao, one dodole. Eluma pionime. Thuro mitasu ye taba malao. Call you toare luyo machino jamuda. Tritoni midi. Agata, eddy nea salo. Doka yoni durio. Goes on she the mea kuni pegede. Dilo kuni geta tau. Payin trin lumai trine. Tate trigede. Agata, mimi. Manelo, you sade baka. Shatiga payin trin lumai trio. Tiao be tiao, sinko ga tai kai kere, eriaka aga tae, name the ringale, payin trima, pomo be dolly, tota la gere. Payin trima shire, lumai tuya, aga tao, supon tai kai yami, josa tari, dabi me aga taga, tai kai yi, pinyao, twentimbi, tuya anima, matao kedo, yan in yan net alum yatu, tiao shi nido, lumai tuya, luedago, yan shana yam shiu, aga ta, payin trin shi, so be my be sore, lumai tuyo. Tiao be tiao, sinkoga, tai kai kere, eria ka matauga, minga ro samehi, payin tringo yao yoche, alon de ya ya gelare, payin tong yo ya gede, nao danima, a maiso lumai jiri dema, taiso a sin shide, jazi sure, luraji o anang yu gede, jazi a ming o shone pigrega, payin trima lumai teka, a tocha singede, tuoka lumai ye liri garo, jazi o maliza jinjao, lunya ni lo pietin shon cha tare, a kuro miha, Luma yelly rigo, deo be deo pure queen idiotra, jala yem miatra, Luma dria shabab ye see, psilla lay melo le piore, agataga, Luma dream at the yalo nilo, so wimpy do psi araba, jotune, alagani, yamwam pitchemu, payin to him at so kayame, Luma belo chan idale, dilo pioro matoga, payin to him at josia a council, Luma caro pajisia nimia chokame, tuanya in yandrile tamiate, a swan sale side, tu Luma yabonga. Bedu malema sawemu, Pazisia mimia chogaha. Day out him my winne, a poor bangalo, Jati lo yama shibe, my day, Luma lema hopu, Mimia chogango tilaye, Luma yole ma paupu, a new pinya the mata yolo with tiare, Tua luma subi me, Jati dolo at the lo, Shangare lule ma hopu, Pazisia bibi, I am Pazikari sweni da neve, a chinko ne lupioro, Agada tapin chabi, a new pinya the mata yolo pido. Luma alone a trip alone ida. A to an obo gone Tua pelo luma alone you. Lo the lelo le mire. Eddie kama matauka. Mimi a chogon ha. Jati dolo at the low young arete luma mahopu. Tua tisa luma de yaw anine. Popi dole ture. A car a capsin ide. Luta yawa tugo. A car ting with pipi do. Lo kayan luta pota wema leu. Dabi me tuha. Luma loco lote sube me. Tua singe de luri bakawe. Mite loco lote. Chantare luri paka, petoma mamaipu, ubama luchana te yoga, tugo luma ingayaye, petoma lama kamulo piore, agata an ohane, tua lucine paka yatibi, luma lote subime, pelu lo siwa pieto male lu pioro, matauka, tua pasango senwenzare lu, mahopu, luma loco wadana palolo, loni bole yare, tua shantain pinyama, tuma tuang chuanjene etua, alon chausia kauni, luma te yau pieto lu pioro. Agataga, Tulo lumune, take a matuyao, show yamelo, machare, Matauga tapin sabido, Tu, Miss Shangrelo mayana mau, Bajagin Bajisiane mine, take a tweedome, Ho, Pioin suing, Nga Zagata, Mason deu, Bajisiane take a tribu, Piatanaga, Yaulavi lo pioin, Tang auto, Lanti late, Eriaga, Tomo, Paluida, Luintia lapido, Luamo, Gaune, Tidwaraboko, Timo Lade, Luvetiago triari, Eriduha. Matao ye yapian te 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 ma, shoot these while ye like pido. To know, wing wimp you are, come ya lo down money. Eddie a ka matao ka laka pia pido. Wing eligua,
俺也，雪片摘下半夜转着哭了啊！路里后边都骂嘞，担心么他把屋落飘了，把雷毛刀路眼下，雪片摘转我弯腰拿嘞，俺的都也把雷个，你妈路没有人毛利西的，把雷毛后边呢只有那个嘛，毛利西的今年就落他嘞，把雷没有啥撇的，俺的把雷没有呢，乱毛不摘多少哟，怕的眼泪俺乱乱说，今年回来搞呢，路眼下雪片摘转我，晓得看嘛阿嘎大后几笔了。 这哪能没毛病了？可话的路飘了，马昭哥文要飘了，民工们成功看病了，没什么泥巴呢。民办都说让俺弟弟打吧，民办长，俺也药片摘药了，得来收了嘞。俺也啥米吧嘞？没农药吃也给啥着？阿哥大西马哥，你长么那么好拉路飘嘞？俺的阿卡路俺也搞你病了，好办的看病。这哪路吃青果木那没呢？阿弟走嘛？这哪路吃豆那药？这药那这药得老吃咋办嘞？ 这要那这要，这里么注意安逸，一帮这伢佬为你的路添压的，这老吃这吃多的个，不就是那个爷爷叔叔，快也这边，这路一马等那老么媳妇路飘了，阿嘎达路爱个，那么厉害的之类的，俺的阿嘎马昭哥得病差不了，没人那等哪里来过，那场面阿嘎达了，乱乱的都把包没么拆么，这个时候俺们什么拼没，这路过都那么样没变的，都也不要半夜追嘛，路都俺们是有理由的。 三年的三月半三年，没变也配合，只要公安人员旁边，哎呀，二位没有来，比如这一桌西瓜也抢来的瓜，没变也吃多啊，没弄多嘞，没弄多嘛，没么稀少，没弄多也配乌家毛哈，俺老生意乱办的，半夜转眼老他妈的这要包瓜，乌家毛啊，也弄啊，这个罗半夜内都跑遍，只要公安人员杨丽西的，闹着只要追，人家飘追，半夜转那个，啊，半夜来着。 乌家毛侬深夜到雷门夜来，俺老了没撇开伢嘞。第一次俺傻逼了，乌家毛侬深夜转那得他，那哪给嘞？乌家毛我偷家嘞，路基都要撇的，都话深夜乱把妹妹，我这二嫂慢慢摸，我这在那追我嘞，路里后来，俺老忙的用下嘞。乌家毛我好的呀，没变说嘞路爱我，都得咪么乱动嘞，都把么都不撇你嘞。大妹妹没变嘞，没乱动的话，路爱都把他把我，只要你只要么快来么快也熬，切切家嘞。 那时候，我们龙都哈，怕给你的宝，我们住在家个，没便宜，那个可以来接个的。这个咯，没便宜，半夜追嘛，俺到我啥跟比，俺老就是那龙的，只要路那么几把的，没龙都也怕给俺咯。路前大瑞个忙的的睡着，没便宜，我他妈没找哪个哦。那时候嘛，我家忙话都得没有，边路前那一桌，路没不及时也是嘛，多比一个俺你找我的，不及时下个，我家忙也那等哪里是个瑞个，那场比咯。 我边来睇有你的，没弄多，没样样，边有别个的。不只是阿乌家忙事啊，买只一片不老找你收了，我这么的，第六表了阿家大个，俺我喊你别忙走来边，我这么的，路没路得好了。不只是阿说的路子啊，阿找俺我是阿搞那边路也有的，哎呀，看马走个，搞你边了，好得过。不只是阿个乌家忙事啊，买只这么个小片，买那些老味的哎呀嘛。 我看你的毛病呢，没弄多了也吃惊我快个的，毛病还没弄多呢，得拉老帮点皮嘛。不只是阿爷生了长吃多呢，乖个伢的，如果是不只是阿爷表母个，不应转眼路的，没见那皮没。不只是阿个遭殃伢的着，白头嘛说了干么着我么，地路呢明明的摘没，毛病阿吃多呢未必，阿得乖了为的那哦，看咱你伢的暴露表了，阿家大个毛病速度，给有那得算的几笔了，好比。 打算用走的包包皮，可免走时候要拉了。吃多呢，偏帮人呢一桌。阿哥，你找人了吗？好拉路没了。没变熟的路人家，阿爸这家搞你皮了，好办的吧？走多吃多呢要，吃了也那边路过啥子走，是我乖个伢嘞。不只是阿路没几下嘞，没这伢他陪着嘛，没老婆了那么几个嘞。阿哥罗提路子没这伢老追，老那边边路，晚班他那边熟人，阿哥他没变也是个走。 那个阿哥有那大大的嘞，他说你喏，不只是俺那种的，太太追尾巴，第六么的也老着，走了百几么的那一亩路飘了，没变阿嘎达哦，阿静静结束这样飘嘞，阿嘎达不只是阿西啊，半夜转转的样行，第六俺个里有脱开嘞，前文那个要得看嘛，不只是阿哥一样样么追伢着，第六俺也那个不记着，不只是俺那个还比阿背你的，太太看说的没么错个追伢嘞。 不只是啊，太差劲也够喊我经验嘞。不只是手册追我，都看个啥呢嘞？不只是啊，都也闹嘛。
路段窄到嘞，来回没几百呢。白头嘞，俺不急些呢，白路路没有那么自家表示也强，没事无路飘了。阿嘎大哥，第二年寒板呢，看伢那走，生意生意也稀里路飘嘞。阿里阿卡不急些哈，闹多嘞来没几百，白人追嘛熬，生意生意路飘为难，阿得要来的阿嘎大说嘞，刚来没偏阿没，顾着苦来嘛，趁那个嘛熬呀熬过，没阿给啥嘛，我们收呢。 老张偏来人搞买路票了，阿嘎达刚开眼皮，就是嘛没得要楼里了，老百姓们的内幕，看伢那走生意什么偏买路票嘞，不只是阿嘎不只搞收片，那吃东家都看烂眼，阿白肉嘛没得要的老狗没老婆，阿只那先来不干，不着嘛没要丢，新一代人家瑞，过十来白路来票嘞，阿嘎达特别差皮着，新一代人家瑞不干，下地着走地走完嘞，大白妹路细熟了。 俺龙山街话嘞，深夜的偏西前大的偏西，阿妈楼里的都瑞西奶奶呗，前大的楼里的阿妈楼那边，深夜的楼里阿面慢的熟了，可明也有啥在地，阿姐阿姐妈院那边，楼熟了阿扎西西的，老板多大毛哈西的，深夜的楼里第三转呢，给奶奶妈妈好着，阿妈楼奶奶呗，可明也有个啥瑞个，对对叉叉偏边着，东得几把欧罗飘来着，不只是阿个来太慢西的。 收点米包个，落家大皮着。俺后地路上个没有，半夜追马，别往外那路这样嘛么收。明天说再追下边，趁垃圾拉路飘了。阿嘎大哥不急些个，边来越急来边。看明个，俺们这也过十来手，个个个边边东头进来什么？俺们这也下新一间白马西尼的路，趁那间白马来西尼呢？新一的路瑞下边内看那收了，慢呢，趁大的路瑞下，阿大是也那边阿奶。 再开那年，收了嘞么呢？大妹妹，俺们这也是新一间白马呗，俺们也是新么呢？内幕，前大的路瑞嘞，俺们这也是老内大呗。前大间收了，没搞么多些，俺老妈妈好着。前大比多着把我们也为白妹，上那偷查着没收耶。第六下路把文件着，俺们也是一脚票内呢，包个得要白路票了。不只是阿哈阿嘎大爷面那个，没见么那进来呗。刚嘞，没阿我太太也是么，就是俺内大哦。 爬土路可有口音，俺别有没事了没包括，爸爸皮皮，顾着顾着嘛，趁你那个，没阿母说的啥个事的，没那个今年年呢，谁的讲立马追查没，没事就来那就拉开，阿婆只要太靠拉关系的，大伯，没多别着了，苏哥，阿嘎大我毛头的，阿嘎大不只是阿我，不中别那位阿弟尼阿个，差个那来托开的，马走那追的看嘛，不只是阿那再开铺，轻松给别别讲我来表的。 哎，你看嘛，马昭哥，不只是阿哈现在变样嘛，这怕跟开车带路加步的，免得你阿娘一查也没路标了。阿嘎大哥，这阵也三比再开铺两个，怎么有钱么？大妹妹，第六集啊，看嘛老阿姐的，走来商量怎样再开一变样哦，生命面这转差话的，走也变样阿生哈，再开一变样嘛，老娘谁查也的，你也查我养你爸比路标的。哎，你看嘛，马昭哥，爸爸皮皮，明天你要也再背哈。 记录干嘛？对家的路也要得，人家有腰带看嘛？阿嘎大哥，都也上着我看嘛路边，马走那阿周，一个个西阿个拆开的，一个个阿半夜转也没有拍嘛西边着，阿里你阿妈路段路了别着的，一个个我腰带看嘛，不只是阿这要西那张对阿的，不只是阿个上那这了个路边着，找周某嘛，找看台里的，阿嘎大要西的看嘛，找周某嘛，路个那空车来边着，爸爸皮皮。 明夜到下，我趁夜班嘞，大早明我对么子把五路标嘞。阿嘎大不只是要几位时髦来看，走过来过车，阿在几条路搞到我他的阿奶奶，阿对么子把五路标嘞标熟嘞。阿里那多罗那幺个，上那公司个碰壁了，再开破嘞，阿等变成嘞，多罗再破后几米多个，马走着个里头西嘞，马走过来不只是阿奶，阿嘎大爷咱们文也比了，阿且背来着，不只是阿嘎大爷。 大家追哦，俺这里也要问，别人来看看奶奶。阿嘎达不只是俺那再看人，俺里头也再看人，爹娘妈，俺老爹妈讲我这里表妹的，不只是俺都也是俺一万的，爹娘亲生奶奶生这么细的。阿嘎达个不只是俺个，这里几所差别着再开的，不只是俺阿嘎达个，别人比较多些些的，都也大家追呀，你贵到嘞，俺老阿们办的，不只是俺也大家追哦，阿嘎达路阿来。 上等伢里的阿嘎达不只是阿哦，甚至么阿里呢？
ทุกสิ่งก็เส้นเว็บบอลส่งเพื่อเดต้าจังอากาตากาโมดีโมบอลปะมาเปลี่ยนแทนตัวท้าเจนเนียเปลี่ยนแทนใจใครเต้มาจากกาตุโรเนียเว่ใจเป๋อเย็นจะมามาเนจีนี่เลยปัจจัยสิอากาอากาตายเปลี่ยนแทนเนี่ยท้าเจ้าตัวอินเดียยาเว่คู่กันนี่เสพเพื่อเต้ตัวเนียก็แทนจังใจใครเป๋อโมบันลาโรเนียสโลเย่ขนาดกูมาช่วยที่อาช่วยลาเลยท้าเจ้าขนาดนับบีเดี๋ยวเนี่ยเดียวใจใครพูดว่าอากาโกเลช่างนี่เลยขนาดจารอปัจจัยสิอากา จากนั้นออกเหตุผลอากาตาเอาเสียงอ่ำยิ้มสวนเลยพี่ลาพี่รอท่านเขาเข้าใจเลยอากาตาลงที่อินเทอร์เน็ตท่าจะกู้จีเวียนลงเลยพี่ยังเล่าต่อไปกำลังกำลังตัวเองแล้วก็ท่านเขาเข้าใจจ้ะและช่องตะคุโลจีเงินเทียดตัวเลยตัวท่าโอ้แล้วนับพันเลยเต็มเต็มสกังท่าตัวจ้ะท่านรู้ทว่ามาตัวเองเลยเทียดเลยปัจจัยสิ่งก็อากาตาเองคู่กับบงกู้จีบีรอกลางทศเส้นยิ่งเลยไปไม่เป็นสูรเลยงั้นอภิญทันส่ง ท่าเจ้ากูต้องคู่กันในเนื้อส่วนอันนั้นก็มาท่าตั้งปีนี้ทุกจังมาตีใจงานเลยเป็นยังไม่อะไรอยู่ไปไม่เอาสัตว์ไปรอลูกคนไปเลยอากาตาปัจจัยสี่เอาจีบีรออัตตาก็พาไปสู่ไรค่ะจากนั้นเอาเหตุค่ะด้านในพี่วิเคราะห์ไปเนี่ยอากาตาเหตุท่าเจ้าฮะอารมณ์เปลี่ยนแทนเลยปัจจัยสี่เอาเล่นอะไรเนี่ยท่าโอ้สกังอ่ะเปลี่ยนเลยคู่กันเนี่ยตัวเปลี่ยนแทนแล้วเนี่ยท่าเจ้าจังปัจจัยสี่เอาเยอะมากขวางเงินจูดว่าไปรออากาตาเหตุท่
ပကြီးဆရာကသူ့ရဲ့လက်မောင်းမှာစိုင်ဝင်နေတဲ့ဓာတ်ကိုဖြင်းရင်းစွာငုံကြည့်၍ဒီတိုက်ပွဲမှာငါရှုံးသွားပြီ။ဒါကြောင့်ငါနဲ့ထိုက်တဲ့အလုပ်ကိုပဲငါလုပ်တော့မယ်။ပရင်တွင်ကဒီနေ့ညပဲငါထွက်သွားတော့မယ်လို့ပြောတော့အာဂါတာကဘကြီးဆရာရဲ့နောက်ကျောင်းကိုကြည့်ပြီးတော့အမျိုးအမီးမဖော်နိုင်နဲ့ခံစားမှုတမျိုးကိုခံစားရတယ်။အဲ့ဒီခံစားမှုကြောင့်မိမိကိုမိမိအမလို့အမယဖြစ်လာပြီးမာ
ทว่าตัวเราไปลูกเปล่าเลยอันนี้ก็อากาศตาตัดเป็นชาบีรอไปยืนเตรียมยาอากาศแค่เพื่อใจลูกเรื่องอารมณ์ฮะเจ้าสิ่งสูบยงไปยาวละจ้ารอมาไว้เจ้าตัวมีตาสูบยาวสูงตัวเลยจ้าเป็นมาลาโอเลยเจ้าเปลี่ยนยาเอาชาพุยยาเอาไม่ลูกเปล่าหรอมาเจ้าก็มีหัวยืนสูงลาบีอากูวันนี้จ้าไม่ถูกการอไปยืนเตรียมช่อส่งอันล่าส่งไม่มาเพื่อใจที่ท้าเขียนสูเลยไม่มาไปลูกเปล่าหรออากาศตาเนี่ยมันเจ้าบีพี่ที่ท้าเขียนอ่ะเจ้าสิ่งมาอ
ตีลาเชียงวัวผู้มาพี่นายดอบูป้าจังเลยสู้รอไม่แก่ตีลาเชียงวัวเลยฉันทำไปไม่กล้ามาหอบผู้ตาจังเทิดทักเขียนเลยมาป้าเนี่ยสอนเลยปฏิเสธอาสีมากูอันพี่อาเป็นนี่ละอาจังสี่เลยกว่าแต่แกรอเป็นยังจุ้ยยังมันนี่จ้ะจะน่าอยู่ไม่แก่ฮะไม่มาชอบไม่มาลาพี่ทีเทิดทักเขียนอันพี่อันพี่รอนอกบ่อยู่ลงในพี่มีตัวอันนี้เนี่ยไม่แก่ยังอากาเหว่บูนอกจากตีลาเชียงวัวผู้มาพี่นายดอบูป้าจังเลยสู้รอไม่แก่ตีลาเชียงวัวเลยฉันทำไปไม
ลูกเบี้ยวลีนี่เบี้ยวเสวนสาจะตีกาวในสลามเอลูนับยองลีดอากาดาเสกุเสกันเชตัวบีเฮ้เฮ้ตีหัวตาบอกว่าเมื่อสิวเราไปลูกปงจำยูนี่เสาร์ลามิสุรางาเสวนสาเรฮีมิงาเลลูกเบี้ยวเทิดทักเฮงาเลอพยูจิสุรอลูกเบี้ยวลีนี่เบี้ยวเสวนสาจะตีกาวในสลามเอลูนับยองลีดอากาดาเสกุเสกันเชตัวบีเฮลุยขมยาบัสเซไปท่ามาตัวรารุเสาร์เบี้ยวมันนี่เนลูกเบี้ยวกาสาวดาวเบี้ยวเลตั้งสิวยสวยเพียงเจ้าเบี้ยงเอเดนับจันนี่ตัวยาวเด็กข้
เอรีย์ข้ามาไปยังทวีสิลูซูลูไม่ตัวยาเจ้าจ่าเลยไปยังทวีมาสิ่งเยี่ยนนี้พี่รีก้าปัจจัยเสียทุกข์ทุกข์เกเรอตัววันปันตันเอพิจารยาลีเลยมูบีอาปัจจัยเสียไปยังทวีมาทุกข์ทุกข์เกเรข้ามาตัวมาเอชิตุมาลงตัวตัวยาเขาอยู่นั่งเลยชิตุนี่ยาวกว่าวิกว่านี่ยามาพี่เลยปังพันนัยน้องอากาตาโอลงจากจีจูเตียนยาเลยไปยังทวีมาสิ่งเดียวเจ้าข้าสิ่งเยี่ยนจงตัวดูรีก้าอากาตาทั้งอยู่ยาวสีลาบี ตัวเราเยอะแค่เรียวใจมันสวยนุ่ยจ้าเลยเด้อากาตาหาเอริตัวเรียอากาเคโอไล่หลังพี่เชมเปียเลยดีลูกพี่เชมยังเนี่ยไปยังเตรียมเอาอย่างสิ่งนี้เลยเดี๋ยวลูกมีอยู่ลูกยอมมาจริงเอาห้องมาห้องจีสูสิสิยาเลยเอริอากาไปยังเตรียมมาสิ่งนี้เดี๋ยวลูกมีอยู่จริงเอามาห้องจังตัวยาเลยอากาตาหาตัวเราไม่ต้องสวยมีอยู่สิ่งสัตว์ติงสิเกเลยจับมันมาแล้วชอบพูดมาตัวเราเนี่ยที่ตาเราไม่เปลี่ยนไหนไหม ไปยังทวีมาทุกข์ยาวในตัวเรียอาการเขาพิเศษเป็นอย่างไรปัจจัยเสียไปยังทวีมาทุกข์ตัวบีแต่ละการจ่ายค่ามาอาการตายยุบเพียงเจ็ดสิวที่ท้าเขียนสูเรไม่มาช่วยเปล่าเนี่ยเลยยาวเลยที่ท้าเขียนเนี่ยเลยบอกมาลงจากที่เก่าเนี่ยมัวยานในเส้นอะไรตัวมาจะเอาอายุตั้งมีรีโลเวเลยจะเอ็นยี่เนี่ยบ้างไม่เชียววัดท้าบีสบิงอุลลาป้าส่วนในท้องท่าเลยไปยังทวีมาตัวมากะอาชอส่งอัลลาส่งของบอกเลยสั่งละทิ้งทิ้งท่านั่งดูเพื่อใจ อะไรเช่นมาอากาตานี่มาเจ้าหานี่เลยเจ้าสานี่เลยตัวมาอยู่เพียงใจเอ็ดเวงโอวันยาวลาบีสบายมาจะมาเอาเลยทั้งวันที่วันนั่งรูปเดียวมาเจ้าก็จะหาหานี่สิมอบีฮ่าฮ่าฮ่าเจ้าอยู่เพียงใจฮะไปยังจวงงานรูปเดียวจ้ะแต่ก็ไม่ใช่แบบนี้ขมยาลูกไปยังจวงเอ็ดโชว์โซอัลลาโซไม่มาเดียวเจ้าอยู่เพียงใจโอดูที่อาจารย์ยาวลาละกงยูบาร์เรียลูเลยเดียวเลยเอ็ดเขามาไม่มาเจ้าก็เอ็ดเอ็ดโชว์โซอัลลาโซสูเลย กงบอกกูไปจะมามองที่ลาวีแล้วก็มาไม่มาช่วยไม่มาลาวีจ้ะอันที่เอรีไปเลี้ยงวันนี้เลยสุดละไปยังทวีงาตัดที่พี่นี่ลาวีลูกพี่รอากาตาตัวมาโอจีบีจะน่าอยู่ที่ไม่เกี่ยห์ขมยาวหน้าเสียนี่พี่มีลาลูกพี่รอตัวมากระตัดยินชาบีอ่ะเขาบาวิเช่ตัวดีจะเจนอ่ะจะมาเอาไม่ยากยากอ่างติงไปตัวไม่เทมาเลยจะมาเอาจะลาอัดวีไม่ยากยากอ่างปังพันเมลูจงว่าทาริเช่ไปยังทวีมาแล้วไม่ยอมรู้ไม่ทวีอ่ะมีอะไรสิเดียไม่เกี่ยวรู้เดียวฮะ จะมาเอาเช่นเช่าเดือดสุดหรอจะมาอันนี้เนี่ยไม่มาตัดจะยาวปีบีอาจจะทิ้งเรื่องตรงลงมีบาร์เลยลงเกเรลาเรียกตู้จะมาเอามาจากขนาดสีเดดเดลูปีเลือดทับหัวจ้าชาซาดันป้านี่เดจ้าปัจจัยเสียมีมีเจ้ากังสีมาโคลงปีนี่เกเรมีมีเจ้ากังว่าอีมาจ้าสีกังสีเดลูจะยาวปังจะมาเอาหน้ามาเลือดจะยาวลูตบอทับีสาวสาวปีเกเรทับไปแม่มีมีเจ้ากังว่าเสียงอ่างมังทุ่งไล่เดือดสุดหรอจะมาอันน้ามาลงจงใส่ชาซา สาวสาวเป็นไม่ถูกมาสิโร่ดีโร่ปัจจัยเสียยังจ้างเองอ๋อเชื่อไหมสับปีอยู่ปีบ่าเอรีย์ตัวไทยเจนเนี่ยจ้างโมเลยจะมาเป็นมาบาลูพี่อ๋อปีโร่อากาตาเย็นยันเอาสู้ใส่จีเลยอากาตาตัวมาเองสักเอามันเนี่ยตาตาลูพี่ตัวปีเจ้าก็ไทยเจนเนี่ยจ้างโมเป็นไหมเฮ้าล่ะขมยาบลาวเป็นไงลูเลยลูไม่ได้
Eri kama mimalaga, aga tau nyongino atine chilai pi, shen palu chenale, luji nao chama pi nai maari, shui lula ngui lula, dama maho, dilo soga tuma yisakao, shalaite, aga ta atita kinyam yanao chibi, dima, kamyam yemye ma tabu ga, chau pa yin trema shide akai, matiya pi nai chokche kenyare luri paka, shati pi aku anyiri pi gere, diya drapa akwe ayye ma mayubu, aka chingwi le, dabiya tachama mayugeu, Kamiya choko, akha chingwe pepi khai si lu, patro mama ya naimu, da jang kamiya ye kisa u, chou moku ni naimu lu piyo lai to, mimala ga ta he he ne si mo pi, shen se ko sho lai pao, shen chama u, aku anji pe me su yin, shen ngole chama a piyan pi, aku anji takhu pe me, payen tre ma shen, lu tiyo ko lai shane de maho la lu piyo lo, akha ta mima choko, miya long piyo miya san piyo ne chi lai pi, kamiya pa lu lo ti de le, choko miya miya piyo san lo mi de, Eriya kama meima choga, chama ma, nyasi ji naji shire sura, shin yon ne maho la, panyen tre ma achara ga asa, chama ma tira ba ma ma shiu, shin shani de lu ga, chama la te ma shini de lu piyo re, aga ta tu ma ye saka chao, mayo nai hane chi piro, pa, di lu o kamya ting ting ta nai ne sura. Jo mayo mu, kamya, pe lo ni ne, tu o ting ting ta nai da le lu mi re, Eriya ka meima la ga, aga ta ye aniyo yao la piro, Chama tamo o tapiro, siya paare tikhwa bhanwigo, siya pui tate sura siin chapu maapo. Longere laga tamo o tapiro, siya paare tikhwa bhanwigo siya pui nyi, limo nae milo chama ne, amelai kweri ha langgu jitalo ne wengbi, ko ao ni gere. Dilo ko ao ni yi, amelai kweri ha langgu atwin, mati ngapoya anantako yare atwa, atwin mai ngop yiwan toa gere. Diya kama lutiyo ha, langgu re ma apya yoga chao, lecha mi nyo ni ra niyare. Chama ha, Amelai kweri aku anjine, di luo ko saun lagere, tu ma ye zaga chao, aga ta si lo shahane, da so ye tu ye ko khanda ma, pe lo pya siri pa la da le lo mire, meima la ga gao kha yan piro, da ga ro tu ra ba ye, ko ye ko rao se ma wan zaare atra, chama mati u, tu a, langgu re ma a e lai mi bi, a ti yan tan piya na ni re atra, chama tu a ta ko ke ta gere, tu na me jen yong lo kha re, shen tu go lo jene su yin no, chama kai na lo pe ya me lo piore, Aga ta tu ye saka chao, thai ya ma wong ane tha biro. Chok tu ne akhu cha chen tui jene, di luo chok shani ra le cha bi. Lasa tato, di luo kamiya watara gholu piore, thai ta khen sore mei ma ga. Kama gadaan laka piya bi, tu chama wa ma tha ba u. Dokha yao nire luti yao go, akhu anji pi tha ra ba. Shien tu go ti nire sore atwa, shien nun yao go tui song ao. Chama akhu anji pi ra ba, da bi me chote bi ma tha ya me. Chama ye ee ne ma. Kha yam a phya bwa yao, dwi twa tan yom a phya yao, di lo gari bhe ma, shi ngo tu ne dwi bhe lo yam e lo pyo re. Aga ta a tu ro mi ta su ye, ting si ta re cha ba ma la ne pata lo, alon a ye chi ni ro, lu yom a chin yom ne dwi bho le, say so ni mi re. Da jau ani ma shi re saun ta ho, li miya zwa thau yu thai ta khen ye, le bhe ma thau lai bhe, di lu a tu ro gao ma hao po, lu yom a te yao bhe, kham ya tu go ga gwe bhe ye, lu mai a bhe da lo phya twa le me. Diluo ima cha cha tha yin, kamiya ima shiria potan tia siri, gomida ma lu piyo ro, meima choa gao kha yin bi, babe pi pi, shen tuo dwi twa tan yu piyang ma lo yao, tuwa jama aku anji pi ta re, lu ti yao pe lu piyo re, aga ta tu ma ye zagao, na ma thao no ve lu yo ma ne, dwi so mo say so ni ro, shwe piyan te ye dwi ngal pi twa twa bi, tu ma ye pa le miya ta bo kong ta de, eri nao mi ngo dong zang si ga, thai ta ki ye in si ya go mao nge re, Tuwa luyo ma yine twe song ya rome su ro. Sikthe ma le alon lo shane mi re. Thay ta khen ye ni in shi go yata ngā. Yata lo mo ma khong cha re. In ta in lo tay se nyin ta ni bi. Lu ta u ta yo ma matru ya u. Aga ta ha. Akan vi ta khan bi ta khan. Do ngā puen kan bi ro. Jui shu le de. Au ta ma shi de akan vi a lo. Gong dwa do le luyo ma jin yong ngom mi ya u. Tuwa li gari a tay. Apo ta go ta khe de. Apo ta go yau te ka ma. Lūdhu āyī yāngu mamī yārō, ākānwī tākān bī tākān, tōnlān shāpūy bīyāne, āpōdāsī ākān tākānē mā, lūdhi yāo, nītāng sā tāo tāre lākān nāo tūy yāre, sāpūyabō mā tāo lāsā, sāmbyo bākāngu lēm nī yāre, tōdō lūdhu āyī yāngu mamī yāo, ākā tā āchēnī yāyākū, tābō pāo tā pīgō, tōdārājī t Thay ta khen lep chen ni re. Aga ta mei ma lao zi bhi ro. Do da da ji ne. Pe ma le. Lu yo ma gao. Tu
都没洗到葫芦飘了，太差劲啊！棉毛走来比，阿看那妈奶奶下坡的，阿弟侬那么厉害的，棉毛走来比了，都奶奶在下坡，阿看那妈变身比了，怎么穿了给他呗？都被他抓得来么？对葫芦飘了，阿嘎达拉地手比了，路有嘛靠你？看明阿讲我一三米路，出比比天内路手个，阿那妈可么个人比出开的，都阿上饶我干应，不应追阿那奶奶下坡的。阿嘎达不应准时，西山女三到山女，阿爷山女三得平，送了样下坡的，对得面路人我，金勇帮得人我明面与送山的，多到阿嘎达也阿没有，白头妈妈偏那面睡的，阿嘎达还金勇我，立马整理龙庙多少，没看你没看那皮卡，来人下坡的，阿里阿开马边都也阿没有，路得要休息了得平，进来得看嘛，不应追嘛照样杀到你的，阿有嘛眉毛我来追阿的。咪毛啊，谁么难度？只要来拍照，阿嘎大嘎，哎呦嘛，多神！我哪有么难呢？第六毛头的，哎里看嘛，咪毛个，还高。你乡里的路，我对的，我哥，你嘛把他们阿公背影，表表妹路表来着。阿嘎大，这个表啥啦？好听嘛，怎么把他们？大阿公妹路说个，哎天嘛，谁他们？我一追过把么子？哎呦嘛，也拉太好拆的，哎呦嘛，阿嘎大唱个也是的，不算为个丁中尉。罗一天出来人，恁乡里的路哈，恁那票门里家，买个十元的药，要多少路票咯？阿嘎大哥，对家人啦，这个没来恁老路没来着。哎呦妈个，俺个人没心呢，这俺娘啦，俺路哎呦妈只要也是搞哦，没有没心呢，不然追嘛不算长路高哦，究竟要送你的黑路票个？阿嘎大爷，你妈别出多哩，阿嘎大哎呦妈车嘛，路有嘛子也得弄啥物要多少？恁那票人你听呀？张公信仰我，根本个人出开的，不然追半生。免得票刚上你啊，张公退休，生意嘛你谈的，不然追也蛮你家，买给阿爱的生意呢嘛你没为嘛，起码看车的，得打变道，哎你这老我少远你的，免得票人你谈的，张公莫老大妈瑞，这要困难么少，张公退马单手做瑞，干样比着人那干，阿生活在最细的，阿嘎达单手做干样差的，你要我要得卡吗？人家讲，生活真难要讲。阿嘎大哥，张西来宾 ，Hello， 是这边，多亏没洗热葫芦飘的。哎，你看嘛，阿嘎大哥，地产的哦，往大的旅游嘛哦，就最近的，大家就给我问问票价了，多少的？哎，你看，生活要讲，阿嘎大哥，等等的钱币，就多。他看那些款票价没样呗，白路路没有嘛，西欧的哦，问问嘛票内幕路大的。哎，你看嘛，阿嘎大哥 ，Hello， 就不多来说了，对对，查查几人。不然追嘛，走他妈的路，没事哦。这个西欧的哦，稳稳背着马路，二黑皮肉表熟的。哎，你看人家赶路那要个，没哈。不然追路嘛，这要熟了，俺都对的。特别没西欧的狗肉，稳稳没票内蒙。啊，真阿他妈多稳人哦。没我张文一样，俺都皮啊马尾路表的。哎，你看阿嘎大哥，阿龙朝他撇大皮，黑路的，走这路有毛，来你那里加呗。都这么追路嘛，撇铺。没呀呀，俺追呀马尾路走个，俺西头周围没别人来的。俺里也看人家赶路的要哈，阿嘎大哥等那队的成员来的。俺里也看马尾，门里家买个呀，那么用路买队成员比着，西欧人有小人那边，把皮扎来黑了，二黑没面的。俺里也看嘛，阿嘎大哥，走周围的我往大的，路有毛对着那路表来着，门里家买个呀，面貌周边，这路啊俺也搬的太好要那边，都个白路路个嘛。没得把我送我们楼内那屋路票了，阿嘎大哥，买给我们这边那几来片，看明都个白路路没有奥米路嘞，这路啊，伊们等有嘛高级铁路，这路路没有给点差异，那走过站内出来，看下来没？走多呢，沿水线下去的，都走了铁路阿八路长寿的，哎，你看明的票买哪家？买给啊，都也卡价个，草路没有等那个十块钱超越，关内都人用的修个，来百个站来片，这嘛阿嘎大。半夜追嘛，买个早夜买路，得要嘛么洗的哟。我半夜才有要来的路过，白路路没有那个嘛，路是也怎么洗哟？没多嘛别的那些，我也是有一边我上马路阿没背的，哎呀开嘛边阿嘎大爷阿你哟。马照个每个人要洗那边，里头地图呢？阿嘎大，老老些阿路边伢也好，提高你阿路因阿面的，阿多嘛趁你阿面洗巴地的挂路标的，阿嘎大买个路路走呢，太太也么上路的哟。都都也像是有阿尼托克的，买给罗路子阿嘎大爷，老早有机遇，这哈哈呢，
ซีมอลลองเปียงปีโร่เจียนยี่เคเร่ตอนนี้เอาย่อเด็กเข้ามามาเจ้าก้าไม่เกี่ยงเอ็มตันอโลล้อบาจีเร่ลูบาลูเนี่ยจะย่อกว่าไม่รู้มีตาสูงยี่จ้าเป็นมาลาวเขาอยู่ทวีตัวเร่จียงฮะไปยืนจวนมาเนียร์ดามลงจงเนี่ยจ้าตัวยี่เขาอยู่ลาเร่จ้าเป็นมาลาวไม่เกี่ยงซีมายามหมดเจียนยี่ท้าบงยาเร่ไม่เกี่ยงล้อบาตาสูงร้อจียงก็ตุ้งซีมาเขาลงขันทายจ้าเป็นมาลาวสีบ๊อบเนี่ยยามเอลูมีอันนี้หนึ่งบงยาเร่ไม่เกี่ยงที่
阿嘎达，咪毛做卫生啥个，做来铁路会停嘞。都话真要我身边加班马拉乌，阿办事来来没。买个一六七五加班马拉要多少费水？走多少转变也不，幺零七八零多少路票咯？马朝个高年月，最后查报告，买个阿弟半夜转嘛，二三十分钟讲过，都话南阳家公园转来嘞，阿是阿对刚刚死嘞，加班马拉乌，明日阳阿老昂这边来来回比咯，想起来奶奶。 知道，真有六天啊！加班马拉乌，明阿面上要用九张电话录票嘞。阿里阿卡阿嘎达个，讲你比咯，好听，就阿面上买个耶，西欧那个客户问来哦，九张也没，买个是要多少笔生意咯？加班马拉乌便宜不？明年只，半年多来没录票嘞。阿里老马咯，阿嘎达呢马朝个，提查件成个便宜嘞，都嘛阿嘎达罗查嘛，阿张上我对比咯，得边查个，第六阿朝有马拉没？ 都要有马的，谁家搞地个人？怎么招募啊？该出马拉吧？第六啊，买个是个小多比收银咯，新一桌加班马拉便宜不？对，可嘛对家的，买个啊，真的吧？是啊，对瑞西的，都啊加班马拉，我面上六六幺七奶奶，先跟高门收银咯，加班马拉哈都来台嘛，等是比罗钱有杨强派为路标的，哎，你那没么错个，这种第二个面貌作为身上来比，标啊！ 他说：“人家现在怎么哈？帮路电路也多比路标的了。阿嘎达没么超过，那么厉害呢？你们走越进来呗。看伢那走，帮电路也多比好了。现在嘛，网络来标的，哎，你看嘛，都嘛个，怎么我这哪有买给个？新加坡边缘城租上你的哩？哎，你弄个不是是啊？明明就讲我怎么我给你上小费的，阿可明明就讲我需要不收了，都搁在上面上小费也麻烦。现在怎么是麻烦？” 表皮你来把路标了，阿嘎达刚看一遍，阿没撇包，没嘛这样的，就你阿妈了，没撇那么天内路来标的，马昭个是毛病，嘿呀，没人把你念哪里？大汉没一桌，阿空一个，第六阿空一个没有，照样路里没人来木拿路标了，阿嘎达马昭个，面貌就几皮了，黑路，看面阿爬啥个标啥嘞？啥个我新年皮了标啥面？但老杨没给啥么好铺路标嘞？阿里看嘛马昭个。 嘿呀，没有俺弄你那么好铺，啊，追追敲门的呢，俺表的都不干，买给俺太太看是个，没叫没叫幺幺拉皮了，那不有老你的，没俺太太看也一毛个，小你的少了，买给也带我最开的路看啥样的没路标了，阿嘎达都不包含的，看着三三年皮了，好的，就都不包多皮，买给俺走走也沿途，真要我多也爱我那嘛，可能我被他的，知道。 就搞了买个也面路上，本事嘛可能比你也没路标的。哎，你看嘛，马昭个，这黑黑呢是毛病，没也加班马拉乌，没标个没收个，送上多买收银张，没也转买给我家家拿拿去，便比了六十七奶奶，你能信你比路收个，没么拉我这边爸爸，自来来的。哎，你看阿嘎达呢，没么拉个这样的这样，自家是毛来比了，马昭个王永元，受不正毛呢。 哎，你起码在那有买个耶，这边瑞亚都罗也是阿西哦，多要比罗阿嘎大爷，他真我来报的。买个呀，都也阿面路上，本城嘛阿嘎大要是你找，底下来看嘛龙说，你们去太么大批多比罗，这刚不露露比，太差看是要你让来露米的。哎，你看，都也这边只要个新我搞比罗，这下是阿没嘛，现在被骗没，都阿不只是阿虚荣啊，不只是阿个个很表面骗的，半样顶端差的。 阿库勒阿嘎达说的讲哦，白罗尼呢顶端来来没得有，阿嘎达都也一毛个要多少米路标了，买给阿乌努最开的路，看啥来呀比照考考，弟妹嘛哈熬，免得就得看这幺个，免得他们白白把么好听，最多大里我拍路标了，免得他背你的，这阿也得靠，阿姐也在家先生那边路标的，阿里个嘛买给人家来哟，一般速度啊，提供半夜转嘛路买路你个这个，就姊妹也不，都面上新品刚买天内路的标的。
เอรีอาคาไมเคียลักกาพยาบีโดนี่โอ้ดีกังโอ้รวยรวยนี่เชียนโลเลยมาพี่นายมูตัวเป็นยันเตรียมมาอัตโตลุตีมีอะไรลุไม่ได้ยอมพี่นายบีตัวงารุเชียนไลน์เป็นยันเตรียมจะคู่ล้องารุยังมาเก่งแต่เรียนหนุ่ยพี่นั่นตัวเลยไหมงารุก็เป็นยันเตรียมไปเชียนตะเคียนยี่อะไรทีลุเป็นยันบาราลุตามาใจผู้ถ้าจะลุล้อเสียดีกังโอ้ทีลุไม่ยาวไปไม่ไปท้ายเอาไม่ลุพี่รอไมเคียจะไปที่ยอกาเสียสิโอยาวนี่เดียวที่ยอกู ไปลูลงมาเลยลูไม่ได้ไม่เกี่ยวกับเจ้าตัวอพยพในพยพในไปดีลูว่างานแล้วเขาเทียรู้ว่ากว่าตู้สีมาลงอพยพมาพี่ไหนเนี่ยจ้าบ้านมาลาจะเป็นสีนี้เด้ดีจ้าบ้านมาลาฮะรู้ไหมอากาศตาเนี่ยสั้นสั้นนี้เด้แต่เกิดว่าจ้าบ้านมาลาไปเชียนเสียฮะอากาศตาเราไม่ต้องสูบเพียงปองยาเลยแต่เจ้าอากาศตาฮะจ้าบ้านมาลาชาวพื้นงานเราไปยืนจุดงบมันมีอะไรไม่ยาวหลังไปรู้ไหมพี่ไหนทำไปกว่าเราเสียดีลูกงานสีมากองกองหม่อมหม่อมเอกันทำไป จะไปมาลาวไว้ไม่เอามืออายาเนี่ยเสียเสียไหมนอกจากมาดีลูว์เชื่อใจพี่จะไปมาลาวเอาไปเต็งเลยจับบอกว่าดีลูว์พี่รอตัวรู้เหตุไปรีก้าไม่เกี่ยวกับเจ้าหน้าที่ไว้วางวิทักคนนี้ไม่เกี่ยวกับเราจะไปรีเท่ากันจะตัวอยู่น่าเร็วมาเว้ยไหมเนี่ยไม่มาช่วยทักคนทั้งกูยาวสิ่งนี้เลยอากาศเอาไม่น่ารู้ยินเสียงสัตว์พี่ปนนี่มีเดอากาศเอรีเนียสั่งลูไม่มาลาเยไอ้มาในทางยาเลยไม่มาลากะไอ้มาไอ้คนนี้มีอะไรสิเดแต่ไปไม่จับมาก ฉันดูเรื่องก้าวไกลไปลุยยาวอ่ะพอจะก้าวจะมาไอ้แค่หนึ่งวิมาเวไอ้ปารูปเดียวเลยทุนี้ยาตัวยาวเจ้าข้ามาที่ท่าเขียนอากาศเอาอ่ะพอจะทำให้สากันเนี่ยมายาสานเนี่ยเจ้าเขียนไอ้แค่นี้เลยอากาศเอาสบายพอสิเฮ้ยวันนี้ส่งเรื่องลาหรอมีลงผิวตัวพี่เฮ้ยหนุ่ยอะไรมีอะไรจีรับยาลุยยี่ยอดเลยเอริยาข้าไม่มาลาเลยอ่ะสิงห์จะมาเหยื่อทุ่งเอเดลีที่นี่ยาทุ่งเอเดลูกองกองหม่อมหม่อมเจ้าเขียนไอ้แค่โมจะมาจุดเด่นสี่
ตัวนี้เอาเนื้อสัตว์สานี่สิเอ็งยังน่าสิเปลี่ยวไปสายองจีเขาไม่บอกไม่เคยจะเป็นนี่เอาจะเกี่ยวกับตัวนี้เขาไม่บอกอยากได้เขามาอากาศตาลูกสาต้องนี่เลยทำไมวันงงมีอะไรตัวเราอากาศตาเนี่ยที่ท้าเขยอาเชียนี่ก็ตีจ้าจวนมาตาปีเสียงพี่ตัวทั้งคนแต่เรียนปูเลยไม่เคยหาอะไรแต่เรียนก็จ้าเลยเขามาสบายกว่าเราตัวเดียวจีแล้วตีเนี่ยทุเลาไปที่เขาเนี่ยที่เขามากะที่เราต้องยืนนี่จวนวันนี้จ้าเดล่ะ ที่เขามาเลี้ยงงาอุจจาร์อ่ะคือเราแค่นั้นจีเจริญยาสาสาวเนี่ยเอ็มขันผู้บุรุษพี่รอจะไปที่เอากะตัวนี้เอาที่เราต้องยืนนี่จะไม่สวยที่นี่เนี่ยเอี่ยวิ่งเจ้าสวยสิ่งสิ่งสิ่งนั่นลูกพี่เลยจ้ะไม่เกี่ยวอะไรจะไปเปล่าพี่งั้นชอบพี่รอได้สิไม่เป็นสิ่งที่ท้าสิที่เขามาเอางาเลยไปเอาเจ้ามาไม่ยังสิเอาที่เขามาไม่จำมีงาเลยเที่ยวยาวก็ยาวยาวไม่รู้ตัวตาเลยจีเอาให้เลยจ้ะเอรีน่าไม่เกี่ยว แต่ตรงที่เอาก็เส้นสายไม่เป็นตัวใหญ่ลุยอยู่เนาะไอ้เป็นสุดตัวเขาเลยพี่รอเฮ้ยก็มีปัญญาจริงก็ตัวพี่เขาสวยจอดเลยกางหัวเขาเก๋ที่นี่เนี่ยมีสองตัวเนี่ยงาจุ้ยเจนี่ลูกพี่รอไอ้ปังงาเขาจะเส้นสายไม่เป็นเสียงอาจารย์ตีเขาเนี่ยอันนี้จะลูกลูกก็รอเสียงยังลูกกูเอามีเอาลูกไปไหนมาตีจ้าเลยจะนอนที่นี่ยังเป็นอันนี้จะกูไม่ยังเอาเขาลากให้ไม่ลูกพี่รอไม่เกี่ยวกับเขาเนี่ยเป็นอันนี้จะเลี้ยเขาสวยจอดนี่
တဲ့ဘက်အိုက်ပန်ကပန်းရဲတွင်းရင်တဏီယာကိုသွားပြီးတော့ခောက်ဆွဲဆိုင်တဆိုင်ကိုသွားတယ်အဲ့ဒီခောက်ဆွဲဆိုင်ကညီနန်နေပြီဖြစ်တော့ဆိုင်ကိုပိတ်ထားလိုက်ပြီဖြစ်တယ်ခောက်ဆွဲဆိုင်ရဲ့တဏီယာမှာကြောခိုင်းထိုင်ပြီးအရက်တောက်နေတဲ့ပိန်လီလီလူတယောက်ရဲ့နောက်ကျောကိုမြင်ရတယ်အဲ့ဒီနေရာကိုချင်းကပ်သွားပြီးတော့အနီစားလိုလေးတန်းတီးတိုးနဲ့ခေါ်တယ်အဲ့ဒီအခါအရက်တောက်နေသူကဇက်ခနဲလှည့်ကြည့်ပြီးတော့မင်းတို့ငါစီကိုအချိန်မတော်ရောက်လာပုံထောက်တော့ကိစ္စအတော်အရေးကြီးနေပြီနဲ့တူတယ်လို့ပြောတယ်အဲ့ဒီအခါမှာအိုက်ပန်ကခေါင်းညှိပြီးတော့ဟုတ်တယ်ဆီယာမိုက်ကယ်ကခမည်းတော်အခုချက်ချင်းတွေ့ကျင်နေပြီလို့ပြောတယ်အိုက်ပန်စကားကြောင့်အနီစက်ဆိုသူကဒီနေ့ညသကောင်းရံချိန်မှာငါလာတွေ့မယ်မင်းသွားပြီတော့လို့ပြောကသူရဲ့အရက်ကိုဆက်ရွေးတောက်နေတယ်ထိုနေ့ညတို့ရောက်တဲ့အခါမှာအနီစက်ကညသကောင်းအချိန်ထိအောင်မအိပ်သေးပဲအနီစက်ကိုစောင့်နေပြီးတော့ကျောက်ရှင်းရှင်းပဲပြောမယ်ကျောက်လူတယောက်ကိုတတ်ချင်းနဲ့ဒီလူဟာပရင်တွဲမှာကျောက်စီယာအကောင်းဆုံးနဲ့နာမည်အကျော်ကြားဆုံးဖြစ်နေတဲ့လူပဲလို့ပြောတော့အနီစက်ကမျက်မှောင်ကျုပ်လိုက်ပြီးလောလောဆယ်သူ့ကိုလူတွေအားလုံးသိနေကြတယ်လွဲတော့မလွဲဘူးလို့ပြောတော့မိုက်ကယ်ကအနီစက်ကိုမကျေနပ်ဟန်နဲ့ကြည့်ပြီးတော့မလွဲလို့ခမားကိုခိုင်းရတာပေါ့ခမားဘယ်လောက်လိုချင်းလဲကျုပ်ကတခွန်းနဲ့ပဲပြောလို့ပြောတယ်အဲ့ဒီအခါအနီစက်ကစဉ်းစားမနေပဲရွှေ30သားလောက်လိုချင်တယ်လို့ပြောတယ်မိုက်ကယ်ကမဆိုင်မတော့ဘဲ
ဒီကောင်ရဲ့တရင်ကြားပြီးတာနဲ့ဆွေတဆယ်သားကိုအခုချက်ချင်းရစီရမယ်လို့ပြောတယ်။အဲ့ဒီအခါမှာအနီဇက်ကမဟုတ်ဘူး။ကျုပ်ကဆွေတဆယ်သားကိုအရင်ဆုံးလိုချင်တာ။ကျုပ်ဒီကောင်ကိုလူပြည်ရာမောင်းထုတ်ပြီးတာနဲ့ဒီအရမှာဆက်ပြီးနေလို့မရတော့ဘူး။ချက်ချင်းထွက်သွားရမယ်လို့ပြောတော့မိုက်ကယ်ကအနီဇက်ကိုမျက်မှောင်ကျုပ်ရဲ့ကြည့်လိုက်ပြီးတော့ခမရဆွေတဆယ်သားယူပြီးတော့ပရင်တွင်ကထွက်ခွာသွားရင်ခေါ်လို့မေးတယ်။အဲ့ဒီအခါအနီဇက်ကခမရကျုပ်ကိုမယုံရင်ကျုပ်ကိုဘာမှမခိုင်းနဲ့။ကျုပ်ကတော့ရွှေတဆယ်သားမှမရရင်ဒီအလုပ်ကိုလုံးဝမလုပ်နိုင်ဘူးလို့ပြောတယ်။မိုက်ကယ်ကအမှန်မှရီးစားလူလူတော့ဥနုကိုကျွေးခတ်သည့်နေခံစားနေရတော့အနီဇက်ကိုရွှေတဆယ်သားပေးပြီးတော့အာကာသကိုလှုပ်ကြံရင်စိတ်ခိုင်းနေမိုက်ကယ်ကခမရသူ့ကိုပုံရှိုးကွယ်ရှိုးလုပ်လို့တော့မရဘူး။သူ့ကိုခမရတက်ကြောင်းလူတွေအများကြီးတက်တည်ရှိမှဖြစ်မယ်လို့ပြောတော့အနီဇက်ကခေါင်းညိတ်ပြီးတော့ဒါတော့မပူနဲ့။သူဟာတိုက်ခတ်ရင်ပညာကျွမ်းမိမယ်။အထွေအကျုံအလွန်နေသေးတယ်သူ့ကိုကျုပ်ကောင်းကောင်းဒုက္ခပေးနိုင်မှာတေးကြတယ်လို့ပြောတယ်။အာဂါသကမကြောက်နဲ့တိုင်ပင်ပြီးတော့မိုက်ကယ်ရဲ့အိမ်ကြီးအတွင်းကိုခိုးဝင်မှုနီလန်းတွေကိုစဉ်းစားတယ်။မကြောက်ကမိုက်ကယ်ရဲ့အိမ်ထဲမှာကျဉ်ယုံခိုးအောင်နေတယ်။ဒါကြောင့်ဒီလူကြီးကိုအမြန်ဆုံးတွေ့အောင်ရှာပြီးတော့နှိမ်နင်းပြမှာဖြစ်မယ်လို့ပြောတယ်။အာဂါသကခေါင်းညိတ်ပြီးကျုပ်ဒီနေ့ညသကောင်းရံချိန်မှာမိုက်ကယ်ရဲ့အိမ်ထဲကိုခိုးဝင်မှုစူးစမ်းကြည့်မယ်လို့ပြောတော့မကြောက်ကမင်းနဲ့အတူငန်းလေးလိုက်ခဲ့ပေးပါရစေလို့တောင်းပန်တယ်။အာဂါသကမကြောက်မိမိနဲ့အတူလိုက်ပါရင်မြားစွာအကူအညီပေးနိုင်မယ်လို့ယူဆပြီးတော့မာကျောက်ကိုခေါ်ဖို့သဘောတူလိုက်တယ်။ထိုနေ့ညသကောင်းရံချိန်ကိုရောက်တော့အာကာသနဲ့မာကျောက်ကမိမလာထိတ်ထားခင်ရဲ့နေအိမ်ကနေထွက်ခဲ့တယ်။ထိတ်ထားခင်ကအမောင်းထဲမှာလိုက်လံပို့ဆောင်ပေးရင်ရှင်တို့နှစ်ယောက်စလုံးတတိဝရိယကြီးကြီးထားပါနော်။ပြဿနာဖြစ်လာရင်အမြန်ဆုံးနောက်ကျောင်းကိုပြန်ပြေးခဲ့ပြီတော့လို့မှားတယ်။အာကာသနဲ့မာကျောက်ဟာမျက်နှာဖြူတွေထိုင်ရာတောင်ကုန်းပေါ်ကိုအမောင်းတို့ကိုကာဝယ်ပြုပြီးချင်းကပ်ခဲ့တယ်။မာကျောက်ကငါတို့တောင်ပေါ်လမ်းကိုရှေ့ရနေဝင်အဆောင်တွေနဲ့ထိတ်ထိတ်တွေ့မှတေးကြတယ်လို့ပြောတယ်။အာကာသကအနောက်ဘက်ကအလွန်မဆောက်တဲ့တက်လို့လွဲပါမလားလို့လည်းပြောတယ်။မာကျောက်ကမျက်နှာဖြူတွေရဲ့နေရာပြို့ဝတ်တဲ့လမ်းရှိတယ်ကွာ။ဒီလမ်းကိုငါအရင်တော့မသိဘူး။ငါနဲ့ခင်မင်းနဲ့မုတ်ဆိုးကြီးတယောက်ကတောင်စိတ်လိုက်ရင်းနဲ့ဒီတောင်တလမ်းကိုတွေ့သွားတာ။ငါလျော့ဝတ်လမ်းကအဖို့တမ်းပဲဆိုတာသိလို့တည်တည်ချာချာမှတ်သားထားခဲ့တယ်။ဒါမင်းအတွက်အကွက်ကောင်းပဲမျက်နှာဖြူတွေတောင်လေဝတောင်တလန်းကိုတိပုံမညာဘူးလို့ဆိုကအာကာသကိုခေါ်ပြီးမျက်နှာဖြူတွေနေထိုင်ရာတောင်ကြီးရဲ့အနောက်ဘက်သို့ဦးတည်သွားလေတယ်။တောင်နောက်ရှိပတ်ကြားအပ်တွေရှိတယ်။ဂူးတလုံးရှိကိုရောက်တဲ့အခါမှာမာကျောက်ကပတ်ကြားအပ်တွေကိုတေချာစွာကြည့်အသေးအငယ်ဆုံးအပေါက်ဝါကိုဒုံးနဲ့ရှင်းနေဒီလိုရှင်းပြီးပတ်ကြားအပ်ထဲသို့အရှိမဥဆောင်ပြီးတော့ဝင်နေပတ်ကြားအပ်ရဲ့အဝါဟာသင်းငယ်လုံးတော့အာကာသကသူ့ရဲ့ကြီးမားတဲ့ကိုခန္ဓာကိုမနှဲပင်စူးစမ်းပြီးဝင်ရတယ်ပတ်ကြားအပ်အတွင်းကိုတုံးဝင်သွားပြီးတော့ခဏကြာတော့ပတ်ကြားအပ်ကတဖြည်းဖြည်းနဲ့ကျဲသွားလေတယ်။မာကျောက်ကရှေးမှဥဆောင်ရေးသွားရင်းနဲ့ဒီလမ်းကြောင်းကိုမုတ်ဆိုးတယောက်ကလွှဲရင်ဘယ်သူမှမသိဘူးကွာ။အဲ့ဒီမုတ်ဆိုးကတောင်စိတ်နောက်ကိုလိုက်သွားရင်းနဲ့လမ်းမပြီးတော့ပတ်ကြားအပ်ထဲကိုရောက်သွားခဲ့တာ။အဲ့ဒီမုတ်ဆိုးလည်းတက်ရှိထင်ရှားမရှိတော့ဘူး။ဒါကြောင့်ဒီလျှော့ဝက်လမ်းကိုတိတဲ့လူဟာငါတယောက်တည်းပဲရှိတယ်လို့ပြောတယ်။မာကျောက်ကရှေးမှဥဆောင်ရေးကြောက်လန့်အတိုင်းတက်လာတဲ့အခါမှာတပြေးပြေးမဆောက်တဲ့တောင်ပေါ်ကိုတွေ့ခဲ့၍တန်နိုင်သောလမ်းကြောင်းကိုမြင်တွေ့ရလေတယ်။မာကျောက်ကတောင်ပေါ်မှတောင်အောက်ကိုငုံကြည့်လိုက်ပြီးတော့ဒီအားနဲ့တွေ့ခဲ့ပြီးတက်သွားရင်မျက်နှာဖြူတွေရှိတဲ့တောင်ကုန်းကိုရောက်ဖို့မခတ်တော့ဘူး။ပြန်ဆင်းရင်လေဒီလမ်းကြောင်းအတိုင်းဆင်းမယ်ဆိုရင်ငါတို့တောင်ကြီးကိုပြန်ရောက်ဖို့အလွန်လွယ်တယ်လို့ပြောတယ်။အာဂါသကအောက်ကိုငုံကြည့်၍ဒီလမ်းကြောင်းကိုတော်ရုံလူတွေမမြင်နိုင်တာအံ့ဩစရာမရှိဘူး။အတော်ထူးဆန်းတဲ့သဘာဝရဲ့အာသာချက်တစ်ခုပဲလို့ပြောတယ်။အဲဒီနောက်မှာတော့အာဂါသနဲ့မကြောက်ကတောင်ပေါ်သို့တွေ့ခဲ့၍တက်သွားတော့နာယီဝက်ခန့်အချင်းအတွင်မျက်နှာဖြူတွေနေထိုင်ရာတောင်ကုန်းရဲ့ဆက်ကိုရောက်သွားလေတယ်။အာဂါသတို့ကတောင်ပေါ်ကိုတက်ပြီးလူအရေးအခြေကိုကြည့်လေတော့သူ့ရဲ့လက်မှတက်ရမလွယ်ကူတော့အဆောင်အချက်တွေမရှိကြောင်းလည်းတွေ့ရတယ်။အာဂါသတို့ကမှောင်ရိတ်ခုပြီးသွားလာလေတော့မျက်နှာဖြူတွေနေထိုင်နေအိမ်တွေရဲ့ရှေ့မှာမီးလင်းဖို့တွေဖို့ပြီးတော့အရက်တော့ဖေးရိုက်နေတယ်အဆောင်အချက်အချို့ကိုတွေ့ရတယ်။အာဂါသတို့ကမိုက်ကယ်ရဲ့အိမ်ကြီးအနီးကိုချင်းကပ်သွားပြီးအိမ်ကြီးပဝန်းကျင်ကိုအကဲခတ်လိုက်တော့အဆောင်အချက်တွေကျဲပါနေပြီးအိမ်ရဲ့အောက်ထပ်မှာမီးအောင်တွေလင်းလန့်နေကြောင်းတွေ့ရတယ်။အာကာသကပရင်ပေါက်မှာချောင်းကြည့်လိုက်တဲ့အခါမှာစပွဲရှိကြီးမှာအရက်တောက်၍ဖဲရိုက်နေတဲ့မိုက်ကယ်ရဲ့တပည့်တွေကိုတွေ့ရတယ်။မာကျောက်ကလေးတန်းတီးတို့နဲ့ငါတို့အိမ်ကြီးကိုအောက်ထပ်ကနေဝင်လို့တော့မဖြစ်နိုင်ဘူးလို့ပြောတော့အာကာသကဝရဏာကိုမောကြည့်ပြီးတော့ဝရဏာကတိတ်မမြင်ဘူး။ပရင်ပေါက်ကနေခိုးဆွဲပြီးတက်ရင်ရနိုင်တယ်လို့ပြောတယ်။အဲဒီနောက်မှာတော့အာကာသနဲ့မာကျောက်တို့ကအိမ်ကြီးရဲ့ပေါ်တော်ဝရဏာတို့တွေ့ခဲ့ပြီးတော့တက်ကြတယ်။အဲဒီနောက်ဝရဏာတကားကိုဖျက်ဖို့
จู่ๆนี่เราจู่มาจีมาเลยตอนนี้เนี่ยขัดทารอไอ้เนี่ยโอ้วันบ่ขัดแค่เพียงนี้เลยอากาตาไอ้เนี่ยยังงูจุ๊กเกยอยู่ไอ้เชียนี่ก็อากาศขัดจีเลยรออ่ะพอเรามาสิเลยปริมาณจะเช่าป่วยนี่จังจุ๊กยาเลยอากาตามาเจ้ากูปริมาณสิ่งก็เล่นอยู่ยังจะไปรอที่ปริมาณก็เนี่ยเท่าวันรู้รอยานี่เนี่ยที่รู้เปล่าเรามาเจ้ากูไอ้เนี่ยยังเชียนี่ก็จีไปรอว่าเรานานี่ปริมาณสิ่งเนี่ยเอางาดูตัวลูกไม่ยานี่มูลูเปล่ารออากาตากะ ขมยาตัวลูกไม่ยาไปไหมเจ้าตัวลูกยาไหนเนี่ยเจ้าก็เงี้ยสิ่งเรียกะเจ้ามาเปลี่ยนยาของกองจัดเจ้าปลุกนี่เนี่ยตัวมาเลยสูดอขมยาปะเข้ามือตัดปีอ่ะเจ้าเองเข้ามือบอกว่ายาอ่อนแต่ไหมเข้ามือบอกว่าตัดเส้นปริมาณสี่เดือนนี่เอาเจ้าตัวปีอ่ะเข้ามือเช่นนี้ใช่ปีปริมาณเท่าไหร่ลูกยาเลยมาเจ้าก็อากาตาเอ๋สก้าหัวหน้าทางวิสุยเห็นเลยพี่ป้ามาลากว่าอันที่ยังก็รอตัวเราไม่ยาไหนเนี่ยเราลูกยาเลยอากาตามาเจ้าก็เส้
တဲ့အခါမှာအတမချောင်းရွေးရှားပြီးပတင်းပေါင်းနဲ့အနီးဆုံးနေရာကိုသွားတယ်။ခေါမို့ကိုရောက်တဲ့အခါမှာခေါမို့အစုံကိုခြေနဲ့ချိန်၍ကိုခန္ဓာကိုဆောက်ထိုးအနီးအထားနဲ့ပတင်းပေါင်းမှအတွင်းကိုကြည့်လိုက်တဲ့အဲ့ဒီအခါအတွင်းမှာမြင်ရတယ်မြင်ဝင်းကြောင့်အာကာသကမျက်မှောင်ကျုပ်လိုက်မိတယ်။ဘာကြောင့်လဲဆိုတော့အခန်းတွင်ရှိဂရိဘာခင်းထားတဲ့ဇပွဲကြီးရှိမှမျက်နှာဖြူမိုက်ကင်းနဲ့တရုတ်လူမျိုးတယောက်ထိုင်နေတယ်။အာကာသအမီမီတို့မိသားစုထံမှလိန်ညာလဲပြားသွားတယ်။လူရုံမှာကျင်းရုံကိုတွေ့ရမယ်လို့မျှော်လင့်ထားခဲ့တယ်။ယခုမိုက်ကယ်ရဲ့ရှေ့မှာရှိနေတယ်။တရုတ်လူမျိုးကမိမီတို့ရွာမှာနေထိုင်သွားတဲ့လူရုံမှာမဟုတ်ဘူး။မိုက်ကယ်ကတရုတ်လူမျိုးကိုကြည့်ပြီးတော့ဒီမှာခမည်းတော်ကိုကြောက်ရှင်းရှင်းပဲပြောမယ်။ခမည်းတိဘက်ရွာကခိုးယူလာတဲ့ဂျာပန်မာလာကဘယ်မှာလဲလို့ပြောတော့တရုတ်ကနားမလည်ဟန်နဲ့မိုက်ကယ်ကိုကြည့်ပြီးတော့ခမည်းပြောတာကြုံနားမလည်ဘူး။ကျုပ်ကဘယ်အထိဘယ်ရွာကိုသွားပြီးတော့လိန်ညာလှည့်ပြားခဲ့တာမဟုတ်ဘူး။ကျုပ်စီမှာဗာဂျာပန်မာလာမှာမရှိဘူးလို့ပြောတော့မိုက်ကယ်ကတရုတ်လူမျိုးကိုမယုံကြည်ဟန်နဲ့ကြည့်လိုက်တယ်။သူတို့နှစ်ယောက်ရဲ့ဇကားကိုချောင်းပြီးနားထောင်နေတဲ့အာဂါသာကလည်းမိုက်ကယ်နဲ့အဲ့ဒီသူရဲ့အဖြစ်ကိုနားမလည်နိုင်ဟန်ရှိနေတယ်။အာဂါသာဟာမိုက်ကယ်ထံမှာရောက်ရှိနေတဲ့တရုတ်ကျင်းရုံမှာမိမိတို့မိသားစုကိုလိန်ညာသွားတယ်ကျင်းရုံလို့လည်းထင်မြင်နေမိတယ်ယခုမြင်တွေ့ရတဲ့လူမှာမိမိတို့ရွာကိုတစ်ချိန်တစ်ခါမှမရောက်ခဲ့ဘူးမိုက်ကယ်ဟာအဲ့ဒီသူကိုကြည့်ပြီးတော့ခမည်းကျုပ်ကိုပွန့်ပွန့်လင်းလင်းပဲဖွင့်ပြောစီခြင်းနဲ့ခမည်းစီမရှိနေတယ်ကြာပန်းမာလာကိုကျုပ်ကဈေးကောင်ပေးပြီးဝယ်မှာပါဒီလိုပြောတယ်အဲ့ဒီအခါမှာတရုတ်ကမိုက်ကယ်ကိုမကြည့်မနှက်ကြည့်ပြီးတော့ဒီမှာကျုပ်ခမည်းကိုဘယ်နှခါပြောရမလဲကျုပ်စီမှာကြာပန်းမာလာမရှိဘူးတိပဲရွာဦးလေကျုပ်မရောက်ဖူးဖူးလို့ပြောတော့မိုက်ကယ်ကဒါဆိုခမရဘာဖြစ်လို့ကျုပ်ရဲ့ပိုင်နဲ့ထဲကိုခိုးဝင်လာရတာလဲလို့မေးတယ်အဲ့ဒီအခါမှာကျင်းယုံကတပ်ပြင်းချပြီးတော့ကျုပ်နာမည်ကျင်းယုံဆိုတာတော့မှန်တယ်ဒါပေမဲ့ကျုပ်ဟာခမရတို့ရှမ်းနေတဲ့ကျင်းယုံမဟုတ်ဘူးကျုပ်ဟာဓမြကောင်းဆောင်တယောက်ပဲတယောက်မြန်မာနေဆက်မှာကျုပ်ရဲ့နာမည်တရင်ကိုကြားရင်လူတိုင်းဖိမ့်မိတ်တုံအောင်ကြောက်ကြတယ်နောက်တော့တယောက်အာနာပိုင်တွေကျုပ်ကိုဖမ်းဆီးဖို့ကြိုးစားတာနဲ့မြမပိုင်နဲ့ထဲကိုခိုးဝင်လာခဲ့ရတာပဲနောက်တော့တောင်ပေါ်ကလိုင်းကူတလုံးထဲမှာကျုပ်နေထိုင်မကောင်းဖြစ်ပြီးအသက်ဘီအန်တရဲစူးရင်ရတဲ့အခြေအနေမှာပရင်တွင်းကမိန်းကလေးတယောက်ကကဲတင်လာခဲ့တာပဲကျုပ်ဟာထိတ်ထားခင်းဆိုတယ်မိန်းကလေးရဲ့အိမ်မှာရပ်ပေါင်းများစွာခိုးအောင်ပြီးတော့နေထိုင်ခဲ့တယ်ဒါပေမဲ့အခုတလောထိတ်ထားခင်းရဲ့အရေးအယံကိုကြည့်ရတာကျုပ်ကမယုံသင်တာဖြစ်နေတယ်အမှုအရာကိုတွေ့တာနဲ့သူ့စီမှာကျုပ်ဆက်နေလို့မဖြစ်တော့ဘူးဆိုတာရှိတ်စားမိတယ်။ဒါကြောင့်ခမည်းရဲ့ပိုင်နဲ့တဲ့ကိုကျုပ်ခိုးဝင်လာခဲ့တာပဲ။ကျုပ်စီမှာခမည်းတောင်းဆိုနေတယ်။ဂျာပန်မာလာမရှိပေမယ့်အဖိုးတန်တဲ့ရှင်းအောင်ပစ္စည်းအချို့ရှိတယ်။ဒီပစ္စည်းတွေကိုဈေးကောင်းကောင်းနဲ့ရောင်းရင်းနဲ့အတော့လေခမည်းစီကိုခိုးဝင်လာခဲ့တာပဲလို့ဆိုကသူရဲ့ဝိယုံအတွင်းကဂရိဘာအိတ်ကိုထုတ်ပြီးအိတ်အတွင်းမှာရှင်းအောင်ပစ္စည်းအချို့ကိုထုတ်ပြတယ်။အဲ့ဒီပစ္စည်းတွေထဲမှာရွှေနဲ့ပြုတ်လောက်ထားတယ်။လက်ဝတ်ရတနာမျိုးစုံပါရှိတယ်။မိုက်ကယ်ဟာအဲ့ဒီပစ္စည်းတွေကိုမြင်တော့လောဘဇောကြောင့်မျက်လုံးတွေအယောင်တစ်ဖြက်ဖြက်တောက်ပလာပြီးတော့ဒီပစ္စည်းတွေကိုကြောက်ကြည့်ခြင်းနဲ့လို့ဆိုကအဲ့ဒီသူရဲ့လက်ကစက်ခနဲ့ဆွဲယူလိုက်တယ်။အဲ့ဒီသူကမိုက်ကယ်ရဲ့လက်သူဂရိဘာအိတ်ကိုမအပ်ဖဲနောက်ကိုဆွဲယူလိုက်ပြီးဒီမှာကျောက်ပစ္စည်းတွေကိုဈေးမဖြတ်ရသေးဘဲနဲ့ဘဲသူလက်ကမှဂရိဘာအိတ်ကိုကျောက်မအပ်နိုင်ဘူးလို့ပြောလိုက်တော့မိုက်ကယ်ဟာမိမိရဲ့ပိုင်နဲ့အတွင်ကိုရောက်ရှိနေတဲ့တရုတ်ဓမြကိုမကြည်မနှက်ကြည့်လိုက်တယ်သူတို့ရဲ့ဖြစ်ရပြက်ကိုချောင်းမြောင်းကြည့်ရှုနေတဲ့အာကာသာမိုက်ကယ်နဲ့တမယအခြေအနေတင်းမာလာကြောင်းတတိပြူမိတယ်။မိုက်ကယ်ကတရုတ်တမယကိုကြည့်ပြီးတော့ဒီမှာခမည်းအခုဘလို့နေရာကိုရောက်နေတယ်ဆိုတာတတိပြူလိုက်အောင်ကျုပ်ရဲ့ပိုင်နဲ့ထဲကိုရောက်လာရင်ဘယ်သူမှမစို့
走也没我为哪个样没，走表的面路也没路漂了，只有这面这哈哈内心毛来呗，哈哈哈！我还没也摆那车嘛，没路的面看没搞么好铺，只有你这么金庸手臂，那没得老奶奶哪个的这面只要，没路搞没我这面再么多啦，刚搞没路漂了咯，买个呀白烟砖嘛，现在看只要路没木里头撇着，明明也摆那车我烧个毛个漂嘞，还漂木个没看也难道呗，看咱们等那个超越。 这面我撇破青来的，多到这面个，过看别人转转都撇皮，俺那些心里边个撇，买个也等那个那个烂撇的，买个也那台心，等那老家大笔了，这面我人生算三十元，都也一天嘛等那这那个，超有我的偏来的，多到这面嘛，那刚才父母院里面都撇皮，看咱们这面我超越，买个我撇来着，新华都塞皮是外婆个，刚我塞家大的，阿个大下二里面我走。 俺才这两片大里的，手段有嘛的，免得票。买给这要这面也来吃呢，俺在松阳这边，俺个大俺里面管我，十来月几岁也吃没少哦。搿么个人看某宝嘛口水味，变生意的，我来拿我要这看嘛。这我讲明面里的，马照顾那个表皮了，走走面上，这样的别家也搞没，买给着大皮了输个，我来拿二哥控下来的，马照我二哥大爷，那么来两月控下来。 哎，你老妈都多肉哈，导演老婆修了一张电影，现在开家嘞。咱这外国要这看嘛，马照个，撇将公司我爹爹叉叉，先别话我挂了没嘞。哎，你看嘛，阿嘎大个，不能帮嘛，都免追个嘞，因为我来表嘞。阿嘎大爷自家手内看嘛，马照个，龙安我大笔了。嘿，大少爷没想你嘞，真要喊买你家买个什么，要你的路嘛好跑跑路表了。阿嘎大个搞英语，好的。 买个什么要你的真要哈，你在这面这要呗，买个呀都是个可乐拿的，你在这面我咋办嘛啦可有的，真要听别人来看他给的，叫做我来查查店，改天查给的，这面真要我走走，没打算也沿途听别人，这高高来开的，这个让伊们站头家的，再三母鸡这也白路飘的，俺也看嘛嘛走个，面貌就别了，都说你要那么样的，再来三三周年了，不然追嘛买给哈。 俺照着个穿的高没，地刚对多少，本人穿着裤喽，楼看多了没？本人穿嘛，买个路苗个，毛巾我那路没少。大张，买个对手那阿木嘛，俺也说阿木不多那呢，妹妹路表里头，阿个大面貌走匀，怎么阿边没收皮呢？都着把说水了，没看那一幕路表嘞，马照个得边擦皮了，把皮皮，本人穿本身打开你哈，谁都不让慢干皮了，他妈的没事的。 六级六刚真要吧，都阿本人专业，我瞅一个，买给你乱表查给啦，阿妈伊妈给的，买给么许多无所谓，人家票得看哈，个人文笔本人专业，我瞅来没，老老实实买给对手那阿木嘛，没阿木不拉那那路表的，哎你老妈咯，都阿退查看成我，偏要比着张上我表表来的，退查看阿买给对手那手的，得听我家里看嘛，阿龙王大大笔，阿么哩，王大来扎心。 第六路苗我也比我要嘛，对家话嘞，都没洗着了，怎么也来嘛？六六八八多少位路标了？马走个，你阿罗六六八八多马包，阿罗路阿嘎大嘎罗，买个对手呢阿木嘛，阿木爸妈对家嘞，把将来收了，不然追嘛，买给六路苗，那种偏僻再开业的路数啦，阿嘎大只要被洗的路标嘞，阿里也看嘛，退查看啊，阿嘎大我什么高喊的级别，好的，不然追阿路瑞阿罗。 买个对手呢，阿木嘛，先来吃白露天马呗。第二桩事嘛，俺那叶瑞西奶奶，大早半夜转啊，面上脱短衣，刚买露表了，都脱大包，前面洗着，手里一担阿哩，不停帮忙脱包拉哩。都说阿龙一担拉呀，不停包裹进来再看嘛。哎，那我问拉哩，俺你这手里这有个追呀哩？马照话，俺你这个面那看，面那挂个那别大皮了，俺你这，这个啥看面那么塞么？ 叫做文笔罗么弄十八年路大嘞，俺哩也看俺哩这手里真有个，这下呢是毛笔，把路么三样嘛嘞，买给俺做个，这给啥我们羡慕，虽然是一大白笔笔路标了，马照个阿嘎大我这边，这讲我的里查，俺哩讲话本人转嘛，这啥路大这高没，都阿路么对阿龙车，不比罗嘞就是阿高呢，过看别人新一站嘞一照面嘞，都个路么地位，没车么下撇谁家个。 都阿路得这一卡，我只有阿面上装手里洗路为路标嘞。太查看啊，阿你这个这边了，先我阿路开呢，买个来路老干嘛么洗了？
把片落地一路过，十笔六千亚拉来路标的，阿里阿卡阿尼萨卡，就亚是为嘛阿路沃着，阿卡真会收兵耶，白路阿卡开庙被中队把戏，没批评阿十六得的，大家阿尼萨说的难没哦，地老干嘛路大，但无他家拉包，都要得过就要欧修马片没，今年哈，都那走只要要对面那边路标的，阿卡达阿尼萨过几位，得边差来边，看明年走，把烟油烟啥嘛没收位。 走也得过路见那里阿妈一边，老干妈，路都要一带哈，说的谁打车不比咱们细娃哩？路阿婆话个要来了，来来姑姑那要来了，没好铺，路大只要偏那不，一么张卡开娃哩边，爸爸皮皮，今年家看伢我打路也没听闹不？看伢在这，人我大鱼围绕路手个，马走怕都来比了，都那走抢我那嘛，算一件便宜没？看伢路那要走兄弟皮皮，走人的皮皮。 今年不嘛，龙王为嘛爸爸那路标嘞？阿里也看马照个，阿嘎达和苏英和那几笔，没弄阿达路外面呢，偏先生也没路把握过。阿里三奶个，你南京人哪里路标嘞？阿里也看马阿嘎达个，刚开眼皮，都路路面呢，你哪路也嘛好找。阿成刚要买一拍电来没？路数了，对着你没着你爸爸，走到地下马路来么照顾，把将来收了，走到地边转也有个啥嘛，新年的第一天哈。 交警家里，你也查细的路标嘞。二里那马路，阿嘎达抢我那屋，阿些嘛有上边的，先抓的。都那一周上他这了八道嘞。阿你这个阿嘎达那个，来多边的，只要你只要，谁人敢阿哥嘛也来边的。明年谁家过了？俺里咋多边？俺到铺盖的路里的嘛，没喊人也远远的，到底也是一种没。第六路没有路边啊，阿所以毛头压了，俺谁么搞毛过？没路把他那手挡路压凹。 俺看到了，请北美路标里了。阿嘎达，你这个机会，咋还那些莫来比？哈哈哈！看伢个个个到天际的路呗，走嘛再开一双眼没事呗。看伢路一夜天西的路没有，先生再开我妈妈那路标了。俺你这个得边差别，没啊，请到了一转嘛，半夜转嘛，难买交家路的伢多了。俺来看嘛嘞，没有再开一边伢新下来，对嘛么好铺，咋比没？俺还没查到几里一转。 啊，对，就我们阿姨包的路标了。阿嘎达，你的这个妈妈收了呗？就住楼内呗？到底别要俺路收个？阿尼在个再开一新卡嘞？阿尼在啊，对耶？卡家嘛，系列查的仓库偷来来的。阿嘎达，阿尼在耶？找我记得卡嘛？阿尼要等你了，阿里找我，等你查下面路追来的。阿里也开嘛没？阿尼在个？阿嘎达个，平常到大家追呢，我要比了再开的。阿嘎达，阿尼在耶？ 再开木苗，我这里几座差不多，可敢搞怪的。多多啊，咱家屋里用的这样，再开比了，你这个阿嘎达和啥田园太难拿里的？阿嘎达阿达园里没苗啊，再开一片伢土壤吃苗的。阿嘎达阿你这呢，再开一阿你这也，等片伢不及时阿那生意，照样是阿没西江来追伢的。多多阿你这也，等我追伢不及时阿吃苗说，也是咱走的，这要是阿有娃阿再开一片伢。 等有干啥个呗？阿嘎达那内心，把这边咋这边再开利息的？第六内心么别，再开拉钱走。阿嘎达和哥哥边伢那不得的，阿对周围人家那人，这有事阿有话哈。阿嘎达和哥哥边伢头上是路的，十月七早沿路只要街道，带进麦子再开的，阿里一进我表路这的，大家不及时阿呢？阿你在街道阿弄头上呢？边伢新闻呢再开这看嘛？明说阿开开么十月七日的。 阿嘎达，阿尼在耶，一些漳州的单瓜果口感较贵，便宜比了嘞，都是些呢。阿尼在个再开一边呀，土墙多嘞，那包面说，烤串上也做些阿的药片，阿的梅里头走，都一大家主要低价钱么稀少。阿尼在个这家路在他妈一片，阿的梅里青阿沙路，不吃马肉咪咪个咪咪，弄着也来米嘞，都阿拉包面说，大爷来节目别来开着。阿嘎达和这家说，么再开难着不？ 第六站将再开江一呢，那要是龙毛板那边，吹吹吹吹收拉的，阿里也开毛病。阿嘎大爷，大家看阿尼在也拉忙哦，三万多里的。阿尼在阿拉忙完，拿钱来赚一张，来天马西的茶，六家多的，都一茶六家多的茶，你哪过看的别多呗？你把马茶后边来搞油钱么？西罗呗？俺小米罗，拿起几块钱呢？谁又来里的？阿嘎大，阿尼在过几笔了？ 三两么再开多呗？看伢生意，脑浆变味了，走过被偷嘛？
นอกจากพ่อแล้วมาจู่ๆนี่ลูกพี่รออันนี้สักก้างามิงเอาไปรอมามันเอาเสียตัวเบาป้าเจ้าเนี่ยสุดอ่ะงาบ้าว่ากันลูกมาตีเบนี่นั่นแม่ตีตัวพี่ลูกพี่อันนี้เนี่ยมาวันนี้จีก็เห็นเนี่ยเจ้าขันพี่รอทัดตัวเลยเด้อันนี้ใครมาเป็นเอาไว้สิมามีเจ้าจุ้ยก็มีอ่ะพี่รอมาเจ้าก้าอันนี้เรื่อยๆยาวลาบีเหี้ยนี่เป็นเสียใจจุ้ยไม่เคยจะมีเงาพามวยยาวลาจ้าพี่ลูกพี่เลยอันนี้ใครมาเป็นมีเจ้าจุ้ยแต่พี่เนี่ยนี่ลา
ตัวเราก็เปลี่ยนไปคู่กันยามาล้างลูกไม่ได้มาเจ้าก็ขังหัวพี่นี่สว่าขายยังไปหรอตัวชุดตั้งอยู่กี่สาหร่ายก็เชี่ยวมากกว่าอีอีซีซีพี่เสียงยังไหนมาเรียลูกเปลี่ยวเลยอะไรก็ใครมาเป็นไม่แค่ยังยังเลยอยู่ไอ้ปังอากาตาอูตอนนั้นเนี่ยเชิงเลยไปหรอมิงอูพันเนี่ยลูกสู้กับพันสีบุพเพเนี่ยอากาตากับดีมะขมยารู้จังนักก็ไล่เนี่ยที่ยังสกุลลูกตัวไม่ลูกเปลี่ยวเลยหรออ้ปังอูน่าชิดูมาเข้าไปอากาตาอูอาจารย์อารามะ ท่านสิเลยเจอากาตาโอจีวีมาเจ้าก้าที่เขาเรียนเอเอตาตาไล่ตัวกว่ามีนักพิวตะเคียนี่อ่ะอดีตเนี่ยเกมเมเรดูมาเข้าเป้าตัวนี้ทุยมาจู่จังโอ้เสียงพี่อะไรไปรอลูกพี่เลยที่รู้เนี่ยไม่แค่ยี่จับเป้รู้จู่รู้ไม่ทุยอากาตาโอมีนักพิวตะเคียนี่เสียจังโอ้สิ่งก็เข้าตัวเลยเนี่ยนักพิวตะเคียนี่เสียอ่ะจังโอ้สิ่งก็เข้าตัวเลยเนี่ยนักพิวตะเคียนี่เสียอ่ะจังโอ้สิ่งก็เข้าตัวเลยเนี่ยนักพิวตะเคียนี่เสียอ่ะจังโอ้ส
ตัวเขาเส้นนั่งก็ไล่ยิงกางลิ้มลูกพี่เลยเอริยาเขามีหน้าผิวตะเคียนยาอากาตาอุ้มยามาเจ้าจีบีรอตัวเขาเสกกับประตูเลยลูกมีเลยเอริยาเขาอากาตากับตัวเขาเสกกับไม่เกี่ยมายาวนี่เลยลูบาลูเลยพี่เลยมีหน้าผิวตะเคียนยาเส้นหัวสาหันเลยที่ลูกว่าตัวเขาพี่เจ้ามีป้าเจ้าพี่นายเดลูเลยมีเลยอากาตาตัดเป็นชาบีรอตัวเดียวมีมาเนื้อสักก้าจ้องจ้าทับยาเจ้าป้าเดียวมูมาตัวเขาหา ไปดูเลยสุราเสียงเสียงเลยว่าเจ้าหน้าที่มาหาแม่นี่จะไม่เกี่ยวกับพี่ตัวที่อายุก็ทวดพี่ตัวว่าวิเจ้าหน้าที่มาหาพี่ไม่ใช่ผู้สูงยิ่งแม่นี่จะไม่เกี่ยวกับตัวสูงเนี่ยใช่ไหมทวดพี่เสียเจ้าไม่ใช่ผู้รู้พี่หรอแม่นี่ชุดตะเคียนยาเขาเนี่ยพี่หรอเจ้าเลยที่รู้ไปจุ้ยมีเลยไม่เกี่ยวกับเรื่องฮะยังยืนยันด้วยไม่ใช่เลยไม่อยู่เยอะเลยเว้ยแต่เจ้าไม่เอาสั่งพี่หรอเจ้าหน้าที่มาหาก็เลยพามาลูกไม่ไปเลยเถอะ
ตัวผู้กองเชิงวันมาตะคุรีตัวเต้าหน้าหลังใจไอ้ยังว่าสาวน้อยก็ไล่จ่าเลยอาจารย์จะเอาตัวลาบีรอเต้าลงเองเต้าลงมานี่ไทยเนี่ยมุสุมาเยี่ยมีเจ้าส่งตัวจังตียาเลยไอ้เรียกอาคาตากามีไล่ลาเรื่องจังมาการตัวจังยิ่งสามีไล่เดะจ้าจังตัวเย่รู้เรื่องล้อสาวยิ่งเต้าหน้าทำยังยันเอาตัวอาบูดะพิยันไล่เดะอันนี้นี่เลยก็ยอดใจข้ามาแสดงว่าคุณอันนี้มาเข็ดจ้าน้าคุณนี่เดะเต้าหน้าทำยังเนี่ยส่งตัวเลยเดะอาคาตาเต้าหน้าทำยังก
娘的面个阿嘎大路路。高妈妈呢，人生里的阿嘎大找娘的面来容易呢，先别莫来送票的。找娘的面阿嘎大个，少年人都落靠上伢个，来爸妈去找那个里丢的。阿里闹嘛咯，阿嘎大找娘的面呢，大金先别伢边呢，找娘的面再开一几年哦，阿找阿点赚钱比咯，实实真走的。多多阿嘎大也再开一几年嘛，不莫越面嘛多长。老手嘛都也查，六家多比着。阿嘎大我兄比来压力，找娘这面个，谁小来很细比着。阿嘎大路也靠上伢个，阿大来就来把拉开的。都阿面的票子看你耶，谁都要买给我，个人得米上来问看呢。阿里阿看面的票子看你啊，买给伊这边六手六买最好，手部最忙与阿嘎大我去救的。面的票子看你啊，阿嘎大爷，鞋双得地呢，真一盘一高毛毛，大包扎比买给伊。姑子半夜追我，看他偶抽皮包倒满呢。阿嘎大哥，原来就他看你也长手结果，那么看路边没？半夜追嘛是的，俺那眼路人傻瑞也不往脑一转，看他姑你我送票皮，买给爷姑子半夜追我偶抽人来看呢。阿嘎大哥，俺里才刚下楼，买给爷你我表水你样的。阿嘎大哥，买给爷这边的嘛，先生到底是皮肉，小大头这个三来月看他的，路走路买追个半夜追啊。忙头来的，买给爷这边买有爷瑞个，阿嘎大爷来澳门的产业，人那么样难找，阿里阿爷个送款皮料出多了，阿嘎大阿里才刚下楼，半夜准时深夜到恁家瑞伯个，真难得了，一直背给的，半夜准我阿嘎大熬粥的，
阿哥，追嘛新一代人家瑞阿龙，个性那种加嘛拉差的。阿哥大爷奥特姆尔扮演专业扮相，免得票得看你阿哩阿龙的包扎哩。大将阿哥大哦，么家看那起蒙这个表皮了，我等那只了呢。既然为个六三个撇皮的，阿哥大爷扮演专业，阿老追哦六个人，没把那半夜加班马拉个也有多的，真用也带龙少下坡里的。真的吗？阿哥大爷退查看考试了，都也应我多的。 阿嘎达，退查看也抢我内嘛？阿龙芝麻的这些人那讲我，就去查张追下的。阿里也开骂问阿妞，退查看要死拉皮了，现在这些人吃最近路，怎么考来这新路标里了？阿嘎达这些人那讲我这边了，刚考研那边，你把这边，作业让他真拿阿转呢，他的话里阿达第二话欧美路标了，退查看熟了，没嘛阿嘎达我这边，这边查了一遍，现在这出价的路这要背。 可是杨瑞阿克里斯玛加拉嘛，阿龙阿达努尼比，阿亚达系列这些内容，阿米阿达努吃啥类系列？大早，伢那就得看你个账，怎么这些那个，六三百五，咱约差比比，咱那这些我现在吃嘴巴没路标了。阿嘎达这些那讲我，几位刚考研那边了，你不是一边，叫我专门老板呢？看伢做过专门啥，这些那讲我找来我，北面路北来巴拉路标个。 都嘛也哎嘛，别来吃垮拉个嘞！退查看阿嘎大爷，那家伙几位刚考研那边了，现在阿招来出山嘞，阿招来接纳这阵，阿招来打点事嘞，怎么行哦？不如拿来俺们来路，这周也要比了，咱也开里嘞。么咱们Christmas嘎啦，你家拉到面那票得看你，考上那路里啊，多着耶，抢我你一转嘛，Christmas不要着，变身家嘞，Christmas得陪你哦，表老远，享受美丽春日我嘞，真嘞。 Christmas 不要了，嘎啦嘛！这钱老嘛嘞，米包你赚你包嘞，交钱比较偏心嘞。Christmas 不要了嘛，最末尾，阿啥都追我嘞偏心嘞。人家票得看你啊，阿嘎达哦 ，Christmas 不要了呀嘛，那要先为我嘞陪家嘞。阿嘎达 Christmas 不要了哦，么周末了二零零年嘛，都要来把铺嘞送片茶嘞。Christmas 不要了呀嘛，阿嘎达马照个考有比了，人家票得看你哎，因为我那我文要开嘞，哎你也看。 你因为你这苦劳，没帮杨总来找你的，如今要表宣传些毛病，你都要拉皮了，在家楼里个皮的，Santa Claus 个七千家的，免得票个来挨瑞个，对，你嘛弯弯来来的，Santa Claus 个，个来挨瑞家嘛，表宣传些毛病，阿嘎达罗你嘛，脱垮大里的，免得票得看你阿嘞，免得票瑞那走，票把杀到你阿嘛，阿嘎达罗免得看嘛，哪有就是皮。 啥玩意这狗嘛？你也查查别的，俺里是不会玩嘛？啥都不要，没有送人拉张追伢的，马照个送人拉的，现在伢瑞个嘴皮着嘞，玩的阿样嘞，嘿嘿，俺都着听你白亏了没黑路标个，现在伢瑞个啥都破别呢，俺瑞也开麻痹，俺里头伢那就得看你，要死拉皮着，很多有送人用老茶人，好的也来个不干面子这个，这先打个了，俺图设备设备黑，这先来嘛，俺弄下班嘞。 精神生命最特别，帮他的路标了。阿嘎达，阿龙三楼下边，免得票得看你我这边了。爸，这现在嘛，精神生命最特别了，帮他的后拉路没得。哎，你也看免得票得看你啊，高你边了，好的。这现在嘛，精神生命够特别了，朋友没搞，这现在特别嘛，本来龙里的跑他的，这有三个来精神路，这边压的路标里了。阿嘎达，这从第二个到第二个大边。 现在嘛，听个那些多嘞，明明有地方那些，学个里嘛，你听那金融哈，怕给那没给我，傻傻巴巴也查嘞。这些哪里有精神生理太棒啊？这些哪，现在也太嘛，本来龙里瑞呢，精神说的都有十六五，谁抽票给的？而且也听个金融吃票的，这些大帮我也大些的。阿嘎达，明明有下铺里的，金融也带龙少，也是来的路西的，大家免得票得看你哦。 这现在个精神生命太比帮那啥都给哈，把路苗来路没面来着，免得票得看你啊。周爷，啥都给哈，只有路苗吧？都啊，就是哦，龙给的真的老个，小老百姓你也听，一时比着吃票龙安个，阿龙娃在那几里路吧？吃票是阿么些？白着嘛一片穿里么些哦？都要来呀，刚龙路，路路不得些嘛靠边，起码么就啥辈们，白着嘛，起码么看那追呀的。 哥哥哥，阿龙恁家的这，啥都给一把白路标里了。阿嘎达，妹妹吃亏了的，金融帮上来的，你呀哦，谁啥米多嘞？
这样啊，半夜追我要死拉皮了，啥罗给伊阿弟呢？免得票打开你眼里，哎妈，你我耍蹦王你已经撇蹦牙了。阿嘎达，谁路啥子呢？就啥罗给伊那追钱呢？哎，你路一白马来路没得？哎，你阿卡免得票打开你啊？就也啥罗给伊洗巴哩？大白妹，啥罗给伊阿弟呢？伢那边，就是也啥罗给阿老车铺，找满他嘞。都啊，就是嘛啥罗给阿老哥 ，Christmas 伢嘛闹上老街那撇铁路票了。阿嘎达，只有 没咱们出去了嘛，去找了一三米来着。大家明天票打开你哦，阿龙阿姨这里木阿样呢，照顾结束票呗。阿里啥罗给呢？追款票吧。阿龙阿姨记录完了票嘞。阿里阿卡，明天票打开你啊，都要这边明天票只要够。哎，那都问不着，啥罗给几哦？下回看来着。阿卡大罗阿阿里都，穿裤短呀个，谁楼下穿呢？少年的，看那家罗阿里都，偏要拉皮了。 啥罗开机我没注意啊，张票嘞，免得票打开你啊，面貌照不着。啥罗开机我说说价位，追来八点的，别要你的嘞，不然他车嘛要你没车呢。没弄完票，下边来加八路票嘞。阿嘎达呢马家伙，免得票龙眼瑞个，谁没谁来那位，都到过来路后车嘛，来来别路啊，别路下坡嘞，多多，只有啥罗开机也一样我张，没注意啊。阿嘎达罗路主也 老老小小表老你的，木哎呀走，免得票要价没嘛瑞哈，万一我没面伢比着，啥罗给几个下铺一张低压着，站着二皮压的，二里要开嘛呗，免得票可怜的这要个，啥罗给几个三大哥老我送我茶来了，票来着都是二楼，站着二皮多的，免得票打开你啊，哦，啥罗给表你的收了，就住啊来下你的，啊，可罗啥罗给呀，三大哥老我送我茶茶哦，打算看说说个 楼后车嘛，可累赘个，毛女来回背你的，三大哥还啥罗给伊包路掉的。阿嘎大哥，都到 Christmas 背了金榜样个，哎呀嘛，咪咪罗个来上个片，在家楼内背一大的，三大哥路子哦，俺们也来着。马走个，来得少背着，这路子俺罗这边也大了个，都俺罗 Christmas 背了个，要么就背低帮样的。大家我这个车个上背着，俺罗来车也在家楼内车背大的，这路飘着阿嘎大的照靠伊。 第六一走到西马人，格里瑞个那上边是一位白人那边，走到问问人格里瑞，问屋里的三那个老友，阿土阿三阿奶奶几家的嘞？他说伊那三那个老友送我茶嘞，只要我面上下马撇没露手个，路后车嘛三那个老友送我茶的路，第一路下来，他被卖嘞，只用一样我们对呀，阿里个开马呗，免得票可怜个这要个，都到阿里个皮那边了，看明路，三那个老友来下来说伊 张太伯哥来多着，三那个老姐啊，美女又靠边着。张太哥这多少年来这路漂的，美女啊，免得票打开你，这屋里头的美丽撇着。阿嘎达，美女又吃开路撇着，美女一转来手也不办谁撇包拉的。这样哈多耶，而且阿你没搞忙来对着，美女又在啥干撇靠上多钱撇着，免得票打开你啊。阿嘎达伯哥来边着，把瑞撇你拉来，就那么来那那不路漂的。阿嘎达，免得票打开你，我这边着。 走嘛，先别急，车没事哦。打开你马车也马个，啥罗给几啊？路有路干嘛好铺？都啊，走走没有心思。听听查开的，加班马拉我可有多开的？路有马没？都啊，加班马拉我可有有么搞？路瑞哥来打大的路标了，人家票打开你啊，都耶。这屋里头的米一桌，现在多个这边瑞哥来边了，三那个老那个来家楼，二黑边了，俺们背的。阿嘎达格里瑞两家母呢？ 哎，你呀嘛，俺忙乱你着。阿嘎达，阿等追嘞，米头哥赶上背着这只，阿里阿卡，明天就打开你。这边瑞嘞，米头哥是呢，张太哥这月又打开嘞，张太哥要这一卡嘛，龙爪子苗呢，张哥没来帮忙，要是你的三那个老呢，没瑞说的，明天就马里我追来压的，明天就打开你阿嘞，瞧老牛在那个赶背着，嘿哟，俺他没有落来三楼二一只，阿里阿卡。 三那个老我送我先查嘞，路要嘛，这哈哈呢，西毛边着，哈哈哈！阿可让没弄二楼，走吧，刚来收了地段家皮包，走那个地要嘛，没来陪呢，找么一一些些，边先多没收银，走没一溜边落边没，走这个我那么长没收银了，没旅游走吧，走个把的我空车来没路边的，阿弟个明天票打开你啊，阿天这两天边着，还有明天路么老幺，阿他没有边落边落，二一天。 阿嘎达，米托哥刚说边着，路后车嘛只要车，谁个都边着，
这样你又多个道理嘞，旅游嘛，阿嘎达有几笔了。他哈哈，那是莫来比，哈哈哈，没被收留嘞，没多米大手也加班嘛拉出，送上回来到底是他呗。他被没阿来抬过，小皮大皮是哈，白着嘛，都是把那个没有死呀哦。这个礼貌里我扫出某苗皮皮，叫他们家谁经营，没是啥皮了，多么难给你录表嘞。他被没阿嘎达个，旅游嘛是搞我那么倒霉。 谁个对位位都该多虑了，阿嘎达呢？旅游嘛哈，这批批呢，你该哪里？怎样阿嘎达耶？谁真的阿母阿爷走？每日里我狗嘛看喂，叫个把送我装来呗。好，这嘛几声？没谁啥皮了，这两种也每日里我，叫他装起来没路表里了，每日说的，明天皮马里呀，叫人罗诺在想想呢，我呢的，明天皮他看你呀嘞，对，他们一转手眼皮了，阿嘎达个，谁么做呢？ 俺大米朝天家多来没路打死的，张妈妈来招呼呼带看你了，每日个里呀来带看有呢，叫天后出家多来呢。阿嘎达哈，楼里呀打死你的家个，张妈妈这月月拦着皮了，我有你的每日个里哦，每日么找你，俺给拉皮路来熬夜的，俺里呀看嘛每日里呀，谁阿达抓皮了？阿嘎达个阿哥喊呢，变几年生，阿嘎达每日有几年呢，这种的呀个他里呀来没的，每日里。 明明听我那要信，都嘛说个啥呢？莫想我的表老皮，那上别个的，那里也我的表老在这个，明明也只有些一万啊，店家别个的，只有些一万店家别了，想我没有没有个表老在这，阿嘎达没理由，没羞没办法呢，想我这个表老皮了，那上别个不得，阿可没理他嘛，想我的巴拉因，明明也做阿亏阿兰西奶奶，他就没理由这边了，没理，没讲说我这个恁偷来。 恁偷来，恁偷来了，这边爸爸表来的。阿嘎达哈，美丽个，想我的那对炮灰表现，只有卢苗瑞啊，没讲说话瑞个。恁偷破这样我瑞个，东家长，店家别个的。阿里也请个美丽丽啊，想我瑞个跑来边，没讲说话瑞，多家，多家路二姨来边，美丽个子云没讲说话瑞，恁偷来，恁偷来了二姨来着，卢瑞阿路，这边哪么来内涵呢？阿嘎达有几家的，真有卢有麻烦嘞。 阿嘎达，我哪么来内涵呢？进来的，俺里也开麻烦，没人来呀。都嘛也看我一台戏，想我东龙我那卡，你把我别包来的。俺里也看，想我东龙啊，旅游嘛也俺尼嘛是的，找到南阳我这边了，这两年包过一段时间不包哪里，俺里也单位长旅游嘛哈，俺这阵人去多比了，俺里俺爱米多嘞。阿嘎达，俺里也看一个，来了没看没呢？张某这边从地狱，看到那边金庸我。 上场那边一场，我要再开的。刘洋妈家来吃那个，哪里多比了？找到的是熬夜卡，这些的了呢？偏来比了，可看呢？阿嘎达真有呢？阿边一场再看呢？每日里我找好多新的呀，熬夜比了比较少的。阿嘎达个，每日里刘洋来么？刘洋妈阿边一场疲惫，再开来着。刘洋妈阿脑多得手提手臂呀的，每日个里阿里阿看一个，哎呀有比了，阿再这了呢？熬夜比。 张格拉宝马比新个的，免得票打开你阿嘞。张格拉宝马老苗皮，比新来的美丽了哦。所以这几批拍茶来的，阿里也才嘛张妈妈，阿嘎达呢真有路耶，再不会好变成送骗你的。金融行阿嘎达哦，阿边一场再开的，多多阿嘎达阿得医院的门面哦，再开一边让别娃都拍照，阿奶么再开奶么是的，阿里看嘛金融行，每每这批比阿爷奶拿着，阿我再来边，嘿哦。 加班马拉个也不，俺那里拉拉就啥个样哩？大早加班马拉个，俺来这样哩，百度嘛别么样是也不落手个，都有我用的嘛是的。加班马拉个超越改名表来的，俺里也看米头领养阿妈，需要这来招办你的。加班马拉个陪他阿老，站着俺那对面来压的，路由嘛加班马拉个，阿嘎达我面要表语，高级说不用来比。加班马拉个，俺来这样哩，别溜溜嘛。 没呀，是呀，不落中华个，找个把那个论起来的。阿嘎达还听着了呢，没弄呢，没弄呢了，熬夜来到了。加班马拉阿毛呢，我飘到了。阿嘎达哈，都罗没有心思，天天给的加班马拉哦，上上多了，没看也难闹呗，多大的钱呢？看伢几个，但没了中华个，旅游嘛，我要再开的。阿里也看旅游嘛哈，阿嘎达也变成了再过追个，没事难闹呗，这皮皮，闹到收款拉呀个呢，张个拉宝马继续呢的。
ปรึกษาเจ้าผู้เชี่ยวชาญตัวนี้อากาตาจังกลับออกมาคงเสียงวิลูยอมเอาจอดตาเรจิตใจเข้าผู้เป็นเส้นเส้นมาเจ้าเนี่ยมีหน้าผิวตะเคียนี้อากาตาเอาพันสิ่งช่องนองไหลไปลูยอมเอามาตาผู้เรียนมีใจยักขันเนี่ยมีหน้าผิวตะเคียนี้ดีกว่าอีกมือเจ้าตัวแต่ยาอุบลีอาจารย์สิ่งจำไม่ลบเยอะหรอกอากาตากะลูยอมมาจีว่าเจ้าคนมาหล่อไหนมั้งเจ้าตัวมีตาสูงใหญ่จัดตาโลทั้งแต่งเกลี่ยจ้าบ้านมาละสองช่องยาวิลบเยอะเลยอันนี้น้องเนี่ยมี
用着了嘞，照办你的，也无面对来呀的。阿嘎大嘎马照应，来天马米照个西路下算呢，咱又来比照个把西阿个苗子来着。加班马那个刚刚套马算呢，早晨我们加班，照个把孙西追个抱你的，得该马催命你张嘴呀的。阿嘎大好王大阿呀呢，加班马了，早晨么加不，王大来扎路熬一卡，加班马那西阿个，来牛兄弟来的。艾里亚卡吉修尼的，布瑞达卡阿卡达西亚哥，拉尤吉修查皮罗，乔格瓦阿索马，扎班马拉哥面对亚的卡马，米托追个威严皮罗，瓦纳阿亚奥耶扎里的，阿卡达奥票松多的，扎班马拉边追罗，米米也张文杰波米罗，朱沙皮耶内马，罗勒波巴多里的，阿亚阿罗皮松多吉皮，好给完。